အခန်း29ကာကြီးဦးနုကဘလို့လင်မျိုးလဲဘလို့အဖေမျိုးလဲဦးနုရဲ့မိသားစုကဘလို့မိသားစုလဲဦးနုရဲ့အထုပ်ပတ်တွေထဲမှာဒီအကြောင်းတွေကိုမပြောလို့ပဲဖြစ်မလဲပြောရမှာပေါ့မမရကြီးနဲ့အိမ်တော်ကြားတဲ့အချိန်တုန်းကကိုနုကသုံးခွအမျိုးသားကြောင့်မှဆရာလုံးနေတယ်အဲ့ဒါကြောင့်အိမ်တော်ကြားပြီးပြီးချင်းကိုနုကမမရကြီးကိုသုံးခွခေါ်လာတယ်သုံးခွကိုရောက်လို့တလားလောက်တောင်မရှိသေးခင်တနေ့မနက်ကိုနုဟာသူမိမမမရကြီးထမင်းချက်နေတဲ့မိဖို့ခန်းထဲကိုသူဝင်နေကြအတိုင်းဝင်မမရကြီးရဲ့အနားမှာသူထိုင်နေကြအတိုင်းထိုင်သူတို့နှစ်ဦးဟာတဦးကိုတဦးကြည်စည်နေကြအတိုင်းရန်ဆလိုက်နှုတ်ပြောင်လိုက်ရဲလိုက်မောလိုက်နဲ့ပျော်တပြုံးပြုံးမောမဆုံးနိုင်အောင်ဖြစ်နေကြတော့ကိုနုကဘာဖြစ်မှန်းမသိဘူးဒေါသထောင်းခနဲ့ထွက်လာတယ်အဲ့ဒါကြောင့်ပါဇက်ကသွားလို့ငောက်လိုက်ပြီးမမရကြီးပခုံးကိုတွန်းပစ်လိုက်တယ်အဲ့ဒီနောက်ကိုနုကရှူးရှရှနဲ့အခန်းပြင်ဘက်ကိုထွက်သွားတယ်။ကိုနုကမိဖို့ကန်းထဲကထွက်လာတာအင်ရှိကိုမရောက်ခင်စိတ်ပြေသွားပြီ။အဲ့ဒါကြောင့်မိဖို့ထဲကိုပြန်ဝင်လာတဲ့အခါမမရကြီးကိုမိဖို့ထဲမှာမတွေ့ရတော့ဘူး။အဲ့ဒီတော့မှအများကြီးလန့်သွားပြီးအိမ်နောက်လေကားကဆင်းမမရကြီးတယောက်ဒီဘက်ရှောက်လာတာများတွေ့မိသလားလို့အိမ်နီးနားချင်းတွေကိုရှောင်မေးရင်းကိုနုကအကြီးအကျယ်ပြားလုံးခတ်နေတယ်။ဘသူကိုမှမေးလို့မရတဲ့အခါအိမ်သားကចောင်းသားတပည့်ကလေးတယောက်ကိုခေါ်ပြီးစိုးရိမ်တကြီးဖြစ်နေတဲ့ကိုနုဟာမမရကြီးကိုခြေဦးတည့်ရရှောက်ရှာနေတယ်။တနားရီလောက်ကြာလို့မတွေ့ရတော့မှအိမ်ပြန်လာတဲ့အခါမမရကြီးဟာသူ့ပစ္စည်းတွေကိုထုတ်ပိုးနေတာတွေ့ရတယ်။ကိုနူလဲဝမ်းသာအားရနဲ့"ဟေးမမရကြီး"လို့ခေါ်ပြီးမမရကြီးရဲ့လက်ကိုသွားကင်လိုက်တယ်။မမရကြီးကဘာမှပြန်မပြောဘူး။သူ့လက်ကင်ထားတဲ့ကိုနူရဲ့လက်ကိုခါပြစ်လိုက်တယ်။မမရကြီးငါ့ကိုစိတ်ဆိုးသွားသလားလို့ကိုနူကယူယူရရမေးတယ်။မမရကြီးဘာမှပြန်မပြောဘူး။ငါအော်မိတာမှားသွားပါလေကွာငါအများကြီးတောင်းပန်ပါတယ်စိတ်မဆိုးပါနဲ့ကွယ်လို့ကိုနုကဆက်ပြောတယ်အဲ့ဒီအခါမမရကြီးဟာ "तू ကတော့ကိုနုကိုချစ်တဲ့အတွက်မောင်ဖားမိဘတွေကိုပြစ်ပြီးကိုနုနောက်ကိုလိုက်ခဲ့တယ်အခုတော့ကိုနုဟာသူ့အပေါ်မှာမကျင်တာဘူး तू ပခုံးကိုတွန်းပြီးအော်ငေါက်ရက်လေချင်းလို့တွေးမိတယ်ထင်ပါရဲ့စကားမပြောနိုင်ဘူးမဲ့ရည်တွေကျလာတယ်ငါမှားသွားပါလေကွာတီးခံပါလို့ကိုနုကထပ်ပြီးတောင်းပန်တဲ့အခါကျမပန်းတံတော်ကိုပြဲမယ်လို့မမရကြီးကဖြေတယ်။ကိုနုလည်းပြုံးခနဲဆိုတော့ဘာမှမပြောနိုင်ပဲမမရကြီးကိုအံအားတင်ပြီးကြည့်နေတယ်။အတော်ကလေးကြတော့မှမမရကြီးစိတ်ပြေသွားအောင်ရေစရံမောစရာတွေကိုလျှောက်ပြောတယ်။မမရကြီးကတော့မရေဘူး။မျက်နှာထားခက်တင်းတင်းနဲ့ထိုင်နေတာပဲ။အဲဒါကြောင့်မမရကြီးကလည်းကွယ်အညာသားစီတဲ့ဖိုးဆောင်ကြနေတာပဲ။စီတဲ့ဖိုးဆောင်ဆိုတဲ့အကောင်ဟာသူမကြိုက်တာတစ်ခုခုနဲ့တွေ့ရရင်ထက်ကနေဆိုအညာပြန်တော့မယ်ဆိုပြီးသူ့တကောက်ပါကလေးကိုပြေးဆွဲလိုက်တာပဲမင်းကလည်းဒီစီတဲ့ပိုးဆောင်လို့ထက်ကနေဆိုပန်းတော်ပြန်ဖို့အထုတ်ပြန်တာမကောင်းဘူးကွာလို့ကိုနုကရဲပြီးဆက်ပြောတယ်ဒီပြက်လုံးကိုလည်းမမြကြီးကမရဲဘူးပန်းတော်ကိုသူပြန်မယ်ဆိုတဲ့အနေမျိုးနဲ့ခက်တင်းတင်းထိုင်နေတာပဲအဲဒါကြောင့်ကိုနုကမျက်နှာပြုံးစီစီနဲ့မမြကြီးရဲ့လေဘင်းကိုအသာဖတ်ပြီးကဲရွှေမြကြီးမင်းဒီလောက်ပြန်ကြည့်ရင်ပန်းတော်ကိုငါလိုက်ပို့မယ်ဒါပေမဲ့မင်းကပွဲထဲကမိမလိုတော့မလို့ရဘူးပွဲထဲမှာလင်မယားနဲ့ရောက်ရန်ဖြစ်ကြတယ်အဲ့တော့မိမကအရှက်ကြီးတကင်ကိုရိုးပြီးသူ့မိဘတွေစီကိုပြန်မယ်ဖြီးစိတ်ပေးပါလို့လင်စီမှာတောင်းတယ်လင်ကငွေ၅ချက်ထုတ်ပေးလိုက်တယ်အပြန်စီ၅ချက်ထပ်ပေးအောင်လို့တောင်းတယ်မင်းလည်းပန်းတော်ရောက်ပြီးငါ့ကိုအောင်းမေးတာနဲ့ဒီကိုပြန်လာခြင်းကိုကိုနုရေကျမကိုလာခေါ်ပါလို့စာမေးလိုက်နဲ့ကိုကတော့လာခေါ်မှာမဟုတ်ဘူးလို့ပြက်လုံးထုတ်လိုက်ပြန်တယ်မမြကြီးလည်းဒီပြက်လုံးကိုကြားရတဲ့အခါစိတ်တွေအတော်ပြေသွားတယ်ထင်ပါရဲ့ကိုနုကိုပြုံးပြီးကြည့်တယ်တောင်းလို့ကြတော့မှဒီဘိန်းစားကတိတ်ချွဲတာပဲလို့သူ့လင်တော်မောင်ကိုပြန်ပြီးလှောင်လိုက်တယ်သူတို့နှစ်ယောက်ကထမင်းချက်ရအောင်မိဖို့ကန်းထဲကိုလက်တွဲပြီးဝင်သွားတဲ့အခါဈေးရဲဝယ်ထားတဲ့ဘဲသားဟာတချမ်းမရှိတော့ဘူးကြောင်စားပြစ်လို့ဂုံသွားပြီဒီလိုဝူးဝါးနဲ့ထထပြစ်တဲ့ညင်စိုးကိုဥနုမကြိုက်ပါဘူးဟင်းအိုးတစ်ခုတည်းကိုမစင်တရွေးသားလောက်ကြသွားရင်ဒီဟင်းအိုးဟာစားလုံဖြစ်တော့ဘူးတွန်ပစ်လိုက်ရသလိုဒီညင်စိုးဝင်ပြီးနှောက်လိုက်ရင်ဦးနှုရဲ့ကောင်းတဲ့တလောက်ကောင်းတာကလေးတွေဟာတုံးမရအောင်ဖြစ်ဖြစ်သွားတယ်ဆိုတာတည်တည်ချာချာသဘောပေါက်နေတဲ့ဦးနှုဟာဒီညင်စိုးကိုဘယ်မှာချစ်နိုင်ပါမလဲဒါပေမဲ့ဒီညင်စိုးကတော့ဦးနှုကိုချစ်တယ်ထင်တယ်ဦးနှုကဒီညင်စိုးကိုဘယ်လိုစွန့်ပစ်လို့မှမရဘူးရွှေဘန်းငေါတောက်နဲ့ဂွေလျှောက်ရိုက်နေတဲ့အချိန်ကစားပြီးအသက်60ကျော်80အတွင်းကိုဦးနှုရောက်လာတဲ့အထိဒီညင်စိုးဟာသူ့နောက်တကောက်ကောက်နဲ့လိုက်နေတာပဲတော်မြတ်ကြီးဟာဒီညင်စိုးနဲ့တွေ့စ၄၅ချိန်လောက်တုန်းကတော့အတော်ကြီးလန့်သွားကောင်းလန့်သွားပါလိမ့်မယ်။ဒါပေမဲ့အတော်ကလေးကြာတာတော့ရိုးသွားတယ်ထင်တယ်။တဲမဖြုံတော့ဘူး။ဦးနုကဒီလိုအော်လိုက်ပြီဆိုရင်
နောက်မကြခင်ဦးနုဘာလို့တော့မယ်ဆိုတာသူသိနေပြီအဲဒါကြောင့်ဆောင်းကောင်းပြီးချုံပြီးအိယာပေါ်မှာလှဲအိတ်နေလိုက်တယ်နောက်5မိနစ်လောက်ကြာတဲ့အခါဦးနုလာပြီးချော့ရတာပဲတခါတခါကြတော့ဒေါ်မြကြီးကဒီလိုအော်အခံရတဲ့အခါဦးနုကချော့နေကြအတိုင်းလာမချော့ရင်ထမင်းစားခန်းထဲကိုထမင်းစားအောင်မလာပဲသူ့အခန်းထဲမှာလှဲအိတ်နေလိုက်တယ်အဲဒီအခါဦးနုဟာမချော့ပဲနေလို့ရမလားဦးနုလာချော့ပြီးထမင်းစားခန်းထဲကိုအတင်းလက်ဆွဲခေါ်သွားတဲ့အခါဒေါ်မြကြီးဟာတဲကြီးတွေကြိုက်ပြီးပြုံးစီပြုံးစီနဲ့ထမင်းစားခန်းထဲလိုက်သွားတယ်။တခါတခါကြက်ပြင်တော့ဒေါ်မြကြီးဟာသူ့အိတ်ခန်းတကားကိုအထက်ကနေပြီးမင်းုံထိုးထားတယ်။ဥနုကပြင်ပကနေပြီးအင်မတန်ချော့တဲ့အခါဖွင့်ပေးတယ်။အဲ့တော့ဥနုကထမင်းစားသွားရအောင်ခေါ်ရင်ပထမတခါနှခါဟန်လုပ်ပြီးညင်းပါသေးတယ်။ဥနုကသူ့လက်ကိုဆွဲပြီးခေါ်သွားတဲ့အခါမလိုက်ရှင်တလူလူဘာလို့လို့လှုပ်ပြီးပြုံးစီစီနဲ့လိုက်သွားတယ်။အော်မင်းသားနဲ့အချော့ကန်ဒေဝီတို့ဟာအခုလိုမကြာခဏနှစ်ပါးသွားနေတာကိုမြင်ရတဲ့တမီးလက်တန်းတန်းသူဟာအတော်မျက်စိနှောက်လာတယ်ထင်တယ်။တနေ့ကျတော့ထမင်းစားခန်းထဲကိုတယောက်ကလက်ဆွဲတယောက်ကပြုံးစီစီနဲ့ဝင်လာတဲ့မင်းသားနဲ့မင်းသမီးကိုကြည့်ပြီးဖေဖေတို့မေမေတို့ဟာခလေးတွေလိုပဲဒီလိုတကြက်ကြက်နဲ့ခဏခဏရင်ဖြစ်နေတာဘာကောင်းတလဲ။ခုနကအော်လိုက်တုံးကများဖြင့်အိမ်များပြုကြသွားမလားလို့တောင်းအောင်းမိရတယ်။ပြီးတော့လည်းဘာမှမဟုတ်ဘူး။ဒါပဲနောက်ကိုဒီလိုမဖြစ်ကြပါနဲ့ဆိုတာအထိသမီးလက်ကအဖေနဲ့အမေကိုဩဝါဒပေးခဲ့ရဘူးတဲ့တနေ့မှာခေါင်းရင်းကကိုနုနေတဲ့အိမ်ကလေးကိုဒေါ်မြရင်နဲ့သမီးကြီးဆန်းဆန်းတို့စကားလာပြောနေကြတယ်။တားမိသားဖသုံးယောက်ပြောနေကြတဲ့အထဲမှာတယောက်ကိုတယောက်နောက်ပြောင်တာတွေလည်းပါတယ်။တောင်ယောက်မြောက်တွေလည်းပါတယ်။ဆိုသုံးယောက်ရဲ့မျက်နှာသားတွေကိုကြည့်ရတာအတော်ပြောနေကြဖို့ပေါ့လေ။တနားရီလောက်ကြာတော့ဥနုကဗျုံကနေရှူရှာရှာဖြစ်ပြီးတွားကွာလို့မမြတ်ကြီးကိုငေါက်လိုက်ပါရော။သားမီးနှစ်ယောက်စလုံးဆယ်ဆက်ကန့်လောက်ဥနုကိုအံ့အားတင်ကြည့်နေပြီးဒေါ်မြတ်ကြီးဟာစိတ်ဆိုးဆိုးနဲ့သူ့အိမ်ဘက်ကိုပြန်သွားတယ်။ဖေဖေအော်လိုက်မှဖြင့်အယံကြီးပဲမမေးစိတ်ကိုအတော်ထိခိုက်သွားတယ်။လိုက်ချော့လိုက်ပါဦးလို့သမီးကြီးဆန်းနုကသူ့အဖေကိုတိုက်တွန်းတယ်။ဥနုဟာထာယာကမထဘဲညင်ပြီးတော့သူ့ရှေ့တက်တဲ့ကိုစိုက်ကြည့်နေတယ်။သူ့အဖေကိုပြောလို့မရတာနဲ့ဆန်းဆန်းလည်းသူ့အမေနောက်ကိုလိုက်သွားတယ်။နမီးနဲ့သုံးမိလောက်ကြာတဲ့အခါဆန်းဆန်းဟာသူ့အမေအခန်းထဲကဥနုကိုပြပြတလဲလှမ်းခေါ်တယ်။ဥနုကပြကရလိုက်သွားတဲ့အခါဒေါ်မြကြီးဟာသူ့အိယာပေါ်မှာအောင်မလေးအောင်မလေးနဲ့အော်နေတာကိုတွေ့ရတယ်။ဒေါ်မြကြီးဟာသွေးရရော့သူဆိုတော့သူ့သွေးအားဟာဒီဂရီ100ကျော်ကျော်လောက်မှနေနိုင်တယ်။130လောက်အထိတက်လာရင်တော့ခေါင်းကိုက်လို့မနေနိုင်ဘူး။သွေးရကြကြီးကိုချက်ချင်းတောက်ရတယ်။သူ့ကိုသွေးရတိုင်းပေးနေကြသမီးလက်တန်းတန်းကသွေးရတိုင်းကြီးတဲ့အခါသွေးရ140ရှိနေတယ်အဲ့ဒါကြောင့်သွေးရကြစည်းနဲ့စိတ်ညင်စည်းကိုချက်ချင်းတက်ရတယ်သမီးလက်တန်းတန်းသူဟာမျက်ရည်ဝိုင်းနေတဲ့မျက်လုံးတွေနဲ့ကြည်ပြီးအဲ့လိုသာကြက်ကြက်အော်မေမေတည်သွားလိမ့်မယ်လို့သူ့အဖေကိုအပြစ်တင်တယ်ဥနုဟာအဲ့ရဘေးမှာထိုင်ပြီးဒေါ်မြကြီးရဲ့လက်မောင်းကိုယူရရနှိပ်ပေးရင်မမြကြီးကလည်းကွာငါအော်ဒါတွေဟာမယိုးသေးဘူးလားငါအော်မိရင်5မိနစ်လောက်သီးခံပါငါလာပြီးတောင်းဝင်ပါမယ်လို့ငါပြောထားတာပဲကွယ်အခုလိုဖြစ်ရတာငါစိတ်မကောင်းပါဘူးကွာလို့ဥနုကဒေါ်မြကြီးကိုနှစ်သိမ့်နေတယ်။ဥနုကသူ့မိမရဲ့လက်မောင်းကိုဆက်နှိပ်ပေးနေရင်သူ့သမီးလက်တန်းတန်းသူ့ဘက်ကိုလှဲပြီးသမီးရေမမေ့ဖို့အိုဘာတင်းတစ်ခွက်ဖြော်ခဲ့ပါကွယ်လို့ခိုင်းလိုက်တယ်။အိုဘာတင်းရောက်လာတဲ့အခါသူ့ကင်ပြီးတောက်နိုင်ပါတယ်လို့ဒေါ်မြကြီးပြောတာမရဘူး။အရင်တောက်တဲ့ကရားလေးတွေကိုဥနုကိုယ်တိုင်ထက်အေးအောင်ဇွန်းနဲ့ကိုယ်တိုင်မှွေးပြီးဒေါ်မြကြီးကိုကိုယ်တိုင်တိုက်ပေးနေတယ်။နောက်9မိနစ်လောက်ကြာတဲ့အခါဒေါ်မြကြီးရဲ့လက်မောင်းကိုအသာနှိပ်ပေးနေရင်အလကားပါကွာသူတို့အမေကိုအော်ရယ်ဆိုပြီးငါသာနာမည်ပြက်နေတာအော်တိုင်းကအရှုံးပေးရတာကြီးပဲငါတောင်းဝင်ရတာကြီးပဲငါချော့ရတာကြီးပဲငါအော်ရာကိုနင်တို့အမေတကယ်စိတ်ဆိုးမယ်ထင်သလားမေးကြည့်ကြစမ်းနင်တို့အမေမှန်မှန်ပြောမယ်ဆိုရင်စိတ်မဆိုးဘူးလို့ပြောရမှာပဲဘာဖြစ်လို့လဲဆိုတော့ငါကအော်ပြီးတိုင်းသူကအချော့ခံရတယ်ဆိုတော့အော်ခံရတိုင်းဒီဟာမကြီးဟာစိန်တွေ့နေတယ်ဟုတ်သလားမဟုတ်ဘူးလားဆိုတာမေးကြည့်ကြစမ်းလို့ဥနုကဒေါ်မြကြီးကိုကြည့်စေတယ်။ဖေဖေနော်ဒါပဲဒီတစ်ခါသွေးအားတက်လာရင်သမီးတိုင်းမပြီးတော့ဘူးလို့သူ့အဖေကိုစိတ်တူတူနဲ့သမီးလက်တန်းတန်းနုကပြန်ပြောတယ်။ဟုတ်သားပဲဖေဖေလို့သမီးဆန်းဆန်းနုကလည်းသူ့အမေဘက်ကဝင်ပြီးကာကွယ်လိုက်ပြန်တယ်။ဒေါ်မြကြီးကတော့ဘာမှမပြောဘူးပြောနေတယ်။ဥနုနဲ့ဒေါ်မြကြီးတို့ဟာဒီလိုတကြက်ကြက်ဖြစ်ရတာငွေရေးကြီးမှသဘောချင်းမတိုက်ဆိုင်လို့ဖြစ်ရတာလားမဟုတ်ပါဘူး။သူတို့နှစ်ဦးအိမ်အောင်ကြလာတာအနှစ်40ကျော်လာပြီအဲ့ဒီအနှစ်40အတွင်းငွေရှိတဲ့အခါတွေနဲ့လည်းတွေ့ခဲ့ရဘူးလေမရှိတဲ့အခါတွေနဲ့လည်းတွေ့ခဲ့ရဘူးလေရှိတဲ့အခါတွေမှာသူတို့နှစ်ဦးဟာစိတ်အတူတူဘောတူလှူကြတယ်တုံးကြတယ်မ
မရှိတဲ့အခါသူတို့နှစ်ဦးဒီလိုနေကြတာပဲမပူပါဘူးအဲ့ဒါကြောင့်ငွေရေးကြေးနဲ့ပတ်သက်ပြီးဦးနုနဲ့ဒေါ်မြတ်ကြီးတို့ဟာတခါမှတကြက်ကြက်မဖြစ်ခဲ့ရဘူးဘူးဒီလိုဆိုရင်နိုင်ငံရေးမှာသူတို့နှစ်ဦးသဘောကွဲလွဲမှုတွေရှိနေလို့လားဒီလိုလည်းမဟုတ်ပါဘူးဒေါ်မြတ်ကြီးဟာနိုင်ငံရေးမှာစိတ်ဝင်စားတဲ့အတွက်သဘောကွဲလဲစရာအကြောင်းတခါမှမပေါ်ခဲ့ဘူးပါဘူးအဲ့လိုဆိုပြင်ကွန်းလူကမမြကြီးကိုနှစ်နှစ်ကကမချစ်လို့လားချစ်တာပေါ့ချစ်တာမှတိတ်ချစ်တာပဲဒီနေရာမှာအချစ်တာတကာလေးတစ်ခုကိုဖော်ပြရအောင်မယ်အိမ်တော်ကြစားတော့ကကွန်းလူနဲ့မမြကြီးတို့ဟာနှစ်ယောက်ထဲထိုင်ပြီးစကားပြောနေကြတော့ကွန်းလူကမမြကြီးရဲ့နှစ်ဖူးကိုဇက်ကနဲ့တအားကိုက်လိုက်တယ်မမြကြီးကရုတ်တရက်ဆိုတော့လန့်သွားတယ်နားလဲသိမ့်နာတဲ့အတွက်អော်လိုက်တာငဲတဲ့တွေပါယူပါပဲဘာဖြစ်လို့ကိုက်တာလဲလို့မမြကြီးကမေးတဲ့အခါကွန်းလူကချစ်လို့လို့ပြန်ဖြေတယ်ကြိုက်တာဟာဘလို့ပြင်းသွားသလဲဆိုရင်မမြကြီးရဲ့နှစ်ဖူးမှာ3-4ရက်လောက်ကိုနုသွားရကြီးထင်နေတယ်။နှစ်ဖူးကအရာတွေဟာဘာဖြစ်တာလဲလို့မိတ်ဆွေတွေကမေးတဲ့အခါချော်လဲလို့နှစ်ဖူးထိသွားတယ်ဆိုပြီးမမြကြီးကလှိမ့်ထားရတယ်။ကိုနုဟာမမြကြီးကိုချစ်သလားမချစ်ဘူးလားဆိုတဲ့ကိစ္စမှာတန်တရားရှိဖို့မလိုပါဘူး။ကိုနုချစ်တယ်လို့ကိုနုကိုပြန်ပြီးချစ်တဲ့မိန်းမဟာတလောကလုံးမှာမမြကြီးတယောက်ပဲရှိတယ်မဟုတ်လား။အဲ့ဒီတော့ကိုနုကမမြကြီးကိုမှမချစ်ရင်ဘသူ့ကိုချစ်ရအောင်မှာလဲ။အော်ရဲငေါ့တဲ့အခိုက်တန်ကလေးမှသာသူတို့နှစ်ဦးကိုကြည့်ရတာစိတ်ညစ်စရာကောင်းတယ်။ကျန်တဲ့အချိန်တွေမှာဆိုရင်သူတို့နှစ်ဦးဆက်ဆံတာဟာလင်းနေမရဆက်ဆံတာလို့လည်းမဟုတ်ဘူး။အင်ပါတန်ချစ်တဲ့တငယ်ချင်းတစ်ယောက်ဆက်ဆံကြသလိုတစ်ယောက်နဲ့တစ်ယောက်ကြည်စားလိုက်နောက်လိုက်ပြောင်းလိုက်နဲ့လုံနေကြတာတွေကိုကြည့်ရတာပြောစရာကြီးပဲ။ဒီမြတ်တာမကသေးပါဘူး။ထမင်းစားကြတဲ့အခါဟင်းကောင်းတွေပါလာရင်ကောင်းပေဆိုတဲ့ဟင်းဘက်တွေကိုကိုနုကမမြကြီးပကံနဲ့အရင်ဆုံးခတ်တယ်။မမြကြီးဟာပဲအသေးအမြင့်ကြက်အသေးအမြင့်ကိုသိကြတယ်အဲ့ဒါတွေပါလာတဲ့နေ့တွေဆိုရင်ဒီအသေးအမြင့်တွေကိုဘယ်သားဘယ်သမီးမှမစားရဘူးမမရည်ပကံနဲ့သူ့ကိုကိုနုကအရင်ဆုံးခတ်ထည့်ပေးလိုက်တာပဲမမရည်ကလည်းအဲ့ဒီအမြင့်အသေးတွေကိုသူ့ကိုကိုနုစားစေခြင်းနဲ့အတွက်ကိုနုရဲ့ပကံနဲ့ပြန်ထည့်ပေးလိုက်တယ်ကိုနုကလည်းမမရည်စားစေခြင်းနဲ့အတွက်မမရည်ရဲ့ပကံနဲ့ကိုပဲပြန်ထည့်ပေးပြန်တယ်အဲ့လိုအပြန်အလှန်ပေးနေတဲ့အခါဘေးရကြီးနေတဲ့သားသမီးတွေဟာမျက်စိနှောက်လာတဲ့ထင်ပါရဲ့အဖေတို့အမေတို့မြေမြန်စားရင်စားပြကြနော်ရလစ်တို့ဖို့အနားမှာစွန်တွေစောင့်နေတယ်လို့ဝိုင်းပြီးနှောက်ကြတယ်အိမ်တောင်ကြစရန်ကုန်မှာနေကြတော့ကကိုနုဟာအပြင်ထွက်ပြီးအိမ်ပြန်ဖို့အချိန်ကြတဲ့အခါသူ့အိမ်ထဲမှာပတ်စံရှိရင်တိမ်ကြီးစိဟင်းသီးဟင်းရွက်တန်းမှာရောင်းနေတဲ့ကြက်သားသုတ်ဆိုင်ကိုအမြဲတမ်းသွားတယ်မသွားဘဲနေလို့မဖြစ်ဘူးအဲ့ဒီဆိုင်မှာမမြကြီးအင်ပါတန်ကြိုက်တဲ့ကြက်အမြင့်အသေးတို့ကိုဝယ်ပြီးမှအိမ်ပြန်လို့ရှိတယ်အဲ့ဒီမြလည်းမကသေးပါဘူးမမြကြီးနေထိုင်မကောင်းတဲ့အခါကိုနုဘလို့ပြုစုတယ်ဆိုတာအပြင်လူတွေမြင်စေချင်တယ်။ဆေးတက်ရုံမကဘူး။ပိတ်ရိတ်လဲအချိန်ပေါင်းများစွာယူပေးတယ်။နေထိုင်မကောင်းရင်တမားကုတစ်ခုတည်းနဲ့မလိုတော့ဘူး။ဖျားကုလည်းလိုတယ်ဆိုတာကိုနုအများကြီးယုံတယ်။ဒီလိုပိတ်ရိတ်ယူပေးယုံနဲ့အားမရသေးဘူး။သူချစ်တဲ့မမြကြီးကိုကိုဖိယင်ဖိကျင်းကျင်းနာနာပြုစုပေးလိုက်သေးတယ်။အဲ့လိုပြုစုပေးနေတာတွေကိုကြည့်ရတာတိတ်အားကျစရာကြီးပါပဲ။အဲ့ဒီလိုဆိုရင်နေ့40ကျော်အတွင်းအကျိန်ပေါင်း200ထက်မနည်းအောင်ငေါက်ခဲ့ရတဲ့အကြောင်းတွေဟာဘလောက်ကြီးကျယ်တဲ့အကြောင်းတွေလဲမှတ်မိသမျှတည်းကနည်းနည်းတော့ပြန်ပြောရအောင်ပဲအိမ်တောင်ကျစားတော့ငါကိုနုကမနှကလေးကထွက်သွားတာနေ့လယ်2နာရီလောက်မှပြန်လာတယ်အဲ့ဒီအချိန်ထိမမြကြီးကနေ့လယ်စာမစားရသေးဘူးကိုနုကိုစောင့်နေတယ်ကိုနုကအချိန်နဲ့စားပါသူ့ကိုမစောင့်နဲ့အစာလွန်သွားပါစားရင်ယောဂဖြစ်တတ်တယ်လို့မမြကြီးကပြောတယ်ဒါပေမဲ့နောက်တစ်ချိန်မှလည်းမမြကြီးကဒီလိုပဲစောင့်နေတယ်တတိယအချိန်ကျတော့ကိုနုကငေါ့တာပါပဲကိုနုဟာစာရွက်စာတမ်းတွေကိုမမျှရည်စီမှာအထားလိရှိတယ်သူ့လိုချင်းပြန်တောင်းတဲ့အခါတချို့စာရွက်တွေဟာပျောက်နေတယ်စိတ်ကောင်းနေတဲ့အခါတော့အရေးကြီးတဲ့စာရွက်ဖြစ်ပါစေပျောက်သွားတဲ့အတွက်ကိုနုဘာမှမဖြစ်ဘူးဒါပေမဲ့စိတ်အခက်မတင်တဲ့အခါအရေးမကြီးတဲ့စာရွက်ကလေးကိုတောင်းမရတာနဲ့လဲထောက်ငေါက်ပြစ်လိုက်တာပဲတခါတခါလူတချို့ကိုနုစီကိုလာတတ်တယ်အဲ့ဒီလူတွေကကိုနုကိုကိစ္စတစ်ခုခုပြောတဲ့အခါကိုနုဟာတိတ်သဘောကျသွားတယ်အဲ့လူတွေပြန်သွားတဲ့အခါဒီလူတွေပြောသွားတာတိတ်ကောင်းတဲ့အကြောင်းကိုကိုနုကမမြကြီးကိုဝမ်းသာအားရဖောက်တယ်ချတယ်။အဲ့ဒီအခါမမြကြီးကကိုနုဒီလူတွေကိုသိတာဘယ်လောက်ကြာပြီလဲလို့မေးတယ်။မကြာသေးပါဘူးအခုမှသိတာပဲလို့ကိုနုကဖြေတယ်။အဲ့ဒီအခါမမြကြီးကကိုနုကတစ်ဖက်သားကိုတိတ်ယုံလွယ်တယ်။ချင်းချင်းပြီးမှယုံပါလို့မရအနေနဲ့သတိပေးရင်သူ့ကိုယုံလွယ်တယ်ပြောရမလားဆိုပြီးကိုနုကငေါ့တာပဲ။ကိုနုဟာတယောက်ကအင်ပါတန်စွမ်းတယ်ဆိုပြီးဆေးနီးတစ်ခုလာပေးရင်အဲ့ဒီဆေးကိုချက်ချင်းဖော်တာပဲအဲ့ဒီနောက်သူကိုယ်တိုင်လည်းစားကြည့်တယ်သူများကိုလည်းအစားခိုင်းတယ်
အစမှာတော့မမျက်ဟီကဘာမှမပြောဘူးကြည်နေတာပဲတနေ့မှာကိုနုဖော်ထားတဲ့ဆေးတစ်ခုကိုမိတ်ဆွေမျိုးသမီးတယောက်ကနှိုက်စားလိုက်တယ်ဒီဆေးရတစ်ခါစားရင်ရွေးဆေးလောက်စားရမယ်ဒါကိုမသိတဲ့အတွက်အဲ့ဒီအမျိုးသမီးဟာကွန်တီတစ်ချမ်းစာလောက်စားလိုက်ပြီတယ်မကြာခင်တကိုယ်လုံးပူလာပြီးအတော်ဖျားသွားတယ်အဲ့ဒီအခါမမျက်ကြီးကကိုနုကဆေးချောင်းကိုနားလေတာလည်းမဟုတ်ဘူးအဲ့ဒီတော့ဆေးတွေပေါ်ပြီးလူတွေကိုရှောက်ကျွေးနေရင်လူတွေကိုရှောက်တတ်နေတယ်လို့ဖြစ်လိမ့်မယ်လို့ကိုနုကိုသတိပေးတယ်။သူစေတနာကောင်းနဲ့လုပ်တဲ့အလုပ်ကိုလူတွေရှောက်တတ်တဲ့အလုပ်လို့ပြောရမလားဆိုပြီးကိုနုကထားငေါက်တာပဲ။ကိုနုကမိတ်ဆွေတယောက်ရှိတယ်။ဒီမိတ်ဆွေဟာကမထမ်းမကြာခဏထိုင်တာကိုသူကိုယ်တိုင်တွေ့ဘူးတဲ့အတွက်ကိုနုကအဲ့ဒီလူကိုလူကောင်းတယောက်အဖြစ်နဲ့သိယုံနေတယ်။အဲ့ဒီလူဟာအရက်ခွက်ပုံချနေတယ်ဆိုတဲ့သတင်းကိုမိတ်ဆွေတယောက်စီကမမျှကြီးကြားလာတယ်။မမျှကြီးလည်းသတိပေးတဲ့အနေနဲ့ကိုနုကိုဒီသတင်းပြောပြလိုက်တယ်။သူယုံကြည်နေတဲ့လူကိုဒီလိုပြောရမလားဆိုပြီးကိုနုထောက်ငေါက်တာပဲ။အနှစ်၄၀ကျော်အတွင်းအချိန်ပေါင်း၂၀၀လောက်ဦးနုနဲ့မမျှကြီးတို့တစ်ချက်ချက်ဖြစ်ခဲ့ကြရတဲ့အထဲမှာအခုပြောခဲ့တာမျိုးတွေဟာ၁၉၀ကျော်လောက်ပါလိမ့်မယ်ထင်တယ်။အိမ်တော်ကြဆောင်တော့ကမမျှကြီးဟာအခုလိုအော်ငေါက်ခံရတဲ့အခါသူဟာဘလို့လူစားမျိုးများယူထားမိပါလိမ့်လေလို့သူ့ကိုယ်သူအပြစ်တင်တဲ့အနေနဲ့တွေးမိကောင်တွေးမိပါလိမ့်မယ်။ဟာဒီလိုမဟုတ်သေးဘူး။တွေးမိကောင်တွေးမိမယ်ဆိုတဲ့စကားကပေါ့တော်တော်ဖြစ်နေတယ်။မမျက်ရည်ဟာအေကန်မုတ်ချတွေးရမယ်။ဒါပေမဲ့တနည်းလောက်ကြာလာတော့မမျက်ရည်ဟာကိုနုအကြောင်းကိုကောင်းကောင်းသိသွားပြီးမြမာရီပြောနေကြစကားအတိုင်းကိုနုပါဇက်ဟလိုက်တာနဲ့ဖင်ဝါမှာချီးပနတုံးရှိတယ်ဆိုတာအထိမမျက်ရည်သိနေပြီ။အဲ့လိုသိလာတဲ့အတွက်သူတို့ရဲ့လင်မယားဘဝဟာအနေထိုင်လာတဲ့အခါမမရကြီးကလည်းမခေဘူး။မကြာခဏကိုနုကြီးစာရေးနေတဲ့နေရာကိုမမရကြီးလာလေးရှိရဲ့။အဲ့လိုလာပြီးကိုနုထိုင်နေတဲ့ကလထိုင်လက်တန်းပေါ်မှာတင်ပါလွှဲထိုင်နေ။သူ့လက်တစ်ဖက်ကိုကိုနုရဲ့ပခုံးမှာတင်ပြီး"ဟေးမောင်နု၊မင်းမရေးတတ်တာရှိရင်ငါ့ကိုပြောနော်။ငါရေးပေးမယ်"လို့သူ့ကိုနုကိုကြည်စေလိုက်တယ်။ကိုနုက"ဟုတ်ကဲ့၊ကျွန်တော်ပြောပါမယ်"လို့ပြန်ပြောလိုက်တဲ့အခါမမရကြီးကသူ့ဟာသူသဘောတွေကျပြီးရေးလိုက်တာ။တစ်ခါတစ်ခါဦးတက်နေတယ်။တစ်ခါတစ်ခါကြတော့လေကိုနုစပွဲခုံတာကပလက်ကရတိုင်းမှာထိုင်ပြီးကိုနုစာရေးနေတာကိုလှမ်းလှမ်းစကားပြောနေတယ်။ကိုနုကလည်းတစ်ခါတစ်ခါမမျက်ကြီးပြောသလိုပြန်ပြောတယ်။တစ်ခါတစ်ခါကြတော့လေစာရေးစရာတွေများနေတဲ့အတွက်အနားကပလက်ကရတိုင်းပေါ်မှာအိတ်နေအောင်ကွာ။မစာရေးလိုက်အောင်မယ်လို့ကိုနုကပြောရင်မမျက်ကြီးဟာကရတိုင်းပေါ်မှာအိတ်နေတာပဲ။တစ်ခါတစ်ခါကြတော့ကိုနုကဒီလိုတောင်းပန်လို့မရဘူး။သူပြင်းလို့စကားပြောရအောင်ဒါဆိုပြီးတော့စကားတွေလျှောက်ပြောနေတာပဲ။တစ်ခါမှတော့မမရကြီးကိုစိတ်ဆိုးအောင်စလိုက်ရင်မမရကြီးထသွားမှာပဲလို့တွက်ပြီးမစိမ့်တယ်ပါဆိုတာတိတ်စကားများတယ်အစကမင်းရကစိမ့်တယ်မှမသိရင်ငါမယူပါဘူးကွာလို့ကိုနုကပြောလိုက်တယ်အဲ့ဒီအခါမမရကြီးကကိုရွှေနုရေဒီငစိမ့်တယ်မကမယူရင်ရှင့်ကိုဘယ်မိမကများယူအောင်ပါလဲလို့ပြန်တွေ့လိုက်တယ်ကိုနုကဒီလိုအတွေ့ခံရတာကိုတိတ်စိတ်ဆိုးတယ်ဟုတ်တာဆိုနာလူခံခက်အမျက်ထွက်ဆိုတာမျိုးထင်ပါရဲ့အဲ့ဒါကြောင့်မမရကြီးကိုမျိုးလုံးပြူးကြည့်ပြီးခွေးမငါကတော့ကြည်သားတာသူကအဟုတ်ပြန်တွေ့တယ်လို့ကျွဲမိတူတူနဲ့ဟောက်လိုက်တယ်မမျက်ကြီးကသူတွေ့လိုက်တဲ့အတွက်သူ့လင်းတော်မောင်ဘေးအောင်သွားတာကိုသိသဘောကျတယ်အဲ့ဒါကြောင့်မမျက်ကြီးကကရထိုင်ဘောကရေပြီးထလာတယ်ကိုနုအနားကိုရောက်တဲ့အခါလက်ညိုးနဲ့ကိုနုပါးကိုထိုးပြီးကိုရွှေနုရှင့်ဟာတရားရဲ့လားကိုကသူများကိုတွေ့ရတော့ကတော့ဟဲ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 နဲ့ညနေကြီးကိုရွှင်နေတာပဲသူများကပြန်တွေ့တာကိုခံရတော့ရှူးရှူးရှက်ရှက်နဲ့မျိုးလုံးကြီးကိုပြူးနေတာပဲလို့ပြောပြီးမှပလက်ကလထိုင်ပေါ်မှာပြန်အိတ်နေတယ်။မမျှကြီးပြောတာမှန်နေတဲ့အတွက်ကိုနုလည်းဘာမှမပြောတော့ပါဘူး။စာဆက်ရေးနေလိုက်တယ်။ခါခွေးဦးနုကမမျှကြီးနဲ့အိမ်တော်ကျဆာနှင်မှာတနေ့လုံးလုံးအတူတူနေရတယ်။နောက်တနေ့ပန်းတော်တော်ကျောင်းမှာပြန်ပြီးအလုပ်လုပ်တဲ့အခါအတူတူနေရတယ်။ကိုနုဥပဒေတန်းကိုတက်တဲ့အခါသူတို့နှစ်ဦးဟာတနေ့လုံးလုံးအတူတူမနေရတော့ဘူး။ကိုနုဟာတက္ကသိုလ်ကပြန်လာတဲ့အခါလောက်မှသာခဏလောက်တွေ့ရတယ်။တက္ကသိုလ်ကထွက်ပြီးကိုနုကသူ့တငယ်ချင်းနှစ်ယောက်ဖြစ်တဲ့ကိုလာဖေးကိုထွန်းအောင်တို့နဲ့အတူတူအမျိုးသားတက္ကသိုလ်တခုထူထောင်ဖို့အတွက်စ조사နေတဲ့အခါအเจ้าမကြီးမညွတ်တဲ့အတွက်ကိုနုကမမျက်ကြီးကိုသူ့စီမံခေါ်မထားနိုင်ဘူးတစ်ချိန်မှာတော့ကိုနုကမမျက်ကြီးစီကိုခဏပြန်လာတယ်ရေကုန်ပြန်ကန်နေတဲ့အခါမမျက်ကြီးကသူ့လက်လိုက်ချင်တယ်လို့ပြောတယ်နောက်တော့ခေါ်ပါမယ်ကွယ်အခုဘာဖြစ်လို့မခေါ်နိုင်တာလဲအမျိုးသားတက္ကသိုလ်မှာအလုပ်လုပ်တာတစ်လ40ပဲရတယ်အဲ့40တဲကကြောင်မျောမှာအိမ်ကန်းကလေးတစ်ခုကိုတစ်လ30နဲ့ငားရတယ်။ကျနဲ့3ဆွေကိုကိုလဖေးကိုထွန်းအောင်ရဲ့ငားရလောက်အောင်သုံးရတယ်။အလုပ်ကမျိုးမှာကြောင်မှာလုပ်ရတယ်။တို့မှာခီးစိတ်မရှိလို့နေတိုင်းအသွားအပြန်10မိုင်လောက်ကုန်းချောင်းလျှောက်ရတယ်။ဝေ30နဲ့ဆိုတော့တို့ကနေကင်းတိုင်း
ထမင်းမစားနိုင်ဘူးလမ်းဘေးကလားစင်ကဘုရားကျွန်းနဲ့အာလူတုတ်ကိုဝယ်စားနေရတယ်တခါတခါထမင်းကိုအင်ပတန်စားခြင်းမှတခါတခါလောက်ဝယ်စားတယ်အဲ့တော့ဒီစင်းရတံကိုမမြိုက်ခံနိုင်မှာမဟုတ်ဘူးကျမလည်းဘုရားကျော်တုတ်ကိုစားနိုင်ပါတယ်မဖြစ်ပါဘူးကွာဖြစ်ပါတယ်ကျမလိုက်ခင်မယ်အိမ်တော်ပြုတယ်ဆိုတာအတူတူနေခြင်းလို့ပြုတာပဲအခုတော့တခြားစီမနေခြင်းဘူးသူတို့နှစ်ဦးရန်ကုန်မှာနေဖို့အတွက်မမြရည်ရဲ့မိဘများစီကငွေတောင်းဖို့ဆိုတာကိုနုကမူအားဖြင့်သဘောမတူဘူးအဲ့ဒါကြောင့်အเจ้าရင်ရတာနဲ့ဒီပြိုင်နဲ့ချက်ချင်းလာခေါ်မယ်ဆိုပြီးကိုနုကမမြရည်ကိုထားပစ်ခဲ့ရတယ်။ဘုရားကျော်တုတ်ရတံကိုမမြရည်မခံနိုင်ပါဘူးလို့မမြရည်နဲ့တွေ့တုန်းကကိုနုပြောခဲ့ဘူးတယ်မဟုတ်လား။ဒီနေ့မဟုတ်တလားမဟုတ်အတော်ကြာလာတော့ကိုနုတို့လည်းဒီဘုရားကျော်တုတ်ရတံကိုမခံနိုင်တော့ပါဘူး။အဲ့ဒီအချိန်ကျတော့သူတို့ရဲ့ကုသိုလ်ကလေးကလည်းနည်းနည်းထလာတယ်စားနိုင်စင်းတွေထဲမှာစောင်းပါနဲ့ပပရေးရလို့တလမှဝင်ငွေ340လောက်တိုးလာတယ်ထင်တယ်။အဲ့ဒါကြောင့်အိမ်မှာထမင်းချက်စားဖို့သူတို့သုံးတိုင်ပင်ပြီးဆက်မီးဖို့ကတစ်လုံး၊ဟင်းချက်ဖို့တန်တယ်ဦးကတစ်လုံး၊ထမင်းချက်ဖို့တတူဦးကတစ်လုံး၊ပဲကနည်းနည်း၊စံကနည်းနည်း၊ဘဲဦးကနည်းနည်းစီဝဲကြတယ်။အဲ့ဒီပထမနေ့မှာပဲကိုလဖေရထမင်းချက်ပြီးဘဲဦးကြော်ဖို့အတွက်တန်တယ်ဦးထဲမှာစီတက်နေတော့ဆက်မီးဖို့ကမီးတော့ဟာဒဲဦးထဲကစီကိုတက်လောင်းနေမီးတော့တွေကတဝုံဝုံဖြဲပြီးမီးဖို့ကြောင့်ကလေးရဲ့ခေါင်းမိုးကိုလောင်းတော့မယ်။အဲ့ဒီတော့မှဆံမီးဖို့နဲ့ဒဲဦးကိုဒုတ်ချောင်းနဲ့အိမ်အပြင်ဘက်ပြေးရခဲ့ရာကလော်ထုတ်ပစ်လိုက်ရတယ်။နောက်တနေ့ကျတော့မမြရီလိုက်လာဖို့ကိုနုမှာလိုက်တယ်။မမြရီချက်ချင်းရောက်လာတာပဲ။ဒါရင်မဲ့ကြာရှည်မနေနိုင်ရှာပါဘူး။အပြင်အထံဖျားတဲ့အတွက်စိတ်ကူပြီးသူ့မိဘတွေစီပြန်ပို့လိုက်ရတယ်။နောက်မကြာခင်ကိုနုကငကနေဆောက်အသင်းကိုထောင်းတယ်။အဲ့ဒီအသင်းကကိုနုကတလ80ရတယ်။အဲ့ဒါကြောင့်သူဂရီအတိုင်းကိုနုကမမြကြီးကိုခေါ်လိုက်တယ်။မမြကြီးဟာကိုနုနဲ့အိမ်အောင်ကြာလာတာအနှစ်40ကျော်လာပြီ။အဲ့ဒီအနှစ်40ကျော်အတွင်းမမြကြီးဟာ1936ခုနှစ်တက္ကသိုလ်တပိတ်မှာကိုနုခေါင်းဆောင်တာကိုလည်းတွေ့ခဲ့ရဘူးပြီ။အဲ့ဒီနောက်အမျိုးသားတက္ကသိုလ်မှာကိုနုအလုပ်ဝင်နေတာကိုလည်းတွေ့ခဲ့ရဘူးပြီ။အဲ့ဒီနောက်ငကနေစာအုပ်အသင်းထောင်တာကိုလည်းတွေ့ခဲ့ရဘူးပြီ။အဲ့ဒီနောက်ဒုဗမာစီယုံတဲ့ဝင်ပြီးတခင်ဖြစ်လာတာကိုလည်းတွေ့ခဲ့ရဘူးပြီ။အဲ့ဒီနောက်တခင်တို့ထောင်နှစ်နှစ်ကြာသွားတာကိုလည်းမမြကြီးတွေ့ခဲ့ရဘူးပြီ။တခင်တို့ဟာဖတ်ဆပ်ပလတ်မှာရှေးဦးစွာဒုတိယဥက္ကရာအဲ့ဒီနောက်ဥက္ကရာလုတ်ခဲ့တာကိုလည်းတွေ့ခဲ့ရဘူးပြီ။ဝင်းကြီးချုပ်လုတ်ခဲ့တာကိုလည်းတွေ့ခဲ့ရဘူးပြီ။နှစ်ကြိမ်တိုင်တိုင်အာနာသိမ့်ခံခဲ့ရတာကိုလည်းတွေ့ခဲ့ရဘူးပြီ။ဒုတိယအကြိမ်အာနာသိမ့်ပြီး၄နှစ်ကျော်၅နှစ်နီးပါးအချုပ်ခံခဲ့ရတာကိုလည်းတွေ့ခဲ့ရဘူးပြီ။အဲ့ဒီနောက်အာနာရှင်တွေကိုဥနုပြန်တိုက်နေတာကိုလည်းတွေ့ခဲ့ရဘူးပြီ။အဲ့ဒီအနှစ်40အတွင်းမှာအခုပြောခဲ့တဲ့အဖြစ်အပျက်မျိုးစုံကိုတွေ့ခဲ့ရပေမဲ့မမြကြီးဟာကိုနုဘာတွေလုပ်နေတယ်လဲလို့တခါမှမမေးခဲ့ဘူး။ကိုနုခေါ်ရနောက်တခေါက်ခေါက်နဲ့လိုက်ထမင်းကောင်ဟင်းကောင်တွေကိုသူ့တက်သွေးမှတ်သွေးစီမံချက်ပြုတ်ပြီးသူ့ကိုကိုနုကိုကျွေးနေရရင်မမြကြီးကျေနပ်နေတာပဲ။သူ့လင်တော်မောင်ကိုသူ့ကိုယ်တိုင်ထမင်းကောင်ကောင်ဟင်းကောင်ချက်ပြီးဘလောက်ကျွေးကျင်တယ်ဆိုတာကိုသဘောပေါက်နိုင်အောင်တာဒကာလေးတစ်ခုပေါ်ပြရအောင်မယ်။ရန်ကုန်မှာတခုခုလှုပ်လှုပ်ရွရဖြစ်တိုင်းရှေးဥစွာအဖမ်းခံကြရတဲ့လူစိုးတွေထဲမှာတခင်တို့ကအမြဲတမ်းပါတယ်ဒီလိုအချုပ်ခံနေရတဲ့ရက်အတော်အတွင်းဒီလူတွေစီကိုအပြင်ဘက်ကထမင်းပို့ခြင်းရင်ပို့နိုင်တယ်အဲ့လိုအချုပ်ခံနေရတဲ့ရက်တွေအတော်အတွင်းမမြကြီးကထမင်းဟင်းတွေကြက်ကြက်နန်းနာကောင်းကောင်းမွန်မွန်ချက်ပြီးထောင်ထဲမှာသူ့ကိုယ်ကိုယ်နုကောင်းကောင်းမွန်မွန်စားရအောင်သူ့ကိုယ်တိုင်နေတိုင်းလာပို့တယ်တခါမှာတော့သူ့မှာကိုယ်ဝင်ရှိနေပြီအဲ့ဒါကြောင့်ထမင်းလာမပို့နဲ့လို့တခင်တို့ကတားမြစ်တယ်မရဘူးလွတ်တဲ့နေ့အထိသူကိုယ်တိုင်နေတိုင်းလာပို့နေတာပဲဒုတိယအကြိမ်အာနာသိမ့်ခံရပြီးငါးနှစ်နီးပါးအချုပ်ခံနေရကလွတ်မြောက်လာတဲ့အခါသူ့ဝါသနာအတိုင်းမမြကြီးဟာသူ့ကိုယ်ကိုယ်နုကြိုက်တဲ့ဟင်းမျိုးစုံကိုစီဝံပြီးကျွေးရှာပါတယ်ဒါပေမဲ့ဥနုဟာရှေးကတခါမှမရစဘူးသူရတို့ယောဂါကိုထောင်ထဲကရပ်လာပြီးမစားခြင်းမတောက်ခြင်းဖြစ်နေတယ်ထမင်းဟင်းတွေကိုမြင်ရင်အန်ဂျင်သလိုတောင်ဖြစ်နေတာကိုမြင်ရတဲ့အတွက်မမြကြီးဟာစိတ်မကောင်းဖြစ်ပြီးညှိကြခဲ့ရသေးတယ်ကောင်းငယ်ကိုနုဟာပရိတ်ကိုမှန်မှန်ရွတ်လာရင်းကသာသနာပြုကျင်တဲ့စိတ်တွေသူ့မှာတဖြည်းဖြည်းဖြစ်ပေါ်လာတယ်။အဲ့ဒီစိတ်တွေပေါ်လာတဲ့အတွက်ကာမရာဂဆက်ရှက်ရမှာကိုပင်ရှက်ဆပြုလာတယ်။အဲ့ဒါကြောင့်အပြမစရိယာတိခါဘုကိုတသက်လုံးဆောင်ထိန်တော့မယ်ဆိုတဲ့အကြံစီတောင်းတခါတော့ကကိုနုမှာဖြစ်ခဲ့ဘူးတည်တယ်။ဒါပေမဲ့ဒီလိုအဋိဋ္ဌံလုံနိုင်အောင်သူ့ရဲ့ပါရမီဟာမရင်သိတဲ့အတွက်အဋိဋ္ဌံလုံဖို့ကိစ္စကိုကိုနုရွှေဆိုင်ခဲ့ရတယ်လို့ရှေ့အခန်းတစ်ခန်းမှာတော့ကဖော်ပြခဲ့တာစာဖတ်သူများမှတ်မိပါလိမ့်မယ်1948ခုနှစ်ဇန်နဝါရီလထဲမှာလွတ်လပ်ရေးရပြီးတဲ့အခါဒီပါရမီဟာအတော်ကလေးရင့်တယ်လာပြီထင်တယ်ဇူလိုင်လလေလောက်ကိုရောက်တဲ့အခါအ
အခုတော့အဋ္ဌထံလှုပ်ရှင်တဲ့အကြောင်းကိုနုကမမြာကြီးကိုပြောပြတယ်။အဲ့ဒီအခါမမြာကြီးကကိုကိုနုရဲ့ယောက်ျားမရယူတာမိန်းမကလင်ယူတာဒီကိစ္စအတွက်ကြောင့်ပဲဒါပေမဲ့ကိုကိုနုကဒီအဋ္ဌထံလှုပ်ရှင်တဲ့ဆန္ဒပြင်းပြင်းပြပြရှိနေတယ်ဆိုရင်လှုပ်ပါကျွန်မပါရမီဖြည့်ပါမယ်လို့ပြန်ပြောတယ်။မြတ်စွာဘုရားလက်ထက်တော်တော်ကဝိတာခာဆိုတဲ့ရသဂျိုနေပြည်တော်ကတထေးတူဟာတနေ့ကျတော့မြတ်စွာဘုရားရဲ့တရားတော်ကိုနာနေတော့အနာဂံဉာဏ်ကိုရပြီးအနာဂံဖြစ်သွားတယ်။အနာဂံဉာဏ်ကိုရတဲ့ပုဂ္ဂိုလ်တွေမှာကာမရာဂစိတ်ဟာအမြစ်ပါပြုတ်ပြီးထွက်သွားတဲ့အတွက်အနာဂံတွေဟာဘယ်မိမ့်မှနဲ့မှကာမရာဂဆက်ရှက်လို့မဖြစ်တော့ဘူး။အဲဒါကြောင့်ဝိတာခတထေးကြီးဟာသူ့မိမ့်မှဓမ္မဒိန်နာကိုခေါ်ပြီးဓမ္မဒိန်နာငါအနာဂံဖြစ်သွားပြီ။မင်းနဲ့ငါဟာလင်းလို့မရလို့ဆက်ဆံလို့မဖြစ်တော့ဘူး။အဲဒီတော့ဒီအိမ်မှာနေပြီးမြမကလေးကအကိုကြီးကိုစောင့်ရှောက်တယ်လို့မင်းရငါ့ကိုစောင့်ရှောက်ပါ။ဒါပေမဲ့မင်းရငယ်သေးတဲ့အတွက်အိမ်တော်ပြုကျင်သေးတယ်ဆိုရင်လဲမင်းကြက်ရံနဲ့အိမ်တော်ပြုပြီးဒီမှာပဲနေနိုင်ပါတယ်။ဒီမှာမနေချင်ဘူးဆိုရင်လဲငါအုပ်ဆက်ပစ္စည်းတွေကိုယူပြီးမင်းကြက်ရံကိုသွားနိုင်ပါတယ်လို့ဝိတာခတထေးကြီးကဓမ္မဒိန်နာကိုပြောပြတယ်။အဲ့ဒါကိုဥနုဖတ်ထားဘူးလေ။ဥနုကအနာဂံမဟုတ်ပါဘူး။အနာဂံမက်ကိုမပြောထားနဲ့အောက်ဆုံးမဲ့ဖြစ်တဲ့သောတာပတိမက်ကိုတော့မရသေးပါဘူး။ဒါပေမဲ့ဝိတာခာကဓမ္မဒိန်နာကိုပြောတဲ့စကားတွေဟာသူ့စိတ်ထဲမှာစွဲနေတယ်။အဲဒါကြောင့်အပြမစရိယာကိုတသက်လုံးရှောင်ကျင်ပါမယ်လို့အဋိဋ္ဌံပြုပြီးတဲ့အခါဥနုကမမြကြီးကိုခေါ်လိုက်တယ်။တော်မြတ်ကြီးရောက်လာတဲ့အခါမမြကြီးငါအဋိဋ္ဌံလုပ်ပြီးပြီ။အဲ့တော့ဒီအချိန်ကစပြီးမင်းကငါ့ကိုအကိုကြီးလိုပဲသဘောထားတော့ငါကလည်းမင်းကိုညီမလေးလိုပဲသဘောထားတော့မယ်။နောက်ရင်တော်ပြုပြီးဒီအိမ်မှာပဲနေလို့ကနေနိုင်တယ်တခြားကိုသွားကျင်တယ်ဆိုလဲသွားနိုင်တယ်လို့ဥနုကဒေါမြကြီးကိုပြောတဲ့အခါမမြကြီးကဘာမှပြင်မပြောဘူးမျက်ရည်တွေကျနေတယ်။အဲ့ဒီနေ့မှာပဲဥနုကခေါင်းရင်းကအင်ကလေးကိုအင်ကြီးပေါ်ကပြောင်းဆင်းသွားတယ်။ဥနုကဒီလိုအဋိဌံလုပ်ပြီးအတူနေရာကတခြားကိုပြောင်းဆင်းသွားတဲ့ဒဏ်ကိုမမြကြီးမခံနိုင်ဘူး။ဒီလိုလုပ်လိုက်တာဟာသူ့စိတ်ကိုအတော်ထိခိုက်သွားတယ်။အဲ့ဒါကြောင့်တဖြည်းဖြည်းမစားနိုင်မတောက်နိုင်ဖြစ်လာပြီးသုံးလလောက်ကြာတဲ့အခါလူထူပေးမှာအဲ့ရဘောကထားနိုင်တဲ့အခြေအနေကိုရောက်သွားတယ်။တိတ်တိတ်ဆိတ်ဆိတ်နားရီပါးအိနေရမှာဒေါ်မြကြီးကိုထားရမယ်လို့ဆရာဝန်ကအကြံပေးတဲ့အတွက်ဝန်ကြီးချုပ်ဦးနုဟာဒေါ်မြကြီးကိုတိတ်ဆိတ်တဲ့အိမ်တိုင်းပြောင်းထားရတယ်။အစမှာဒေါ်မြကြီးကိုမိသားစုကြီးရှုစောင့်ရှောက်နေကြဆရာဝန်ကကုသတယ်။ကုသရင်တခြားအစားအသောက်ဆိုတာတော့မပြောနဲ့တော့ဆေးဝါတော့မတောက်နိုင်တော့ဘူး။ဆေးတောက်တိုင်းအန်ထုတ်ဖြစ်နေတဲ့အခြေအနေကိုရောက်လာတဲ့အခါဆရာဝန်လည်းလန့်လာတယ်ထင်တယ်။ဆေးရုံကြီးကပထမဆရာဝန်ကြီးကိုသူကိုယ်တိုင်ခေါ်လာတယ်။ဆရာဝန်နှစ်ယောက်စလုံးကဒေါ်မြကြီးရဲ့ယောဂါကိုနှလုံးယောဂါလို့အမိတက်ပြီးအစွမ်းကုန်ကုသပါတယ်။ခုလိုမရဘူး။သူတို့ကုနေရင်ဇွန်းတန်ပကံတန်ကလေးတွေကိုကြားရတော့ဒေါ်မြကြီးကလမ်းပြီးတကူလုံးတုံနေတဲ့အထီရောက်လာတယ်။တနေ့ကျတော့ဒေါ်မြကြီးကမျက်ရည်ကြားပြီးသူ့သိမ်းမှာပဲသူ့အိမ်ကိုပြန်ပြောင်းပေးပါလို့ဦးနုကိုပြောတယ်။ဦးနုလည်းချက်ချင်းပြန်ပြောင်းပေးတယ်။အိမ်ပြန်ရောက်တဲ့အခါဦးနုကဆရာဝန်တွေရဲ့ဆေးတွေကိုဖျက်လိုက်တော့သူကုပေးမယ်လို့ဒေါ်မြကြီးကိုပြောတယ်။ဒေါ်မြကြီးလည်းဘာမှမပြောဘူး။ဥနုကိုမျိုးလုံးပြူးပြီးကြည့်နေတယ်။အဲ့ဒီအခါဥနုကဆရာဝန်တွေဟာဒေါ်မြကြီးကိုအစွမ်းကုန်ကုပြီးပြီ။ဒီလိုကုနေရင်တတ်တာရင်မရှိဘူး။ယောဂါကတနေ့ချာတိုးလာတာဒေါ်မြကြီးကိုယ်တိုင်တည်တော့မှာပဲလို့အားရော့တဲ့အခြေအနေကိုတော့ရောက်လာပြီ။ဒီလိုအခြေအနေမျိုးမှာဒေါ်မြကြီးကရန္တာသုံးပါးကိုသာအားကိုးရတော့မှာပဲ။အဲ့တော့တမားကုကဖျားကုကိုပြောင်းပြီးဒေါ်မြကြီးကိုကုပြရစေလို့ဥနုကမြစ်တာရက်တယ်။ဒေါ်မြကြီးလည်းဘာမှမပြောဘူး။ဥနုကသာစိုက်ကြည့်နေတာပဲ။အဲ့ဒီအခါသူတို့အိမ်တော်ကြဆာတော့ကလှိုင်းဘုံရွာမှာနေတဲ့တကယ်ချင်းတယောက်စီကိုအလဲသွားတော့သမောပေါ်မှာဒေါ်မြကြီးအပြင်းပြပြီးတကူလုံးတုံနေတယ်။အဲ့ဒီတော့ကစေးဆူလို့ဘာစေးမှမပါဘူး။အဲ့ဒါကြောင့်ဥနုကရေတစ်ခွက်ကိုရှိမှသာပရိရုပ်ပြီးအဲ့ဒီပရိရည်ကိုတိုက်တာဒေါ်မြကြီးကယူပစ်တယ်လို့ချက်ချင်းပြောက်သွားတာမှတ်မိသေးသလားလို့ဥနုကမေးတယ်။ဒေါ်မြကြီးကခေါင်းကြီးပြတယ်။အဲ့တော့အခုလဲဖျားကုကုကျင်တယ်လို့ပြောတဲ့အခါဒေါ်မြကြီးကသဘောတူတဲ့အနေနဲ့ခေါင်းကြီးပြပြင်တယ်။အဲ့ဒီသဘောတူညီချက်ကိုရတာနဲ့တပြိုင်တည်းလူမမာကိုလာတော့ကြည်ပါဒါပေမဲ့ဘာဆေးမှမတိုက်ပါနဲ့ဘာဆေးမှမထိုးပါနဲ့လို့ဆရာဝန်တွေကိုတယ်လီဖုန်းနဲ့အကြောင်းကြားခိုင်းလိုက်တယ်။အဲ့ဒီနောက်ဒေါ်မြကြီးကိုပြည်ကြီးစူးစမ်းပြီးတိုက်ရမယ်။ဒါပေမဲ့သူ့ယုံကြည်မှုကိုရအောင်ဆေးတစ်ခုခုကိုလည်းတိုက်ရမယ်လို့ဦးနုစိတ်ကူးမိတယ်။စေတခုခုတိုက်ရမယ်ဆိုရင်ဘယ်နည်းနဲ့မှဥပယ်မဖြစ်နိုင်တဲ့ဈေးကိုတိုက်ရမယ်။ဘယ်ဈေးကိုတိုက်ရပါမလဲလို့ဥနုဆက်ပြီးစဉ်းစားတဲ့အခါတ
တက္ကသိုလ်မှာသူလေးယောဂဖြစ်တော့ကသူတောက်ခဲ့ဘူးတဲ့ဘိုင်ဆူရဲလက်မကနီရှာစေးမုံကိုဥနုပြေးပြီးတရီရတယ်အဲ့ဒါကြောင့်ဒီစေးမုံကိုချက်ချင်းဝင်သူ့ဖျားခန်းထဲဝင်စေးဘူးနဲ့ရေတဖန်ကွက်ကိုရှေ့မှာချပြီးပြိယွတ်တာပဲအဲ့ဒီနောက်စေးမုံကိုသူကိုယ်တိုင်ရင်ရင်းနဲ့ဖျောအမထွက်အောင်တော်မြတ်ကြီးရဲ့ပါဇက်ထဲကိုတစ်ဆက်စီသူကိုယ်တိုင်ချပေးတယ်နိုင်ရွက်လောက်ကြားတဲ့အခါပြိယီကိုလည်းစေးတိုက်သူလိုအဆက်ကလေးတွေချပေးတယ်အခုလိုတနေ့၃ကြိမ်လောက်တိုက်ပေးတယ်။ဒေါ်မြကြီးရဲ့ကရင်ဘေးမှာထိုင်ပြီးပျက်ရွတ်ပေးတယ်။နှစ်ရက်လောက်ကြာတဲ့အခါဒေါ်မြကြီးကစာတယ်လို့ပြောတယ်။ဦးနုကကျဆွတ်ပြုတ်ရည်နည်းနည်းတိုက်တယ်။နောက်တနေ့တွေတစ်ပတ်လောက်ကြာတဲ့အခါဒေါ်မြကြီးကစက်သားဖန်နည်းနည်းပပကိုစားနိုင်လာတယ်။နောက်ထပ်တနေ့တွေတစ်ပတ်လောက်ကြာတဲ့အခါတခြားလူကူပဲဒေါ်မြကြီးကသူ့အသူထိုင်နိုင်ထနိုင်တယ်။အိမ်ခန်းထဲမှာနည်းနည်းလမ်းလျှောက်နိုင်တယ်။နောက်တစ်လလောက်ကြာတဲ့အခါအိမ်ထဲကအိမ်ပြင်ထွက်ပြီးမိတ်ဆွေတွေစီကိုအလဲသွားနိုင်တယ်။နောက်နှစ်ရက်လောက်ကြာတဲ့အခါသမင်းအတူတူစားနေပြီ။မမကြီးစိတ်ကူကငါ့ကိုဘလောက်ပေးမလဲလို့ဦးနုကရဲပြီးမေးလိုက်တယ်။ဘလောက်ပေးရမလဲလို့ဒေါ်မြကြီးကပြန်မေးတယ်။ငါလိုချင်သလောက်ပေးမလားလို့ဦးနုကထပ်မေးပြန်တယ်။ပေးနိုင်ပါတယ်လို့ဒေါ်မြကြီးကဖြေတယ်။ငါများမလိုချင်ပါဘူး။နောက်ကငါအော်တဲ့အခါစိတ်မကောက်ပါနဲ့ဆိုတဲ့ကတိကိုပဲငါလိုချင်တယ်။ပေးမလားလို့ဦးနုကမေးပြန်တယ်။ဒါတော့မရဘူးဆရာလို့ဒေါ်မြကြီးကပြန်ပြေတယ်။မီထုံမီဝဲတာကိုအသက်ထက်ဆုံးရှောင်ကျင်ပါမယ်ဆိုတဲ့အဋ္ဌံကိုလုပ်ပြီးတဲ့နောက်ပြဿနာကလေး၃လေးခုလောက်ကိုဥနုရင်ဆိုင်ရသေးတယ်။ဗုဒ္ဓတရားတော်အရမီထုံမီဝဲခြင်းကိုရှောင်ကျင်တဲ့ပုဂ္ဂိုလ်တဦးဟာတကယ်မီဝဲတာကိုသာမကမီထုံနဲ့ပတ်သက်တာမှန်သမျှကိုစိတ်ထဲမှာတော့မကြံစည်မစဉ်းစားရဘူး။မီထုံမီဝဲတာကိုမီထုံကြီးလို့ခေါ်တယ်။မီထုံနဲ့ပတ်သက်သမျှကိုစဉ်းစားတာ၊ကြံစည်တာ၊စိတ်ကူးတာ၊မိဘတဦးကိုကြိုင်တာ၊ဖတ်တာ၊နန်းတာတွေကိုမီထုံငယ်လို့ခေါ်တယ်။အဲ့ဒါကြောင့်နိုင်ငံသားမျိုးသမီးတူဦးနုနဲ့တွေ့တဲ့အခါလက်ဆွဲနှုတ်ဆက်ရမလားအလွန်ရင်းနှီးတဲ့မျိုးသမီးတူကရင်းနှီးတဲ့အနေနဲ့သူ့ပါးကိုနိုင်ရင်သူတို့ရဲ့ထုံနှံစင်လာအတိုင်းပြန်နှမ်းရမလားနိုင်ငံသားတွေကိုဧည့်သည်အဖြစ်နဲ့သွားတဲ့အခါရေမန်ရန်ကာကာဝဲတွေကိုတက်ရတယ်မျိုးသမီးတယောက်ကဦးနုစီကိုလာပြီးကကျင်နေဆိုရင်ကရမလားမလို့ရမလဲဆိုတဲ့စေတနာကလေးတွေကိုဦးနုကအတော်ကြာကြာမဖြေနိုင်ပဲဖြစ်နေတယ်၆လောက်လောက်ကြာတော့မှနိုင်ငံသားတွေနဲ့တွေ့တဲ့အခါသူတို့ရဲ့ထုံနှံစင်လာအတိုင်းလက်ဆွဲနှုတ်ဆက်ရမှာပဲသူတို့မှာထုံးစံရှိပေမဲ့ပေါ့နန်းတဲ့အခါကျတော့ပြန်နန်းလို့မဖြစ်ဘူးကာဝဲတွေကိုရှောင်းနိုင်တဲ့မြတ်ရှောင်းမရှောင်းနိုင်လို့တက်ရရင်ကိုကတော့သွားမခေါ်နဲ့သူတို့ကလာခေါ်ရင်ထုံးစံအတိုင်းကဒါပေမဲ့စိတ်တွေတန်ရှင်းနိုင်တဲ့မြတ်တန်ရှင်းအောင်အတုပါကမ္မထန်းကိုကနေရင်စီးပြဲနေရမယ်အစရှိသဖြင့်ဥနုဟာသူ့ကိုယ်သူအဆုံးဖြတ်ပေးထားရတယ်ကာကြီးဦးနုနဲ့ဒေါ်မြကြီးတို့မှာဆန်းဆန်းတောင်းထိုက်မောင်းအောင်တန်းတန်းချိုချိုးဆိုပြီးအခုအစဉ်အတိုင်းသားသမီး9ယောက်ရှိတယ်။ဆန်းဆန်းဟာသားမဟုတ်ပဲသမီးဖြစ်နေတာဦးနုနဲ့ဒေါ်မြကြီးတို့အင်မတန်ကံကောင်းတယ်။ဒီဆန်းဆန်းဆိုတဲ့နာမည်ဟာမိဘတွေကသူတို့ကိုပေးလိုက်တဲ့နာမည်မဟုတ်ဘူး။သူငယ်ငယ်တုန်းကအင်မတန်ကျဲတဲ့ရုပ်ရှင်မင်းသမီးဆန်းဆန်းဆိုတာရှိတယ်။အဲ့ဒီရုပ်ရှင်မင်းသမီးကြီးရဲ့နာမည်ကိုသူ့အသူယူပြီးမှဲ့ထားတဲ့နာမည်ဖြစ်တယ်။ဆန်းဆန်းဟာနှစ်နှစ်သမီးရွယ်လောက်ရောက်လာတော့ကိုနုနဲ့မမကြီးဟာမိတ်ဆွေတွေအိမ်ကိုအလဲသွားတဲ့အခါတစ်ခါနှစ်ခါလောက်ဆန်းဆန်းကိုလည်းခေါ်သွားတယ်။ဆန်းဆန်းအိမ်မှာဆိုရင်နွားနို့ကိုပဲတောက်တယ်။သူ့အဖကအလိုလိုက်တဲ့အနေနဲ့ဆန်းဆန်းကိုသူတောက်နေတဲ့ကော်ဖီတိုက်ရင်ခါရယ်ဆိုပြီးမတော်ဘူး။ဒါပေမဲ့မိတ်ဆွေတွေအိမ်မှာကိုနုနဲ့မမကြီးအတွက်ကော်ဖီယူလိုက်ရင်နှစ်ပကံစလုံးသူ့ရှေ့ကိုဆွဲပြီးသူ့အကုန်တောက်ပြစ်တယ်။သူ့အဖေနဲ့အမေဘလို့ပြောလို့မှမရဘူး။ချိန်မှာတော့မိတ်ဆွေတို့ရဲ့အိမ်မှာမိတ်ဆွေရဲ့သမီးကလေးကိုပခတ်ထဲမှာလွှဲပြီးတိတ်နေတယ်။ဆန်းဆန်းဟာသူ့အမေဘောကအတင်းဆင်းပြီးပခတ်စီကိုသွားတယ်။ပခတ်လွှဲနေတာကိုအယက်ခိုင်းအဲ့ဒီအထဲကကလေးကိုအတင်းဆွဲချပြီးပခတ်ထဲမှာသူ့ဝင်အိတ်နေတယ်။ဒီလိုရဲနာတွေများလာတော့သူ့မိဘတွေဟာအိမ်လေသွားရင်သူတို့သမီးကိုခေါ်မသွားရတော့ဘူး။တခါမှာတော့ကိုနုဟာတက္ကသိုလ်တမကဥက္ကဋ္ဌဖြစ်နေတော့တက္ကသိုလ်တမကကြီးမှုချင်းပါတဲ့အကားစားပြိုင်ပွဲမှာမမကြီးကိုယ်တိုင်စုပေးစေခြင်းနဲ့လို့အလုတ်အမှုဆောင်အဖွဲ့ကပြောတာနဲ့ကိုနုကမမကြီးကိုရန်ကုန်လိုက်လာဖို့မှာလိုက်တယ်။ရန်ကုန်ရောက်တဲ့အခါမမကြီးနဲ့သမီးဆန်းဆန်းတို့ဟာမိတ်ဆွေကိုခန့်မစိုးရင်တို့အိမ်မှာတဲခိုကြရင်ကိုခန့်တို့မှာဆန်းဆန်းရဲ့ရွယ်သူသားကလေးတယောက်ရှိတယ်။မစိုးရင်ကဆန်းဆန်းကစားဖို့ဆိုပြီးသူ့သားကလေးရဲ့ကစားစရာတွေကိုတဝက်ခွဲပေးတယ်။ဆန်းဆန်းမချေနိုင်ဘူး။လူကြီးရဲ့အနားမှာမရှိတဲ့အခါမစိုးရင်ရဲ့သားကလေးစီကကစားစရာအလုံးကိုလူယူပြီးကစားစရာ6လုံးပြုလိုက်ရက်လိုက်တာထိတ်မှဖူးဖူးယောင်သွားတယ်။နောက်တစ်နှစ်ကျတော့ဆန်းဆန်းဟာ3နှစ်ကျော်တော့ရှိသွားပြီ။သူတို့သားမိရန်ကုန်ကိုအလေလာကြတဲ့အခါကိုနုကရုပ်ရှင်ကြည့်အောင်ခေါ်သွားတယ်။
ရုပ်ရှင်ုံထဲမှာထိုင်လို့နှစ်မိနစ်လောက်ရှိတဲ့အခါဆန်းဆန်းကပြင်ထွက်ချင်တယ်လို့ပူဇော်တယ်။အဲဒါကြောင့်ကိုနုကဆန်းဆန်းကိုချီးပြီးရုံပြင်ဘက်ကိုထွက်ရတယ်။ပြင်ဘက်ကိုရောက်တဲ့အခါအထဲကိုဝင်ချင်တယ်လို့ဆန်းဆန်းပူဇော်ပြန်တယ်။အထဲရောက်တဲ့အခါဘီလက်ကြီးတောက်ချင်တယ်လို့ပြောတာကြောင့်ဘီလက်ကြီးတပလင်းဝယ်တရတယ်။ဒါကြိုက်လို့တောက်ပြီးမတောက်ချင်ဘူးလို့ပြောတယ်။အဲဒီနောက်နှစ်မိနစ်လောက်ကြာတဲ့အခါအပြင်ထွက်ချင်တယ်လို့ပူဇော်ပြန်တယ်။အပြင်ရောက်တဲ့အခါအထဲဝင်ချင်ပြန်တယ်။အထဲမှာလည်းညင်ကြီးမနေဘူး။ဘီလေတောက်ချင်ပြန်တယ်ဆိုတာနဲ့တပလင်းဝယ်တက်ရပြန်တယ်။ရုပ်ရှင်ကလည်းပြနေပြီ။ခဏခဏဝင်လိုက်ထွက်လိုက်လုံနေတဲ့အတွက်တခြားပရိသတ်တွေကအနှောက်အယှက်ဖြစ်နေပြီ။ကိုနုရောမမြတ်ကြီးပါ။သူတို့ရဲ့သမီးစိုးကိုအများကြီးဝိုင်းပြီးချော့ကြပါလေ။မရဘူး။ချော်ရင်အပြင်ထွက်ချင်တယ်ဆိုပြီးအော်ဟစ်ငိုတာတယုံလုံးစူညံနေတာပဲ။ကိုနုလည်းစိတ်မရှိတော့ဘူး။ကဲလာဆိုပြီးသမီးကိုဒေါသနဲ့အပြင်ထုတ်သွားတယ်။ကိုနုကမလုပ်မယ်ဆိုတာချက်ဆိုရင်ဝက်ကမီးတောင်နေတဲ့မမကြီးကကောင်းကောင်းသိရဲ့အဲ့ဒါကြောင့်သူ့ရဲ့ကျနောက်ကသူပါကတ်လိုက်လာတယ်။ဂျုံဝါကိုရောက်တာနဲ့တပြိုင်နက်ကိုနုကသူ့သမီးတင်ပါကိုလက်ဝါးနဲ့တအားလွှဲရိုက်မမကြီးကလည်းကိုနုလက်ကိုအတင်းဝင်ဆွဲသူ့လက်ကိုဆွဲရမလားလို့ကိုနုကလည်းမမကြီးကိုငေါက်မမကြီးကလည်းငိုတန်ပါကြီးနဲ့သူ့သမီးကိုမရိုက်နဲ့လို့အတင်းအော်နေလိုက်ကြတာရုပ်ရှင်ုံမှာသူညံသွားတာပဲ။နောက်တစ်နှစ်ကြတော့စန်းစန်းက၄နှစ်ကျော်ကျော်ရှိသွားပြီ။ဒီနေ့မှမော်လမြိုင်ကျွန်းကမမကြီးရေးလိုက်တဲ့စာစောင်းကိုရန်ကုန်မှာကိုနုဖက်ရတယ်။အဲ့စားထဲမှာဆန်းဆန်းဟာအရင်တုန်းကထက်အများကြီးဆိုးနေပြီ။တနေ့ကဆိုးလွန်းလို့ဆန်းဆန်းကိုမမြကြီးကချိန်လုံးနဲ့ရိုက်တယ်။ဆန်းဆန်းကပြန်ဆဲတယ်။သူ့အမေလက်ထဲကချိန်လုံးကိုအတင်းလှူယူပြီးအမေကိုပြန်ရိုက်တယ်ဆိုတာကိုပါလာတယ်။ဒီစားကိုဖက်ပြီးတော့သူ့သမီးဆန်းဆန်းဟာဆိုးတော့ဆိုးတာပဲ။ဒါပေမဲ့ဒီလေးနှစ်ကျော်ကျော်ငါးနှစ်သမီးကလေးဟာလက်ထဲကချိန်လုံးကိုအတင်းလှူပြီးသူ့အမေကိုပြန်ရိုက်တယ်ဆိုတာဖြစ်နိုင်ပါမလားလို့ကိုနုတန်ဆရာဖြစ်နေတယ်။အဲ့ဒါကြောင့်သူသမီးကဒီလောက်မဆိုးပါဘူးကွယ်လို့ကိုနုစာပြန်ရေးလိုက်တယ်။နောက်တစ်ပတ်လောက်ကြာတဲ့အခါကိုကိုနုရဲ့သမီးကဘလောက်ဆိုးနေလဲဆိုတာကိုရိုင်လာကြည့်ပါလို့မမကြီးရေးလိုက်တဲ့စာကိုကိုနုဖတ်ရတယ်။နောက်6လလောက်ရှိတဲ့အခါအားလက်ခွင့်ရတာနဲ့ကိုနုမော်လမြိုင်ကျွန်းကိုလိုက်သွားတယ်။ရုပ်ရှင်ုံရှိမှသူ့အဖေကသူ့ကိုရိုက်ထားတာဆန်းဆန်းမမေ့ဘူး။အဲဒါကြောင့်သူသမီးကိုတွတ်တွေ့ချင်းကိုနုကကောက်ချီတဲ့အခါဆန်းဆန်းမလိုက်ဘူး။သူ့အဖေကိုတွန်းပစ်လိုက်တယ်။ကိုနုကလာပါအောင်သမီးရဲ့လို့ခေါ်တဲ့အခါမှာလဲမလာဘူးလို့ပြန်ဖြေတယ်။ဒီလိုဆိုရင်ဖဖေရန်ကုန်ကိုပြန်တော့မယ်လို့ကိုနုကပြောတဲ့အခါပြန်တော့လို့ဆန်းဆန်းကပြန်ောက်တယ်။ဆန်းဆန်းဟာအဲ့ဒီအချိန်မှာမော်လမြိုင်ကျွန်းအိမ်သားကဆရာထွေးကြောင်းပါနေတယ်။ညနေကျောင်းကပြန်လာတဲ့အခါဆန်းဆန်းဟာသူ့စာအုပ်လွှဲကလေးကိုအိမ်မှာထားပြီးအိမ်ပြင်ဘက်ကိုကြပြားကြရပြန်ထွက်သွားတယ်။ကိုနုကသူ့တပည့်ဘာလို့မလဲလို့အိမ်ထဲကအသာကြည့်နေတယ်။ဆန်းဆန်းနဲ့ရွေတူကျောင်းသူကလေးနှစ်ယောက်ဟာရေပောက်စီကိုဆိုင်းဆန်းဆန်းရှိကိုရောက်လာတာနဲ့တပြိုင်နက်အင်ပဒန်လက်မြန်တဲ့ဆန်းဆန်းဟာသူ့အနာကပ်နေတဲ့ကျောင်းသူကလေးရဲ့လက်ထဲကရေခဲပောက်စီကိုအတင်းလှူယူလိုက်တယ်။အဲ့ဒီကျောင်းသူကလေးကသူ့ရေခဲပောက်စီကိုပြန်လှူတဲ့အခါဆန်းဆန်းဟာအဲ့ဒီကျောင်းသူကလေးရဲ့နားကိုအတင်းဖက်ကိုက်ထားတယ်။ကိုနုဆင်းသွားပြီးဆန်းဆန်းရဲ့ပါးစပ်ကိုတအားညှစ်လိုက်တော့မှအကိုက်လွတ်လိုက်တယ်။အကိုက်ခံရတဲ့ကျောင်းသူကလေးကနာလွန်းလို့អော်လိုက်တာငဲတန်ကိုပါယူတာပဲ။အိမ်ထဲဝင်လာတဲ့အခါတကားဝမှာမမြကြီးကကိုကိုနုရှင်သမီးတိတ်ဆိုးတယ်ဆိုတာယုံမိတာလို့စီးမိတယ်။ကိုနုလည်းသမီးအတွက်စိတ်ရှုပ်လွန်းလို့ထင်ပါရဲ့။မမြကြီးမိရာကိုပြန်မဖြေနိုင်ဘူး။ခေါင်းငိမ့်ပြလိုက်တယ်။ဦးနုဝင်းကြီးချုပ်ဖြစ်လာတဲ့အချိန်မှာဆန်းဆန်းဟာ17နှစ်ကျော်ကျော်လောက်ရှိနေပြီ။ဒီနေ့မှာဝင်းကြီးချုပ်ဦးနုဟာရောင်သွန်းတပုံတွေအကြောင်းကိုဝင်းကြီးတချို့နဲ့ဆွေးနွေးနေတော့အိမ်အပေါ်ထက်ကကိုကိုနုရေလာပါအောင်။ကိုကိုနုရေလာပါအောင်လို့ငယ်တယ်မအောင်ဟစ်အော်နေတဲ့အတန်းကိုဦးနုကြားလိုက်ရတယ်။ပြုံးခနဲ့ဆိုတော့အိမ်ပေါ်မှာသဘုံတွေဝင်စည်းနေပြီလို့ဦးနုတွေးမိပြီးအတင်းပြေးတက်သွားတယ်။အပေါ်ရောက်တဲ့အခါမမကြီးရဲ့လက်ကိုဆန်းဆန်းကတအားဖက်ကိုက်ထားတာတွေ့ရတယ်။ဦးနုကဆန်းဆန်းရဲ့ပါးစပ်ကိုတအားညှစ်တော့မှလွတ်လိုက်တယ်။ဦးနုအနားမှာမရှိရင်ဒေါ်မြကြီးကသမီးဆန်းဆန်းကိုရိုက်ဖို့မပြောနဲ့မျက်နှာထားနဲ့မကျင်းရဘူး။ဒါပေမဲ့အရွယ်ရောက်လာတဲ့အခါကျတော့ဆန်းဆန်းကငယ်တုန်းကလိုမဟုတ်တော့ပါဘူး။အတော်လိမ်မာလာပါတယ်။အသက်16နှစ်ကျော်လောက်ဖြစ်လာတဲ့အခါဦးနုကသူသမီးဆန်းဆန်းကိုတရားအားထုတ်ရအောင်သာသနာ့ရိပ်သာကိုပို့လိုက်တယ်။တရားအားထုတ်ပြီးတဲ့အခါအဖေနဲ့အမေကိုအထူးယူသေးခိုင်းဆိုင်လာတယ်။သူ့အမေကိုပြန်ဆဲပြန်ရိုက်တိုင်းဦးနုကသူ့ကိုရိုက်တဲ့အတွက်ဆန်းဆန်းကငယ်တုန်းကသူ့အဖေပေါ်မှာရန်ညှိုးဖွဲ့တယ်။သူ့အဖေခေါ်လို့ပဲတော့မှမရဘူး။သာသနာ့ရိပ်သာကထွက်လာတဲ့အခါဒီလိုရန်ညှိုးဖွဲ့တာတွေမရှိတော့ဘူး။အဖေအပေါ်မှာအများကြီးခင်ခင်ပင်ဖြစ်လာတာကိုဦးနုတွေ့ရတယ်။အမေကိုလည်းအထူးပြုစုတယ်ဆန်းဆန်းကအင်မတန်ကုသိုလ်ကောင်းတယ်အိမ်ထောင်ကြတဲ့အခါသဘောကောင်းစိတ်ထားမြင့်မြတ်တီးခံတတ်တဲ့သူတစ်ယောက်နဲ့
ိမ်ဆောင်ကြတယ်။ဝိရိယကပ္ပစီကြီးအတွင်ကတခင်တို့အဖမ်းခံရတဲ့အခါတောင်းတရနေစီလာစီဖြစ်ပြီးမွေးကနေနေပြီ။တခင်တို့ကိုရုံးတင်စစ်နေတော့မွေးတယ်။နောက်နှစ်နှစ်ကြာကြာလို့ထောင်ကထွက်ရမှတခင်တို့ကတားတောင်းထက်ကိုတွေ့ရတယ်။အဲ့ဒီအခါမှာတောင်းထက်ကအတော်မကျမ်းမှာဖြစ်နေပြီ။တကောလုံးအယိုးနဲ့အရေးသာရှိတော့တယ်။အယောင်စင်းကလည်းဖြူဖက်ဖြူရဖြစ်နေတဲ့အတွက်သူ့ကိုကြည့်ရတာကမ္ဘာတန်းယုတ်ကလေးကိုကြည့်ရသလိုပဲဘလောက်အားနေနေတယ်လဲဆိုရင်အဲ့ဒီနေ့နှစ်နှစ်ကျော်အချိန်မှာတောင်းထရမထိုင်နိုင်သေးဘူးတယောက်ကချီရင်ချီတာမချီရင်အိယာပေါ်မှာလဲထားရတယ်မိစေဆရာဝန်တို့နဲ့မြမဆရာတို့ကအထူးကြိုးစားပြီးကုပေးချပါတယ်ဒါပေမဲ့မသက်သာဘူးပြည်သူများလူတွေကဒီကလေးတည်မှာပဲလို့ယူဆကြတယ်တနေ့ကျတော့တခင်တို့ရဲ့တခြားမိစေဆရာဝန်တို့ကဒီကလေးကိုဆေးမတိုင်နဲ့ဆေးရီတိုက်နေရင်အားနေလာပြီးပူပြီးဆိုးသွားလိမ့်မယ်။သူ့ကိုကြက်ဥနွားတို့လိမ္မော်ကြီးအဆရှိတဲ့အားရှိမဲ့အစာတွေကိုသာကျွေးပါ။နောက်ပြီးတော့အိမ်ထဲမှာကြီးပဲလှောင်မထားနဲ့။မနှက်ဖက်နေရောင်မှာနေပူစာလုံးပစေးလို့အကြံပေးရဲ။ဒီအကြံအတိုင်းလုပ်တော့မှတောင်းထရတဖြည်းဖြည်းနေကောင်းလာတယ်။ဒီသားတောင်းထိုက်ကလည်းတမျိုးပဲ။စမ်းစမ်းလို့မဆိုဘူး။ဒါပေမဲ့အပြောရအင်မတန်ခက်တယ်။အရေးစကားနဲ့ပြောရမယ်ဆိုရင်ခေါင်းပါတယ်လို့ပြောရမှာပေါ့။တောင်းထိုက်က6နှစ်လောက်မောင်က၄နှစ်လောက်စီရှိတော့ကအဖြစ်အပျက်ကလေးတစ်ခုနှစ်ခုကိုဥနုအထူးမှတ်မိနေတယ်။တနေ့ပါသူ့သားတွေကျဲမာကြီးကောင်ဥနုကပြေးခိုင်းတယ်။သူတို့နှစ်ယောက်ပြေးနေတော့ဥနုကတောင်းထိုက်ကိုမင်းမြန်ပြေးလို့ငောက်လိုက်တယ်။အဲ့လိုငောက်ခါမှာတောင်းထိုက်ကမပြေးပဲရက်နေတယ်။ဥနုလည်းစိတ်ဆိုးဆိုးနဲ့ရိုက်တယ်။တောင်းထိုက်ကအရိုက်ခံတယ်မပြေးဘူး။နောက်ကလည်းသူ့ဟာသူပြေးခြင်းပြေးတယ်။ဥနုကအပြေးခိုင်းရင်မပြေးဘူး။ဒီကောင်ကဘာဖြစ်လို့ဒီလိုလုပ်တယ်ဆိုတာဥနုကအဲ့ဒီတုန်းကနားမလည်ဘူး။နောက်ပြီးတော့ကျောင်းပိတ်ရက်တွေမှာနေကင်းကြရင်ဦးနုကသားနှစ်ယောက်ကိုခဏလောက်အိတ်စီခြင်းနဲ့မောင်ကိုပြောလို့ရတယ်တောင်းထိုက်ကိုပြောလို့တခါမှမရအောင်တနေ့မှာတော့ဦးနုကစိတ်ဆိုးဆိုးနဲ့သူ့သားကိုရိုက်တဲ့အခါတောင်းထိုက်ကအရိုက်ခံတယ်မအိတ်ဘူးဘာဖြစ်လို့ဒီကောင်ကဒီလိုလုပ်တယ်ဆိုတာလဲအဲ့ဒီချိန်တုန်းကဦးနုနားမလည်ဘူးအဲ့ဒီနောက်တော့ဦးနုကတောင်းထိုက်ကိုဘာမှမပြောတော့ဘူးလစ်လျူရှူထားလိုက်တယ်တောင်းထိုက်ဟာအသက်30ကျော်လာတဲ့အခါသူ့မှာလေယောဂါရှိနေတာကိုဦးနုတွေ့ရတယ်။အဲဒါကြောင့်ဦးနုကလေနိုင်စည်းတစ်ခုကိုဂယုတစိုက်ဖော်ပြီးတောင်းထိုက်စားဖို့ပေးထားတယ်။တောင်းထိုက်ကလည်းသူ့အဖေကြကြနနာဖော်ထားတဲ့ဆေးကိုစားမှာပါပဲ။ဒါပေမဲ့စားဖို့မေ့နေတယ်။တတရမြောက်တဲ့နေ့ကျတော့သူအခုလိုဂယုတစိုက်ဖော်ပြီးတဲ့ဆေးကိုပြစ်ထားရမလားလို့တွေးမိပြီးဦးနုကသူ့သားတောင်းထိုက်ကိုဟိတ်ကောင်ငါထိုက်ငါဆေးကိုဘာဖြစ်လို့ဂုထတိမစားသေးသလဲလို့ငေါက်လိုက်တယ်။ဖေဖေအခုလိုအမိန်ပေးရင်ကျွန်တော်ဘယ်တော့မှမစားဘူးလို့တောင်းထိုက်ကပြန်ပြောတယ်။အဲ့ဒီအခါကျတော့မှဒီကောင်ငယ်တုန်းကအပြေးခိုင်းတဲ့အခါမပြေးအိတ်ခိုင်းတဲ့အခါမအိတ်ပဲစွတ်ပေးပြီးရိုက်ခံတာဟာတခြားကြောင့်မဟုတ်ဘူးသူ့ကိုအမိန်ပေးတယ်လို့ပြောမိလို့မပြေးတာမအိတ်တာပဲဆိုတာဦးနုချက်ချင်းပြေးပြီးတတိရတယ်တောင်းထက်ဟာအဖေနဲ့ရောအမေနဲ့ရောညီကိုမောင်နှမတွေနဲ့ရောအယောတဝင်နေတာအင်မတန်တွေ့ရခဲ့တယ်တခြားလူတွေနဲ့ဆက်ဆံတဲ့နေရာမှာလဲလောကုံမလုပ်တတ်ဘူးနည်းနည်းမာကျောတယ်လို့ဖြစ်နေတယ်လို့ဦးနုစိတ်ထဲမှာစွဲနေတယ်သမရရရှင်မင်းလေးဝင်းကြီးချုပ်တွေကစာပြီးလူတွေအတော်များများဟာလူချစ်လူခင်ပေါ်မြအောင်ဤမျိုးစုံနဲ့အင်မတန်ကြိုးစားပြီးနေကြရတဲ့ခကြီးထဲမှာသူ့သားတောင်းထိုင်ဟာအနေရများကျက်နေမလားဆိုတာကိုဥနုကမကြာခဏစဉ်းစားပြီးစိတ်ပူမိရဲ့တောင်းထိုင်ဟာမစွာဘူးရင်မဖြစ်တတ်ဘူးသူ့ဟာသူခက်အေးခက်တီနေခြင်းနဲ့ဒေါသမကြီးဘူးမောင်အောင်ကတော့တောင်းထိုင်လို့မဟုတ်ဘူးအသက်13 14နှစ်သားအရွယ်လောက်ထိတိတ်ဆွာတဲ့ဒေါသကြီးတယ်ခဏခဏရင်ဖြစ်ခြင်းနဲ့တခြားလူတွေနဲ့ရင်မဖြစ်ရရင်သူ့ကိုတောင်းထိုင်နေရင်ဖြစ်တယ်။မောင်ငငယ်တုန်းကရန်ကုန်တရိတ်ဆန်ယုံထဲမှာစက်တက်နဲ့နှစ်ကောင်ရှိတယ်။တိတ်ဆိုတယ်။ဒေါသလည်းတိတ်ကြီးတယ်။တခြားရှင်သေးတွေကြားတွေဝတ်ဝန်တွေဆိုရင်သူတို့ကသူတို့လောင်ရင်တွေထဲမှာလမ်းလျှောက်ခြင်းတဲ့အခါရှောင်နေတယ်။ဝတ်ခြင်းတဲ့အခါဝတ်နေတာပဲ။အိတ်ခြင်းတဲ့အခါအိတ်နေတာပဲ။အပြင်ကပြိသက်တွေကိုရင်မမှုဘူး။စက်တက်နဲ့တွေကတော့ဒီလိုမဟုတ်ဘူး။သူတို့ရဲ့လောင်ရင်ရှိကိုရောက်လာတဲ့ပြိသက်မှန်သမျှကိုဟိန်းဟောက်ပြီးအမြဲတမ်းရံမှုနေတာပဲဥနုကသူ့သားမောင်အောင်ကိုမကြာခဏတရိတ်ဆန်ယုံနဲ့ခေါ်သွားပြီးဒီကျက်တဲ့တွေကိုပြတယ်အဲ့ဒီလိုပြပြီးတော့မှမင်းကခဏခဏရံဖြစ်နေရင်မင်းကိုမောင်အောင်လို့မခေါ်တော့ဘူးမင်းနာမည်ကိုကျက်တဲ့နဲ့လို့ပြောင်းပြလိုက်မယ်လို့ပြောထားရတယ်ဒီလိုနာမည်ပြောင်းပြမှာကတော့သူရှက်တယ်ထင်တယ်ရံဖြစ်ရှင်တို့လိုဖြစ်လာလို့သူ့အဖေကကျက်တဲ့နဲ့လို့ခေါ်လိုက်ရင်ဒီကောင်ငြိမ်သွားတယ်ဒါပေမဲ့မောင်အောင်ကဆယ်ရန်အောင်ပြီးတက္ကသိုလ်ကိုရောက်တဲ့အခါတက္ကသိုလ်ပဝင်းကျင်ဟာသူ့ကိုတမျိုးတစ်ပုံပြောင်းပြစ်လိုက်တယ်။သူဟာရှေးကလိုရံမဖြစ်တော့ဘူး။စကားပြောရင်လည်းအင်ဒြေရရပြောနိုင်လာတယ်။သူ့အဖေဦးနုလိုမဟုတ်ဘူး။သူဟာနိုင်ငံရေးမှာတိတ်စိတ်ဝင်စားတယ်။
သမီးတန်းတန်းကတော့သူတို့နဲ့မတူဘူးတိတ်ကြောက်တတ်တယ်ငယ်တုန်းကစပင်ညက်တော်မယ်ဆိုရင်ကြောက်လန့်ပြီးလေချောင်းခွဲလို့မတက်អော်တာပဲဒီလိုអော်ဟစ်တဲ့တန်ကိုမခံနိုင်တဲ့အတွက်သူ့ကိုစပင်ညက်ခံနေရင်ဥနုကအနားမှာဘယ်တော့မှမနေဘူးတခြားကိုထွက်ထွက်သွားတယ်ចောင်းရောက်တဲ့အခါမှာလဲသူ့ထက်ငယ်တဲ့ចောင်းသူចောင်းသားတွေကအဆအားလုံးကိုသူကြောက်တာပဲသူ့အမနဲ့သူ့အကိုတွေဟာចောင်းသားចောင်းသူအချင်းချင်းပြဿနာပေါ်လာရင်ဒီပြဿနာကိုသူတို့ကသူတို့ရှင်းပြကြတာပဲသူတို့ကလုပ်ခဲ့ရတဲ့အခါမှာပဲဖြစ်ဖြစ်ခံခဲ့ရတဲ့အခါမှာပဲဖြစ်ဖြစ်ဆရာတွေသိရတာအင်တာနက်နဲ့မိဘတွေဆိုတာတော့ဝေးရောတန်းတန်းကတော့ဒီလိုမဟုတ်ဘူးသူ့ထက်ငယ်တဲ့ကလေးတွေကသူ့ကိုစရင်လဲဆရာကိုသွားတိုင်တာပဲသူ့ပြဿနာကိုသူကိုယ်တိုင်ဘယ်တော့မှမရှင်းရဘူးအတော်ထင်ရှားတဲ့တာဒကတစ်ခုကိုပြောရအောင်မယ်မတရစ်ကျောင်းမှနေတော့ကသူ့ကိုကျောင်းမှဆောက်ရှောင်ဖို့ဒေါ်မြကြီးဟာတန်းတန်းထက်၅နှစ်လောက်ကြီးတဲ့အိမ်ကကလေးမလေးတစ်ယောက်ကိုသူ့နဲ့အမြဲထည့်ပေးတယ်အဲ့ဒီကလေးမလေးဟာကျောင်းကိုရောက်တာနဲ့တပြိုင်နက်တန်းတန်းကိုပားရိုက်တယ်ဘိုက်ကိုဆွဲလိုက်တယ်စပင်ကိုဆွဲဆောင်တယ်ချစ်တော့နဲ့ကန်တယ်ဒီလိုလုပ်တာဟာတနေ့နှစ်နေ့မဟုတ်ဘူးနေ့တိုင်းလုပ်တယ်ဒါပေမဲ့အိမ်ပြန်ရောက်ရင်လူကြီးတွေကိုပြန်မပြောရဘူးလို့အဲ့ဒီကလေးမကလေးကချင်းချောက်ထားတာကြောင့်တန်းတန်းကနည်းနည်းမှပြန်မပြောရဘူးအတော်ကြာလာတော့ဒီလိုနှိမ့်ဆက်တာကိုနေ့စဉ်မြင်နေရတဲ့တခြားចောင်းသူចောင်းသားတွေဟာတနာလာပြီးလာတိုင်ကြတော့မှဒွန်မြကြီးသိရတယ်တန်းတန်းတို့ဟာအဲ့လောက်အထီးကြောက်တယ်တန်းတန်းလူဟာစာဘက်ကြတော့အဖေနဲ့လည်းမတူဘူးအမေနဲ့လည်းမတူဘူးအမကြီးဆန်းဆန်းနဲ့လည်းမတူဘူးတောင်းထိုက်တို့မောင်အောင်တို့ဆိုတဲ့အကိုတွေနဲ့လည်းမတူဘူးတိတ်တော်တယ်အတန်းတိုင်းမှာပထမရတဲ့အခါရတယ်ဒုတိယရတဲ့အခါရတယ်စတုထအောက်ကိုပဲတော့မှမစင်ဘူးသားသမီး၅ဦးရှိတဲ့အထက်မှာတန်းတန်းလူမှာအင်မတန်ထူးခြားတဲ့အချက်တစ်ချက်ရှိတယ်အခုစာရေးနေတဲ့အချိန်မှာတန်းတန်းလူကအသက်25နှစ်ကျော်လာပြီအဖေရောအမေပါသူ့ကိုတကားမှမရိုက်ခဲ့ရဘူးရိုက်ဖို့ဆိုတာတော့ဝေးရောကျိန်းတော်မကျိန်းခဲ့ရဘူး။သူဟာတီးခံနေအကိုရိအမရိညီမရိအားလုံးနဲ့တဲ့အောင်ပေါင်းနေမိဘနှစ်ပါးကိုလည်းဘာမှလိုလေသေးမရှိအောင်ပြုစုရဲ။ချိုချိုကသမီးထွေးဆိုတော့ဦးနုနဲ့ဒေါ်မြကြီးတို့နှစ်ဦးစလုံးကတိတ်အလိုလိုက်ထားတယ်။ဒီလိုအလိုလိုက်ထားတဲ့အတွက်စိုးရှင်တို့လိုဖြစ်ပြီးတခါတခါချိုချိုဟာအဖေကိုပြန်ပြီးអော်တယ်။ဒီသမီးကြတော့ဦးနုဟာစိတ်မတူဘူး။သူလဲငငယ်တုန်းကသူ့ကိုတိတ်အလိုလိုက်ထားတဲ့အဖေကြီးကိုမကြာခဏပြင်ပြင်អော်ရာတတိယပြီးတမီတွေကလေးអော်ရာကိုသူကျေနဲ့နေတယ်။ချူချူဟာစာဘက်မှာတန်းတန်းလိုပဲတော်တယ်။ကြောက်တဲ့နေရာမှာတော့တန်းတန်းနဲ့မတူဘူး။ချူချူဟာငယ်သေးပေမဲ့မတရားတာဆိုရင်တော့တောင်းတိုက်ခြင်းနဲ့စိတ်တွေသူ့မှာရှိနေတာကိုဥနုတွေ့ရတယ်။ငါဥနုဟာသူ့သားသမီးတွေနဲ့အတူတူနေရတာအင်မတန်နဲ့ရှေးဦးစွာအတူတူခေါ်မထားနိုင်တဲ့အတွက်တခြားစီနေခဲ့ရတယ်။နောက်ကိုခေါ်ထားနိုင်ပြန်တော့လေဥနုထောင်ကျသွားတဲ့အတွက်အတူမနေကြရပြန်ဘူးလွတ်လည်ရေးရကန်ဒီကြတော့ရှေးဦးစွာဘိုးကျော်အောင်စန်းတို့ကိုလှုပ်ကြံမှုကြီးပေါ်လာတယ်လွတ်လည်ရေးရပြီးမကြခင်တပုံရုံစုံတွေပေါ်လာပြန်တယ်ဆိုတော့ပြောရမယ်ဆိုရင်ချဲ့ပြောသလိုတော့ဖြစ်နေမလားမဆိုနိုင်ဘူးဥနုဟာတခါတခါကြရင်သားသမီးတွေရှိတယ်ဆိုတာကိုတော့တတိမိနေတယ်အဲ့ဒီနောက်အပြမစရိယာကိုရှောင်ကျင်တဲ့အဋ္ဌထံလုံးပြီးတခြားအိမ်အိမ်ကိုပြောင်းသွားပြန်တဲ့အခါသားသမီးတွေနဲ့တွေ့ရတာပူရောင်နေသွားသေးတယ်။တွေ့တဲ့အခါမှာလဲဟဲ့ကောင်တွေနေကောင်းကြရဲ့လားဆိုတာမျိုးလောက်ကသာပြောဖို့အချိန်ရတာများတယ်။အကြာကြီးထိုင်ပြီးမိသားစုချစ်ချစ်ခင်ခင်စကားစမိပြောနေကြဖို့အချိန်ရတာအင်တန်နေတယ်။အဲဒါကြောင့်သားသမီးတွေဟာဦးနုနဲ့တွေ့တဲ့အခါ9မိနစ်ဖြစ်ပြီလို့ဝိုင်းဝန်းပြီးပြောင်းရတယ်။တနေ့ကျတော့မမရကြီးဟာဦးနုစီကိုလာပြီးကိုကိုနုရဲ့ရှင်သားတွေကိုဆုံးမအောင်ចောင်းဖွင့်ရတွေမှာចောင်းကိုတော့အမှန်မှန်တက်ပါရဲ့။ဒါပေမဲ့ညာဘက်ကျရင်ဘယ်တော့မှစာမကြည့်ဘူး။စာကြည့်ဖို့ပြောရင်ဟုတ်ကဲ့လို့ပြောပြီးအခန်းထဲဝင်သွားကြတာပဲ။ဒါပေမဲ့နိုင်ဝက်လောက်ကြလို့သူတို့အခန်းထဲကိုသွားကြည့်ရင်စာအုပ်တွေအိပ်ရပြီးမှကြားပြီးညီကိုနှစ်ယောက်တိုးနေတာကြီးတွေ့ရတယ်။ကျောင်းမိတ်ရတွေမှာဆိုရင်တော့အိမ်ကိုမကတ်တော့ဘူးလို့ဒေါ်မြကြီးကတိုင်တယ်။ဥနုဟာသူ့သားနှစ်ယောက်ကိုခေါ်ပညာမတတ်ရင်သူတို့ဟာဂျာရုဝါလာတွေဖြစ်လိမ့်မယ်လို့ဆုံးမပြီးစာကြိုးစားဖို့ပြောတယ်။သားတွေကဟုတ်ကဲ့လို့သူတို့အမေကိုပြောသလိုပဲပြောကြတယ်။နောက်တစ်ချိန်ဒေါ်မြကြီးနဲ့တွေ့လို့သူ့သားတွေစာကြည့်ရလားလို့မေးတဲ့အခါအရင်အတိုင်းပါပဲလို့ဒေါ်မြကြီးကဖြေတယ်။အဲ့ဒါကြောင့်သားတွေကိုတစ်ခါထပ်ခေါ်ပြီးညတိုင်း9နာရီက10နာရီအထိအနည်းဆုံး10နာရီစာကြည့်ရမယ်လို့ဦးနုကအချိန်သတ်မှတ်ပေးလိုက်တယ်။တညကျတော့ဦးနုဟာရုံးခန်းထဲမှာအစည်းအဝေးလုပ်ပြီးထွက်လာ။တမီးကြီးဆန်းဆန်းကိုတွေ့ရတယ်။ငါထိုက်နဲ့ငအောင်ဘာမှလဲလို့မေးတဲ့အခါဆန်းဆန်းကအိတ်ကုန်ကြပြီလို့ဖြေတယ်။အဲ့ဒီအချိန်ဟာ9နာရီလောက်ရှိနေပြီဆိုတော့ဥနုသတ်မှတ်ပေးထားတဲ့အချိန်ကိုလွန်သွားပြီ။ဒါပေမဲ့
ဦးနှုကအစည်းအဝေးမှာဆိတ်ရှုပ်စရာတွေကိုဆွေးနွေးလာတယ်ထင်တယ်။အဲဒါကြောင့်သူ့နာရီကိုလည်းမကြည့်ဘယ်ချိန်ရှိပြီလဲလို့စန်းစန်းကိုလည်းမမေးသူ့တက်မှတ်ပေးထားတဲ့၈နာရီမတိုင်မီသူ့သားတွေအိတ်ကုန်ကြပြီလို့ဘုံခနဲ့တွေးမိလိုက်တာနဲ့ရှူးရှာရှာဖြစ်လာပြီးဒီအကောင်တွေအခုချက်ချင်းနှုတ်ခေါ်ခဲ့လို့စန်းစန်းကိုဦးနှုအမိန်ပေးလိုက်တယ်။ဦးနှုကသားတွေကိုရိုက်ဖို့ကပတ်ကိုချုပ်ပြီးခြံထားတယ်။သားတွေရောက်လာတာနဲ့တပြိုင်နက်ဘာမှလည်းမမေးဘာမှလည်းမပြောပဲတင်မားကို၃လေးချက်စီရိုက်ပြီးလွတ်လိုက်တယ်။နောက်နေ့မနက်ဦးနှုဟာရုံးခန်းထဲမှာအလုပ်လုပ်နေတဲ့အခါတားနှစ်ယောက်ရုံးခန်းထဲဝင်လာကြတယ်။မင်းညကကျွန်တော်တို့ဘာအတွက်ရိုက်တာလဲ။မင်းတို့၈နာရီအထိစာကြည့်ရမယ်လို့ဖေဖေပြောထားတယ်မဟုတ်လား။ကျွန်တော်တို့ကြည်သားပဲ၈နာရီထိုးပြီးမှအိတ်တယ်။ညကငါမေးတော့၈နာရီတော့မထိုးသေးဘူး။ကျွန်တော်တို့ကိုရိုက်တော့၉နာရီတော့ထိုးခံနေနေပြီ။ဟုတ်လား။ဟုတ်တယ်။ဒီလိုဆိုရင်ဖေဖေမှားသွားပြီ။စိတ်မဆိုးပါနဲ့ကွယ်ဖေဖေတောင်းပန်ပါတယ်။အဲ့ဒီလိုတောင်းပန်ပြီးတဲ့နောက်တားရီကျင်းတဲ့အောင်ဦးနှုဟာသူတို့ကြိုက်တဲ့အစားအသောက်တစ်ခုကိုပဲဝယ်ကြည့်ရမလားရုပ်ရှင်သွားကြည့်ဖို့ပဲခွင့်ပေးရမလားဒါမှမဟုတ်ရင်လေသူတို့ကြိုက်ရတစ်ခုခုကိုပဲဝယ်ပေးရမလားတစ်ခုခုတော့ဥနုလုပ်ပေးရမှာပဲဒီကောင်တွေဟာဒီလိုတစ်ခုခုလုံမပေးပဲကျင်းနေမဲ့အကောင်စားတွေမဟုတ်ဘူးနောက်အတော်ကလေးကြာတဲ့အခါတနင်္ဂနွေနေ့တနေ့ပါတားနေရောကသူ့ဖေစီကိုလာပြီးရုပ်ရှင်ကြည့်ကျင်တယ်လို့ပြောတယ်မင်းတို့ရုပ်ရှင်ကြည့်ရအောင်ငါစီမှာတကားမှခွင့်မတောင်းဘူးဒီနေ့မှဘာဖြစ်လို့ဒီလိုခွင့်တောင်းကြတာလဲလို့ဥနုကမေးတယ်သူတို့အမေကခွင့်မပေးလို့သူတို့အဖေစီမှာခွင့်လာတောင်းတယ်လို့သူတို့ကပြည်တယ်အဲ့ဒီအခါဥနုကသူနဲ့လိုက်ခဲ့ကြသူတို့အမေစီမှာသူကိုယ်တိုင်ခွင့်တောင်းပေးမယ်လို့ပြောတယ်သားရီကမလိုက်ချင်ဘူးအဖေတယောက်တည်းသွားလို့ဆိုတာနဲ့ဥနုကဒေါ်မြည်စီကိုတယောက်တည်းသွားရတယ်ဥနုကဒေါ်မြည်နဲ့တွေ့တဲ့အခါမမြည်ရေမင်းသားရီလို့ပြောလိုက်ရုံရှိသေးတယ်ဒေါ်မြည်ဟာလက်နဲ့တားပြီးကိုဥနုစမပြောနဲ့တော့ကျမသဘောမတူဘူးလို့ဖြေလိုက်တယ်။ဘဲနဲ့ကွယ်ငါဘာမှပြောရသေးဘူး။မင်းရဲ့သဘောမတူဘူးဆိုတာမလွန်လွန်းဘူးလားလို့ဦးနုကပြန်မေးတယ်။ဟိုကောင်နှကောင်ရုပ်ရှင်ကြည့်ကျင်တယ်လို့လားမပြောဘူးလား။ပြောတယ်။အဲ့ဒါကိုပြောအောင်ငါလာတာပဲ။ကျမသိတယ်။အဲ့ဒါကြောင့်သဘောမတူဘူးလို့ကျမပြောလိုက်တာ။တခါတလေကြည့်တာကြည့်ပါစီကွာ။ဘာတခါတလေလဲ။စနေနေ့တိုင်းရုပ်ရှင်ကြည့်နေကြတာပဲ။မနေ့ကပဲသွားကြည့်ပြီးပြီ။ဒီကနေ့တခါသွားချင်သေးတယ်ဆိုတော့မလွန်လွန်းဘူးလား။ငါသာမသိဘူးဒီကောင်တွေတနင်္ဂနွေတစ်ပတ်တစ်ခါကြည့်ရင်တော်ပြီပြောပြီဦးနှုကသူ့သားတွေနဲ့ပြန်တွေ့တယ်မနေ့ကကြည့်ပြီးပြီဆိုတာဟုတ်တယ်ဒါပေမဲ့ဘော့ပ်ဟုတ်ကိုမကြည့်ရသေးဘူးဒီကနေ့ကြည့်ကျင်တယ်လို့ပူဇော်နေကြတာနဲ့ဦးနှုဟာဒေါ်မြအေးစီကိုတစ်ခေါက်သွားရပြန်တယ်ရှင်သားတွေကိုရှင်ဖြတ်နေတာပဲလို့ဗဇက်ကပွားစီပွားစီနဲ့ပြောပြီးဒေါ်မြအေးဟာသူ့သားတွေရုပ်ရှင်ကြည့်ဖို့ငွေကိုဦးနှုလက်ထဲထည့်လိုက်တယ်တနေ့မှာသူသားနှစ်ယောက်ဟာဝင်းနာမီယာဝင်းထဲမှာအရက်တောက်ကြရဲလို့ဥနုသတင်းရတယ်။အဲ့ဒီအချိန်မှာတောင်းထိုက်က၁၂နှစ်ကျော်ကျော်မောင်အောင်က၈နှစ်ကျော်ကျော်စီလောက်ရှိနေပြီ။ဥနုကသူသားနှစ်ယောက်ကိုခေါ်လိုက်တယ်။ငါငယ်ငယ်မင်းတို့အရွယ်လောက်တုန်းကအရက်တောက်ခဲ့ဘူးရဲ့။အရက်တောက်တာမကောင်း။တောက်တုံးမှလည်းအရသာမရှိဘူး။မူးလာပြန်ရင်လည်းရံဖြစ်တယ်။ကြီးလာတဲ့အခါအရက်သမားကလူကြီးညိုမခံရဘူး။တည်သွားရင်ငရဲကြမယ်။အဲ့လိုမကောင်းတာကြောင့်ငါအရက်တောက်တာကိုဖျက်လိုက်တယ်။ခုငါရက်မတော့ဘူးမင်းတို့လည်းမတော့ကြနဲ့နောက်ပြီးတော့အခုလိုတွေ့ရတော့မင်းတို့မလုပ်ဘဲရှောင်းရမာတွေကိုငါပြောထားမယ်မင်းတို့မိမလူချင်းလာရင်ငါ့ကိုပြောတရောင်းစားမကလေးဖြစ်ချင်းဖြစ်နေပါစေမင်းတို့ချင်းငါပေးစားမယ်ငါမဖြတ်ဘူးဒါပေမဲ့မင်းတို့ကဖာသေးရီစီကိုမတွားရဘူးဖာသေးရီစီကိုတွားရင်အင်မတန်ကြောက်စရာကောင်းတဲ့ကာလာသားယောဂါကိုမင်းတို့ရလာမယ်နောက်ပြီးတော့မိမကောင်းကလေးတွေကိုမင်းတို့မဖြတ်စည်းရဘူးမင်းတို့ရဲ့အမတွေညီမတွေကိုတခြားလူတွေကဖြစ်စီရင်မင်းတို့ဘယ်လိုနေမလဲတခြားလူတွေစီမှာငွေလျှောက်တောင်းတာမျိုးတွေတရရောက်စီကငွေချေးပြီးပြန်မပေးတာမျိုးတွေကိုမင်းတို့မလုပ်ရဘူးဒီလိုလုပ်တဲ့လူဟာလူကြီးဖြစ်ဖြစ်ကလေးဖြစ်ဖြစ်နာမည်သိပ်ပြက်တယ်ဖေးရိုက်တာမြင်းလောင်းတာအဆရှိတဲ့အလောင်းအစားကစားမျိုးတွေကိုမလုပ်ရဘူးအလောင်းအစားလုပ်တဲ့လူတွေဟာမတိုးတက်မကြီးပါဘူးအခုပြောတာတွေကိုမင်းတို့ရှောင်ရမယ်အဲ့ဒါတွေကတစ်ခုခုကိုဖြစ်ဖြစ်အားလုံးကိုဖြစ်ဖြစ်မင်းတို့ကျူးလို့ရင်မင်းတို့ကိုပြင်းပြင်းထန်ထန်ဆုံးမရမယ်။ငါဘလို့ဆုံးမမယ်ဆိုတာအခုကတည်းကငါအတိအလင်းပြောထားမယ်။ကျူးလွန်တဲ့ကောင်ကိုတင်းနေကုတ်ကပိုက်ချီတဲ့တိုင်းမှာရှေးဥစွာကျိုးနဲ့တုပ်ပြီးငါကိုယ်တိုင်ကျိန်လုံးနဲ့15ချက်ရိုက်မယ်။အဲ့ဒီနောက်အိမ်ကတခါတည်းနှင်ထုတ်ပြမယ်။အဲ့ဒီကောင်ဟာငါသေးတော့မှငါ့ရင်ရည်ကိုမနှင်းရဘူးလို့ငါမှပြစ်ခဲ့မယ်။အဲ့ဒါပဲမင်းတို့သွားကြတော့လို့ပြောပြီးဦးနှုကသူ့သားတွေကိုလွှတ်လိုက်တယ်။သူသားတွေဟာတာမန်အားဖြင့်ဆိုရင်သူတို့အဖေဦးနှုကိုကြောက်ပုံမပေါ်ပါဘူး။အတကာလေးတစ်ခုနှစ်ခုကိုဒီနေရာမှာထုတ်ပြရအောင်မယ်။ကျောင်းပိတ်ရက်တွေမှာတ
တခြားကိုရှောက်မလဲတဲ့အခါဒီသားနှစ်ယောက်ဟာသူတို့တငယ်ချင်းတွေနဲ့ဆက်ချင်းဖွဲ့ချင်းတွေအော်ဆိုကလားရှူခွေးနေတယ်လို့တယောက်နဲ့တယောက်အော်ဟဲပြီးစကားတွေပြောနေကြတာတအိမ်လုံးတဝုန်းဝုန်းနဲ့စူညံနေတာပဲအဖေတောင်းမှန်လို့မရဘူးသူတို့ရဲ့တန်ကိုမခံနိုင်တဲ့အခါအဖေကတခြားကိုရှောင်ထွက်သွားရတယ်တညမှာတော့ဝန်နာမယာဝင်းနဲ့ကဧည့်သည်ခမ်းမဆောင်မှာအဆိုအကအတီးမဟုတ်ဧည့်ခံပွဲတစ်ခုလုပ်တယ်အဲ့ဒီပွဲကိုဝင်းကြီးတွေနဲ့တန်အမတ်တွေဖိထားတယ်ဆင်ရှိအလေတဲတဲမှာလူသွားလန်းလှုပ်ထားပြီးအဲ့ဒီလမ်းရဲ့ဟိုဘက်ဒီဘက်မှာဧည့်သည်တွေအတွက်ကလထိုင်တွေခင်းထားတယ်ရှေ့ဆုံးကကလထိုင်လေးလုံးတန်းဟာဝင်းကြီးတွေနဲ့တန်အမတ်တွေအတွက်ဖြစ်တယ်အဲ့ဒီပွဲကိုလာကြဖို့ဥနုရဲ့သားတွေကလည်းသူတို့ရဲ့တငယ်ချင်းတွေကိုဖိထားတယ်တငယ်ချင်းတွေလာတဲ့အခါသူတို့တွေဟာလမ်းညာဘက်မှာခြာထားတဲ့ကလထိုင်တွေရဲ့ရှေ့ဆုံးတန်းမှာထိုင်နေကြတယ်ဧည့်သည်တွေကိုနေရာချပေးရမယ့်အရာရှိတွေဟာအဲ့ဒီကလထိုင်တွေမှာမထိုင်ပါနဲ့လို့ဥနုရဲ့သားတွေကိုမပြောရဘူးဖိထားတဲ့ဧည့်သည်တွေကလည်းလာခံနေပြီအဲ့ဒါကြောင့်ဒီအရာရှိတွေထဲမှာသူတို့နဲ့တိတဲ့အရာရှိတယောက်ကသူတို့ကိုသွားပြောတဲ့အခါဧည့်သည်တွေဟိုဘက်တန်းမှာထိုင်ပါစေသူတို့ကဒီနေရာမှာထိုင်မယ်လို့ပြန်ပြောတယ်နောက်တော့မတက်နိုင်ဘူးအရာရှိတယောက်ဟာဥနုစီကိုပြေးပြီးသူ့သားတွေအကြောင်းကိုတိုင်ရတယ်ဥနုလိုက်လာပြီးနောက်ဆုံးအတန်းမှာသွားထိုင်ကြဖို့သူ့သားတွေကိုတောင်းပန်တယ်သူတို့ရဲ့တငယ်ချင်းတွေရှိမှဒီသားနှစ်ကောင်ကမျက်နှာပြတ်သွားကြတယ်ထင်တယ်သူတို့ထိုင်နေရာကဖြိုးကနေထားပြီးခမ်းမဆောင်အပြင်ဘက်ဆောင်ဆောင်နဲ့ထွက်သွားကြတယ်ဥနုကိုယ်တိုင်လိုက်ပြီးအများကြီးတောင်းပန်တာမရဘူးဒါပေမဲ့ကိုကျင်တရားနဲ့ပတ်သက်လာတဲ့ကိစ္စမျိုးမှာတော့သူခက်တင်းတင်းကျိန်းထားရင်သူ့သားတွေဟာသူ့အမိန့်ကိုဖီဆန်းပြီးသူမကြိုက်တာကိုမလို့ရဲဘူးလို့ဥနုကယုံကြည်နေတယ်။တောင်းထိုင်တဲ့မောင်အောင်တို့ဟာဆန်းဆန်းကိုမမဆန်းလို့ခေါ်တယ်။မမဆန်းဟာအင်တန်လက်မြန်နေဆိုတော့ဒီနှစ်ကောင်စလုံးဟာ၁၀နှစ်ကြာကြာစီဖြစ်လာကြတဲ့အထိမမဆန်းကိုဖိတ်ဖိတ်တော့အောင်ကြောက်ရတယ်။သူတို့ညီအကိုဟာတကြက်ကြက်ရင်ဖြစ်နေပေမဲ့မမဆန်းနေဆိုရင်တော့ဘသူမှရင်မဖြစ်ရဘူး။အဝေးကရှောင်ကြတယ်။တနေ့ကျတော့ဝင်းကြီးချုပ်ဦးနုဟာသားသမီးတွေကိုခေါ်ပြီးနာဂတောင်တန်းကိုအလဲသွားတယ်။အပြန်မှာစင်ကလန်ကမ်ဘဒီမျိုးကနေပြီးတင်မောနဲ့စုံစင်းလာကြတယ်။ပခုတ်ကူမျိုးကိုရောက်တဲ့အခါဝင်းကြီးချုပ်ဦးနုနဲ့ဒေါ်မြကြီးတို့ဟာမြို့ပေါ်ကအဲ့ခံပွဲတစ်ခုကိုတွားနေကြတယ်။တင်မောပေါ်မှာသားသမီးတွေချင်ရတယ်။သူတို့ဓမင်းစားနေကြတော့မမဆန်းကဘာလို့သဘောမကျတယ်မဆိုနိုင်ဘူး။တောင်းထက်ရဲ့ပါးကိုလှမ်းရိုက်လိုက်တယ်။အဲ့ဒီအချိန်မှာတောင်းထက်ရ73နှစ်လောက်ရှိနေပြီ။အဲ့ဒါကြောင့်အရင်တော့ကလုံးဝမခံတော့ဘူးဆန်းဆန်းရဲ့မျက်နှာကိုလက်သီးနဲ့ပြန်ထိုးတယ်အဲ့ဒီအချိန်ကစပြီးမောင်နှမနှစ်ယောက်ဟာတယောက်ကိုတယောက်ရိုက်ကြထိုးကြတိုက်ကြနှစ်ဘဲလုံးကြနဲ့ဖြစ်နေလိုက်ကြတာဖြောင်းဆန်နေရမယ်နှစ်ယောက်စလုံးဒေါသတွေဘလောက်ကြီးနေကြသလဲဆိုရင်တယောက်နဲ့တယောက်လုံးထွေးကြရင်တင်မောဦးကန်းကလိတ်လာလိုက်တာတင်မောလေဘန်းကိုယောက်လာတယ်ကဲမော်ကမြို့သူမြို့သားတွေဟာဝင်းကြီးချုပ်သားနဲ့တမီရန်ဖြစ်နေကြတာကိုရှေးကတခါမှမမြင်ဘူးကြဘူးအဲ့ဒါကြောင့်ဆန်းဆန်းနဲ့တောင်းထိုက်တို့တပ်ပုတ်နေကြတာကိုပွဲကောင်တစ်ခုအနေနဲ့ဝိုင်းအောင်ကြည့်နေလိုက်ကြတာ။ကဲမော်မှာအုံအုံကျွတ်ကျွတ်ဖြစ်နေရမယ်။အနားမှာရှိနေတဲ့သူတို့ရဲ့အကိုဝန်းခွဲအောင်ရင်းမြင့်မောင်အောင်တန်းတန်းတို့ကလည်းမမဆန်းကသူတို့ကိုပါမဲပြီးရိုက်မှကြောက်တဲ့အတွက်မဖြစ်ရဲဘူး။ရက်ကြည့်နေကြတယ်။နောက်10မိနစ်လောက်ကြာတဲ့အခါအတွင်းဝင်တို့ရောက်လာပြီးအတင်းပြင်တော့မှရံပွဲပြီးသွားတယ်။နှစ်ယောက်စလုံးအတော်နာတယ်။ဒါပေမဲ့အဖေအမေကိုဘယ်သူကမှမတိုင်ကြဘူးနောက်6လလောက်ကြာတော့မှတခြားလူတယောက်စီကဒီတရင်ကိုဥနုကြားရတယ်စာလုံးဥနုရဲ့မိသားစုအကြောင်းကိုပြောပြီးတော့ထမင်းလုံး16တလုံးဥနုကိုတတလုံးလိုက်ချောင်းနေတဲ့ကိစ္စနှစ်ရအကြောင်းဒီနေရာမှာနည်းနည်းလောက်ဖော်ပြလိုက်ကြအောင်စို့တက္ကသိုလ်တမကရဲ့ဒုတိယဥက္ကဋ္ဌဖြစ်တော့ကကိုနုဟာတရင်စာတွေလူတို့အစည်းအဝေးတွေကနေပြီးအကြောင်းကြီးစလော့ကိုလင်းလေဆွဆွဲခဲ့ဘူးလေဆိုတာရှေ့အခန်းတစ်ခန်းမှာတော့ဖော်ပြခဲ့ပြီးပါပြီဗုဒ္ဓတရားတော်အရာအတိုင်းမသိကျေးဇူးကြီးမတဲ့ကျေးဇူးရှင်ကြီး၅ပါးရှိတယ်အဲ့ဒီ၅ပါးဟာဖရာတရားတန်ခါအမိအဖဆရာသမားတို့ပဲဖြစ်တယ်ကျောင်းကြီးစလော့ဟာအိုင်အေအထက်တန်းမှာတော့မောင်နှုတို့အင်္ဂလိပ်စာသင်ပေးခဲ့ဘူးလေနောက်ပြီးတော့မောင်နှုရဲ့ကြီးပွားထွက်တဲ့ရေးအတွက်မောင်နှုကိုအများကြီးစောင့်ရှောက်ခဲ့ဘူးပြန်နေဆိုတော့ကျောင်းကြီးစလော့ဟာမောင်နှုရဲ့ကျေးဇူးရှင်ကြီးတပါးဖြစ်နေရဲ့အဲ့ဒါကြောင့်ဒီကျေးဇူးရှင်ကြီးကိုမဟုတ်မတရားစော်ကားမိတဲ့အတွက်ဗုဒ္ဓတရားတော်အရာမောင်နှုကအင်မတန်မားနေပြီဒါပေမဲ့ကျူးလွန်ပြီးစတော့ကတော့သူမမှမသိသေးဘူး1936ခုနှစ်မှာသူကောင်းဆောင်ပြီးတက္ကသိုလ်တပိတ်မှောက်ခဲ့တဲ့အထိသူမမှမသိသေးဘူး
အဲ့ဒီနှစ်ထဲမှာပဲကျောင်းဦးကြီးစလော့ဟာနိုင်ငံခြားတက္ကသိုလ်တစ်ခုကိုပြောင်းသွားတယ်။ဒီလိုပြောင်းသွားပြီးမကြခင်ကျောင်းဦးကြီးစလော့အကြောင်းကိုမောင်နှုလုံးဝသတိမရတော့ပါဘူး။အဲ့ဒီနောက်မောင်နှုဟာသခင်နှုဖြစ်လာတယ်။1940ပြည့်နှစ်ထဲမှာသခင်နှုဟာထောင်ချသွားပြီးရန်ကုန်ထောင်ကြီးရဲ့အကျဉ်းသားတန်းလျာနံပါတ်4မှာရှေးဥစွာနေရတယ်။အဲ့ဒီတန်းလျာမှာခန်းကလေးတွေရှိတယ်။အခန်းမှာအကျဉ်းသားတစ်ယောက်ကြစီနေရတယ်။ည9နာရီကျရင်အကျဉ်းသားတွေဟာကိုအခန်းထဲကိုဝင်ရတယ်။အပြင်ကတော့ခတ်ထားပြီးမနက်6နာရီမှာဖွင့်ပေးတယ်။ဒီတော့ခတ်တန်ကိုကြားရတိုင်းသခင်တို့ဟာကျဉ်းကျက်တယ်လို့ဖြစ်လာပြီးတလားလောက်အတွင်းမှာကောင်းကောင်းအိတ်လို့မရဘူး။ညတညမှာအိတ်လို့မရတာနဲ့ဟိုဟာဒီဟာစဉ်းစားနေရင်ကျောင်းဦးကြီးစလော့အကြောင်းကိုသွားပြီးစဉ်းစားမိတယ်။အဲ့ဒီအခါကျောင်းဦးကြီးစလော့ကိုသူစော်ကားမိခဲ့တာတွေကိုသတိရလာပြီးရှေးကမဖြစ်စဘူးထူးထူးခြားခြားနောင်တရမိတဲ့စိတ်တွေဖြစ်လာတယ်။နောက်၄၅ရက်ဆက်ပြီးအဲ့ဒီနောင်တရတဲ့စိတ်တွေဟာတခေနှုမှာခဏခဏဖြစ်နေတယ်။ဒီနောင်တရတဲ့စိတ်တွေရဲ့တိုက်တွန်းချက်အရတခေနှုဟာကျောင်းဦးကြီးစလော့ကိုတိတ်တွေ့နေတယ်။တွေ့တဲ့အခါသူစော်ကားမိသမျှတွေကိုခွင့်လွှတ်ပါလို့တောင်းပန်ပြီးဗုဒ္ဓဘာသာမြန်မာလူမျိုးတွေရဲ့ထုံးစံအရကတော့ကျင်တယ်။ဒါပေမဲ့သူဟာအကျဉ်းသားဖြစ်နေပြီးဘလို့လုတ်ပြီးကျောင်းဦးကြီးစလော့နဲ့တွေ့မလဲ။ထောင်ကလွတ်တည်တိုင်အောင်ကျောင်းဦးကြီးစလော့ဟာဗမာရောက်နေတယ်ဆိုတာတခေနှုမသိဘူး။တခင်တို့ရှောက်ဆုံတယ်လို့တည်တည်တန်အောင်ကျောင်းဦးကြီးစလော့နိုင်ကိုတခင်တို့လိုက်ဖို့ဆိုတာသိခဲ့တယ်။အဲဒါကြောင့်တခင်တို့ဟာကျောင်းဦးကြီးနဲ့တွေ့ပြီးကြောဖို့ဆိုတဲ့အကြံကိုလက်လျှော့လိုက်ရတယ်။အဲဒီနောက်ဒုတိယအကောင်းဆုံးအလုပ်အနေနဲ့သူ့ထောင်ခံကလေးထဲမှာပဲကျောင်းဦးကြီးစလော့ကိုစိတ်ထဲကရီမှန်းပြီးတခင်တို့ကြောလိုက်တယ်။ဒါပေမဲ့ဒီလိုကြောရတာကိုသူမကျေနပ်ဘူး။အဲဒါကြောင့်ကျောင်းဦးကြီးကိုကိုယ်တိုင်တွေ့ပြီးကြောခြင်းနဲ့စနစ်ဟာသူနှလုံးသားထဲမှာမကြာခဏပေါ်နေတယ်။1942ခုနှစ်အလယ်လောက်မှာထောင်ကထွက်လာတဲ့အချိန်ကစားပြီး1949ခုနှစ်အကုန်အထိစိတ်ရှုပ်စရာတွေဟာတစ်ခုပြီးတစ်ခုဇက်တိုက်တွေ့နေရတဲ့အတွက်တခင်တို့ဟာကျောင်းဝန်ကြီးစလော့ကိုသတိမေ့နေတယ်။1950ပြည့်နှစ်တဲကိုရောက်လာတဲ့အခါတနေ့မှာကျောင်းဝန်ကြီးစလော့ကိုဝန်ကြီးချုပ်ဦးနှုဟာရုတ်တရက်သတိရပြန်တယ်။အဲဒါကြောင့်ကျောင်းဝန်ကြီးစလော့ကိုတွေ့အောင်ရှာပြီးသူ့ဧည့်သည်အဖြစ်နဲ့မြမာဘီကိုအလဲလာအောင်ဖိတ်ပေးဖို့ဝင်းကြီးချုပ်ဦးနုဟာဘီလက်မှာရှိတဲ့မြမာတန်ယုံကိုအကြောင်းကြားတယ်။နောက်မြတ်မကြခင်ကျောင်းဦးကြီးစလော့ဟာအတော်အုံနေပြီ။နှလုံးရောဂါကြောင့်ဆရာဝန်ကလေးမြန်မစည်းဖို့တားထားတဲ့အတွက်မြမာဘီကိုမလာနိုင်တာဝမ်းနေတဲ့အကြောင်းမြမာတန်ယုံကဝင်းကြီးချုပ်ဦးနုကိုအကြောင်းကြားတယ်။နောက်မကြမီဝင်းကြီးချုပ်ဦးနုဟာဘီလက်ကိုသွားဖို့အကြောင်းတစ်ခုပေါ်လာတယ်။အဲဒါကြောင့်သူဘီလက်ကိုရောက်ရင်ကျောင်းဦးကြီးစလော့နဲ့တွေ့ချင်တယ်ဆက်ဆက်စီစဉ်ထားပါလို့မြမာတန်ယုံကိုဝင်းကြီးချုပ်ဦးနုကအကြောင်းကြားထားတယ်။ဘီလက်ကိုရောက်တဲ့အခါတန်အမတ်ကကျောင်းဦးကြီးစလော့ဟာအော့ဖို့မှာနေတယ်။အော့ဖို့ကတန်အမတ်ရဲ့မိတ်ဆွေပဋိကတယောက်အိမ်မှာလက်ဖိတ်ပွဲတစ်ခုလုပ်ခိုင်းထားတယ်။အဲ့ဒီကိုကျောင်းဦးကြီးစလော့လာလိမ့်မယ်။ချိန်ထားတဲ့နေ့မှာသူနဲ့ဝင်းကြီးချုပ်ဦးနုတို့ဟာအဲ့ဒီကတိကအိမ်ကိုသွားကြမယ်လို့တန်အမတ်ကဝင်းကြီးချုပ်ဦးနုကိုအစီရင်ခံတယ်။ကျောင်းဦးကြီးစလော့နဲ့တွေ့ရတော့မယ်။တွေ့ရင်သူအပြစ်အားလုံးကချမ်းသာခွင့်ပေးဖို့တောင်းပန်ရတော့မယ်။တောင်းပန်ပြီးကြောရတော့မယ်။ဒီလိုကြောလိုက်ရပြီးလျှင်သူဟာကျေးဇူးရှင်ဆရာသမားကိုလိန်လေဆွဆွဲခဲ့တဲ့အကောင်ပဲလို့သူ့နောက်တစ်ခေါက်ခေါက်လိုက်ချောင်းနေတဲ့စိတ်တွေဟာပျောက်ကုန်ကြတော့မယ်။အဲ့လိုတွေးပြီးဦးနုဟာဝမ်းသာနေတယ်။ချိန်ထားတဲ့နေ့မှာဦးနုနဲ့တန်အမတ်တို့ကကတိခအိမ်ကိုသွားကြတယ်။ဗုဒ္ဓဘာသာမြန်မာလူမျိုးတို့ရဲ့ထုံးစံအတိုင်းဖရာတရားတန်ခါအမိအဖဆရာသမားကိုကတော့ရေဖနက်စီးပြီးမကတော့ရဘူးဖနက်ချပြီးကတော့ရတယ်အဲ့ဒါကြောင့်သူတို့ရဲ့မော်တော်ကားဟာအော့ဖ်ရိုဒ်နဲ့မြေတဲကိုဝင်လာတဲ့အခါကျောင်းဦးကြီးစလော့ကိုတွေ့တာနဲ့အစင်းနဲ့ကတော့ရအောင်ဆိုပြီးဦးနုကသူ့ရှူပနဲ့ရဲ့ကျိုးတွေကိုဖြီးထားတယ်ကတိကကြီးရဲ့အိမ်ကိုရောက်တဲ့အခါကတိကအသင်းဆောင်နေတာကိုတွေ့ရတယ်အခန်းထဲမှာလဲစားစရာတောက်စရာတွေကိုပြင်ထားတယ်တန်အမတ်ကကျောင်းဦးကြီးစလော့မြောက်သေးဘူးလားလို့ပြီးတဲ့အခါသူမသိဘူးလို့ကတိကကဖြေတယ်ဒီအိမ်မှာလက်ဖက်ရည်တောင်းရင်ဝင်းကြီးချုပ်ကကျောင်းဝန်ကြီးစလော့ကိုတွေ့ရအောင်သူစီစဉ်ခိုင်းထားတယ်။ကတိကမေးနေပြီတဲ့လို့တန်အမတ်ကရှင်းပြတဲ့အခါကတိကကဒါရီကိုသူဘာမှမသိရဘူးလို့ဖြေတယ်။ဒီကိစ္စမှာတန်အမတ်မှားသလားကတိကမှားသလားတယောက်တော်မှားမှာပဲ။ဦးနုလည်းကျောင်းဝန်ကြီးနဲ့မတွေ့ရပဲ။အင်မတန်စိတ်မချမ်းမသာဖြစ်ပြီးပြန်လာခဲ့ရတယ်။ရန်ကုန်ကိုပြန်ရောက်တဲ့အခါကျောင်းဝန်ကြီးစလော့ကြီးကိုဝင်းကြီးချုပ်ဦးနုစားတောင်းရေးလိုက်တယ်။အဲ့ဒီစားထဲမှာကျောင်းဝန်ကြီးစလော့ကိုကျောင်းသားဘဝတုန်းကသူဟာဘလို့လိမ့်လဲဆွဆွဲခဲ့ဘူးတယ်ဆိုတာကိုရှေးဥစွာဖော်ပြထားတယ်။အဲဒီနောက်အဲ့ဒီအပြစ်ကသူ့ကိုချမ်းသာခွင့်ပေးပါလို့ယူသေးတောင်းမနေ
သူ့ကိုအပြစ်ကခွန်းနေတဲ့အကြောင်းကျောင်းဟိုကြီးစလော့ကရေးထားတဲ့ပြန်စာကိုမကြားခင်ဦးနုရတယ်။သူ့စာနဲ့ကျောင်းဟိုကြီးစလော့စာကိုရန်ကုန်တင်းစားရီမှာဦးနုဖော်ပြလိုက်တယ်။စလိန်ဦးနုကိုထမင်းလုံး36တလုံးလိုက်ချောက်နေတဲ့ဒုတိယကိစ္စကတော့တခြားမဟုတ်ဘူး။သူငယ်ရုံးကကြက်တွေ၊ဘဲတွေ၊ငှက်တွေငါးတွေကိုတတ်ခဲ့တဲ့ကိစ္စပဲဖြစ်တယ်။ဗုဒ္ဓတရားတော်ရဲ့အရှိန်ဝါအောက်ကိုသူရောက်လာတဲ့အခါဒီလိုတတ်တဲ့အကူတူတွေကြောင့်သူဟာနောင်ဘဝပေါင်းများစွာမှာတိရစ္ဆာန်လိုပဲပြန်ပြီးခံရအောင်မှာပဲဆိုရဲကြောက်စိတ်တွေဟာသူ့နောက်တစ်ခေါက်ခေါက်လိုက်ပြီးထမင်းလုံး36တလို့ချောင်းနေတယ်။ဒီကြောက်စိတ်တွေနဲ့အတူတူတိရစ္ဆာန်တွေကိုတနာတဲ့စိတ်တွေလည်းသူ့နှလုံးသားထဲမှာအများကြီးပေါ်လာတယ်။အဲ့ဒီတနာစိတ်ကြောင့်ငါးတွေ၊ကနန်းတွေ၊ပဇွန်တွေ၊ကြက်တွေ၊ဘဲတွေကိုအဲ့ဒီအချိန်ကလေးကသူတက်နိုင်တယ်လို့ဝဲဝဲပြီးဘေးမဲ့ပေးနေရှိတယ်။ပိုးကောင်မွားကောင်ကလေးတွေကိုလည်းမတည်တံမဲ့မတည်အောင်သူတက်နိုင်တယ်လို့ကြိုးစားပြီးကယ်လေးရှိတယ်။ကုံကုံပြောမယ်။ပရွက်စိတ်ကလေးတွေပိုးကောင်ကလေးတွေကိုမနှိမ့်အောင်ဆိုတဲ့ရည်ရချက်နဲ့ဦးနုကလမ်းလျှောက်တဲ့အခါခေါင်းမမလျှောက်ဘူး။သူလျှောက်နေတဲ့လမ်းကိုများသောအားဖြင့်ကြီးပြီးလျှောက်လေးရှိတယ်။တိရစ္ဆာန်တွေကိုအသေးဆုံးတွေကစားပြီးအကြီးကြီးတွေအထိနီးမျိုးမျိုးနဲ့ကယ်ကယ်ဘူးတဲ့တာရကတွေဟာအများကြီးရှိပါတယ်။အဲ့ဒီအထဲကတာတကလေးကူကိုဒီနေရာမှာအချင်းချုပ်ပြီးပေါ်ပြလိုပါတယ်။ဦးနုဟာရန်ကုန်မြို့အစွန်နားစီမှာကဘာရေးဇေဒီကို1952ခုနှစ်လောက်မှာတည်ပြီးသွားတယ်။ဇေဒီတည်ပြီးရင်ထုံနှန်းဆင်လာရထီတော်တင်ပွဲတော်လုပ်ရတယ်။အဲ့ဒီပွဲတော်ကိုဝန်ကြီးချုပ်ဦးနုဟာခေါင်းရက်တိုင်တိုင်တခန်းတခနာကျင်းပခဲ့တယ်။ပွဲတော်လာသမျှလူတွေကိုအစားအသောက်မျိုးစုံတစ်နေ့လုံးတစ်ညလုံးကြွေတယ်။ဇက်ပွဲအငိမ်ပွဲအတီးအဆိုပွဲစက္ကပွဲမျက်လှဲ့ပွဲလက်ဝေပွဲအဆရှိတဲ့ပွဲမျိုးစုံကိုလည်းနေရောညပါလာသမျှလူတွေကိုအလကားပြတယ်။လူတွေဟာထီးထင်ပွဲကိုထောင်းနဲ့တောင်းနဲ့ချီးပြီးနေ့ညမစဲတသေးသေးလာကြတယ်။အဲဒါကြောင့်ခုနှစ်ရက်ကြာလို့ပွဲတော်ပြီးသွားတဲ့အခါကဘာရေးစီကြီးရဲ့ပဝန်းကျင်တဝိုင်းဟာအကြီးအကျယ်ညစ်ပတ်ပြီးတောင်းသိမကရင်ကောင်းတွေဟာတင်းကျပ်ပြည်နေတယ်။အဲဒါကြောင့်ကဘာရေးစီတို့ရဲ့ဂောဘကလူကြီးတွေဟာဒီရင်ကောင်းတွေကိုရှင်းပေးဖို့ရန်ကုန်မြူနစ်စပယ်ယုံကိုအကြောင်းကြားရတယ်။ရန်ကုန်မြူနစ်စပယ်ယုံကလည်းအလုသမားတွေကိုလွှတ်လိုက်တယ်။ဒီလိုသမားတွေဟာမော်တော်ကားတွေပေါ်ကGTD ဆေးတွေကိုတဲချနေတဲ့အချိန်မှာဝင်းကြီးချုပ်ဦးနုဟာကဘာရေးစီကြီးကိုဖူးမြော်ရအောင်ရောက်သွားတယ်။ဦးနုလည်းGTD ဆေးနဲ့အလုသမားတွေကိုမြင်တာနဲ့တပြိုင်နက်အချိန်ဖြုံးမနေဘူး။အောင်မလေးဒီဆေးတွေနဲ့သာဖြစ်ရင်ရင်ကောင်းတွေတေကုန်မှာပေါ့လို့ဩပြီးမြူနစ်စပယ်အလုသမားတွေကိုပြန်မှုအမိန်ပေးလိုက်တယ်။အဲ့ဒီနောက်ပိဋကတ်သုံးပုံကိုမြန်မာလိုပြန်နေတဲ့ဘုန်းကြီးလူရက်တွေကိုခေါ်လာပြီးသုံးရက်တိုင်းတနေ့နှစ်နာရီစီရတနာတုတ်ပရိတ်တော်ကိုအဆက်မပြတ်ယူပေးကြဖို့မင်းကျုပ်ကမြစ်တာရက်တယ်။သူကိုယ်တိုင်လည်းဝင်ပြီးရွတ်တယ်။တတရမြောင်းနေကြတော့ရှေးဥစွာလေမုန်နိုင်ကြတယ်။အဲ့ဒီလေထဲမှာရင်ကောင်တွေလွင့်ပါသွားတယ်။အဲ့ဒီနောက်မိုးအကြီးကျယ်ရွာချပြီးပဝင်းကျင်တစ်ခုလုံးတန်ရှင်းသွားတယ်။တခါမှတော့ဝင်းကြီးကျုပ်ဟာမိထီလာကံတော်ကြီးရဲ့တနေရာကကံပေါင်းပေါ်မှာလမ်းလျှောက်နေတော့မျိုးတွေရဲ့ငါးတွေကိုလှေရည်ထဲလောင်းထည့်နေတာတွေ့ရပြီးအတော်စိတ်ဆင်းရဲသွားတယ်။အဲဒါကြောင့်မေဒီလာခရံဝင်ကိုခေါ်လိုက်ပြီးဒီကံတော်ကြီးဟာလေယာဆက်ပြိုးရေးနဲ့တောက်ရီသုံးရီအတွက်အနန္တာမင်းဖောက်ပြီးသွားတဲ့ကံတော်ကြီးဖြစ်တယ်။ဒီကံကြီးထဲမှာအခုလိုငါးဖန်းခွင့်ပေးထားရင်အနန္တာမင်းကိုမယူသေးရရောက်နိုင်မယ်။အဲဒါကြောင့်ဒီကံထဲမှာဘယ်သူမှငါးမဖမ်းပါစေနဲ့ငါးတွေအားလုံးကိုဘိမ့်မဲ့ပေးလိုက်လို့ဦးနုကအမိန်ပေးလိုက်တယ်။မိထီလာမျိုးပေါ်ကလူတွေနဲ့နေသူနေသားတွေဟာဒီမိထီလာကံတွေကငါးတွေကိုပဲစားနေရပါတယ်။အခုလိုငါးဖန်းတော်ကိုပေးလိုက်ရင်ဒီမျိုးသူမျိုးသားတွေရဲ့အစာရေးတော်ရေးတွေဟာအတော်ခက်သွားပါလိမ့်မယ်လို့ခရိုင်ဝန်ကဝန်ကြီးချုပ်ကိုစင်ကြယ်လဲခြင်းနဲ့ဒါပေမဲ့မလဲဝန်တာနဲ့ကောက်ပါပြီလို့ပြောပြီးကံတော်ကြီးထဲမှာငါးမဖမ်းဖို့အမိန့်ထုတ်ပေးလိုက်တယ်။ဝန်ကြီးချုပ်ရန်ကုန်ပြန်လာနဲ့ခိုးဖမ်းတာပဲ။အမှုတန်းရာတန်းတွေကလည်းဒီလိုခိုးဖက်နေရဆိုတာသိရဲ။ဒါပေမဲ့ဒီလိုလော်ကီမဆန်တဲ့အမိန်မျိုးကိုချိုးဖောက်ပြစ်တာပဲကောင်းတယ်လို့များတွေးကြသလားမသိပါဘူး။ဘသူကမှငါးခိုးဖက်သူတွေကိုအေးမြူကြဘူး။1958ခုနှစ်မှာဥနုလက်ထက်ကအာနာကိုသိမ်းပြီးအိမ်ဆောင်အစိုးရတက်လာတော့မှပဲမိထီလာကံတော်ကြီးထဲမှာငါမဖမ်းရဆိုတဲ့ဝန်ကြီးချုပ်ရဲ့အမိန်ဟာပြတ်သွားပါတော့တယ်။1955ခုနှစ်မှာဝန်ကြီးချုပ်ဦးနုဟာဗန်ရုံးညီလာခံကိုတက်တယ်ညီလာခံအပြီးဇဂရာမြို့ကိုပြန်ကန်နေတဲ့အခါဦးနုဟာလွန်ခဲ့တဲ့3လလောက်ကဘူဂောပန်းဝင်းရင်ကိုအလဲသွားခဲ့ဘူးတာပြေးပြီးတည်ရတယ်အဲ့ဒီပန်းဝင်းရင်မှာပန်းပွင့်တစ်မျိုးရှိတယ်အဲ့ဒီပန်းပွင့်ရဲ့ဝတ်ဆံကို
ရှင်ကောင်ကလေးတွေပိုးကောင်ကလေးတွေအလွန်ကြိုက်တယ်။အဲဒါကြောင့်ဒီဝတ်ဆံကိုဝင်ပြီးစားကြတဲ့အခါပန်းပွင့်ဟာအလိုလိုပိတ်သွားပြီးရှင်ကောင်ပိုးကောင်ကလေးတွေဟာဒီပန်းပွင့်ထဲကထွက်လို့မရတော့ဘူး။အဲ့ဒီအထဲမှာပဲတဖြည်းဖြည်းတည်ကြရတယ်။ဥနုကဥယျာဉ်မှူးစီမှာခွင်တောင်းပြီးရှင်ကောင်ပိုးကောင်ကလေးတွေကိုပန်းပွင့်အတော်များများတွေကဖွင့်လွှတ်ခဲ့ဘူးရဲ့။ဘူဂောပန်ဥယျာဉ်ဟာဘန်ဒိုးနဲ့ဂျကာတာမြို့ရဲ့ဂျာကမော်တော်ကားလမ်းပေါ်မှာရှိရယ်။ဥနုကဘူဂောပန်ဥယျာဉ်ကိုသွားပြီးရှင်ကောင်ပိုးကောင်ကလေးတွေကိုအရင်တစ်ခေါက်ကလိုဘေးမဲ့ပေးခြင်းနဲ့အဲဒါကြောင့်ဘန်ဒိုးကဂျကာတာကိုလင်းရင်နဲ့မပြန်ပဲမော်တော်ကားနဲ့ပြန်ခြင်းနဲ့လို့အင်ဒိုနီးရှားရာရှိတွေကိုပြောတယ်။တနေ့လုံးမော်တော်ကားစီးရမယ်။ပြင်းစရာကြီးပြင်မမခံပါနဲ့။လင်းပြန်နဲ့ပြန်ပါလို့အဲ့ဒီရာရှိတွေကပြောကြတယ်။ဥနုနဲ့ပါလာတဲ့အဖော်တွေကလည်းလင်းမြန်နဲ့ပြင်ကျင်တယ်ဒါပေမဲ့ဥနုကတော့ဘသူပြောလို့မှမရတဲ့အတွက်မော်တော်ကားနဲ့ပြင်ဖို့အစီအစဉ်ပေးရတယ်ဘူဂောပန်းဥယျာဉ်ကိုရောက်တဲ့အခါဝင်းကြီးချုပ်ဥနုဟာပန်းပွင့်တွေအတော်များများကိုအားရပါးရဖြည်းဖြည်းပြီးရှင်ကောင်ပိုးကောင်ကလေးတွေကိုဘေးမဲ့ပေးခဲ့တခါမှာတော့မေယူစစ်သမောကလေးနဲ့ရခိုင်တိုင်းမှာခရီးသွားနေရင်ကြောက်ဖြူစိတ်ကန်းကြတော့စစ်သမောကရဲဘော်ကလေးဟာသူ့ကိုစားဖို့အတွက်ချက်ချင်းနှချင်းကိုထမ်းပြီးဆင်းလာကြတာဝင်းကြီးချုပ်ဦးနုမြင်လိုက်ရတယ်။အဲ့ဒါနဲ့ဦးနုဟာရေတပ်ဘူကိုခေါ်ပြီးအဲ့ဒီကြက်ချင်းတွေကကြက်တွေအားလုံးကိုအလှခံတယ်။ဝင်းကြီးချုပ်ကအလှခံတယ်ဆိုတော့ရေတပ်ဘူလည်းပဲညင်းနိုင်မလဲ။ထူလိုက်ရတာပေါ့။ရန်ကုန်ပြန်ရောက်တဲ့အခါအဲ့ဒီကြက်တွေကိုတရိတ်ဆန်ယုံတဲ့ကမှတ်တွေလောင်းတဲ့ချမ်းလို့တခုထဲမှာဦးနုကဘေးမဲ့ပြေးထားလိုက်တယ်။အခုလိုစိတ်တွေဖြစ်ပေါ်နေတဲ့ဦးနုဟာလူတွေကိုချုပ်တန်ချုပ်ရတဲ့ဖန်တန်ဖန်ရတဲ့တက်တန်တက်ရတဲ့အုတ်ချွေရင်းနေရာကြီးမှာမမျော်လင့်မဲ့ပြုံးခနဲ့အကြီးအကဲတက်လို့ရတဲ့အခါမရှောင်လွှဲတာတဲ့တာဝန်ကိုထမ်းဆောင်ရတာပဲကွာလို့သူ့ကိုယ်သူတရားချပေမဲ့နေရာတက်မှာတတော်နယ်နေသားထိုင်တာမကြောက်ဘူး။ဒါပေမဲ့သူဝါသနာပါတဲ့အလုပ်တွေကိုလုပ်ရတဲ့အခါဝင်းကြီးချုပ်လို့ရတာပြောသလိုလိုဖြစ်လာတယ်။ဥပမာလမ်းပေါ်ကလူတယောက်အနေနဲ့သာဆိုရင်ဆက်ထသင်္ကန်းရနာလို့ဘာသာရေးပွဲတော်ကြီးကိုသူဟာစိတ်တော်ကူးရဲမှာမဟုတ်ဘူး။ဝင်းကြီးချုပ်လို့ရလို့သာဒီပွဲတော်ကြီးကိုသူကောင်းဆောင်ပြီးကျင်းမနိုင်တာပဲလို့တွေးမိတဲ့အခါသူဟာဝင်းကြီးချုပ်လို့ရတာပြောတယ်ပိဋကတ်သုံးဖို့ကိုဘာသာပြန်နိုင်တာမြမဆွေတုံကျန်းကြီးကိုထုတ်ဝေနိုင်တာဟာသူဝင်းကြီးချုပ်လို့ရလို့ပဲလို့တွေးမိတဲ့အခါသူဟာဝင်းကြီးချုပ်လို့ရတာပြောတယ်အဲ့လိုသူပြောတဲ့အလုပ်တွေအများကြီးရှိပါသေးရဲ့အဲ့ဒီအလုပ်တွေတဲကအလုပ်တစ်ခုပေါ်မှာဝင်းကြီးချုပ်ဦးနုဟာအကျဉ်းကြီးခြေနဲ့နေတယ်ဝမ်းသာကြီးတာနေရဲ့အဲ့ဒီလုပ်ကတော့တခြားမှမဟုတ်ပါဘူးတနိုင်ငံလုံးမှာနသက်ယုံတွေကိုပိတ်ပစ်လိုက်တဲ့အလုပ်ဖြစ်တယ်ဒီလိုပိတ်တဲ့အမိန့်ကိုထုတ်တော့ကဒုတိယကဘာစကြီးအတွင်းမှာကျွမ်းနာတွေအသေးအပြောက်များတယ်။လေယာဉ်လုပ်ငန်းအတွက်ကျွမ်းနာတွေကိုအများကြီးလိုတယ်။ဒါကြောင့်ကျွမ်းနာကိုမတက်ရဘူးလို့ဥနုအကြောင်းပြတယ်။ဗြိတိရှားအစိုးရလက်ထက်ကထုတ်ပေးတဲ့နွားတက်လိုင်းစင်တွေပါအရွယ်ကောင်းပြီးလေယာဉ်အတွက်ခိုင်းကောင်းတဲ့ကျွမ်းနာတွေကိုမတက်ရ။ဦးနေတဲ့မစွမ်းတန်ဖြစ်နေတဲ့ကျွမ်းနာတွေကိုမှတက်ရမယ်လို့အတိအလင်းဖော်ပြထားတဲ့အတွက်အဲ့ဒီအတိုင်းအမိန့်ထုတ်ပြီးကောင်းကောင်းလုပ်လုပ်ပါတယ်။လေယာဉ်လုပ်ငန်းကိုမထိခိုက်နိုင်ဘူး။ဒါပေမဲ့ဥနုဟာကျွမ်းတော်တတာကိုမူအားဖြင့်မကြိုက်ဘူးခိုင်ကုံလုံးကမညာမတာရဲဆက်ခိုင်းဩလာတဲ့ခါကျတော့ကျွဲဥနွားအိုတွေကိုကျွေးမွေးဆောင်ရှောက်မထားပဲလက်သက်ယုံကိုပို့လိုက်တာဟာကျေးဇူးကမ်းမှုတွေထဲမှာအစိုးရကအစိုးဆုံးပဲလို့ဥနုယူဆတယ်လူစိုးတွေကိုတတ်ရတဲ့အခါဒီကောင်တွေဟာလူမှုကိုနှိပ်စက်တဲ့အကောင်တွေပဲလို့ဥနုကသူ့စိတ်ကိုဖြေးပြီးတတာကိုခွင့်ပြုလို့ရသေးတယ်တစ်သက်လုံးဝအောင်ခိုင်းလာပြီးအိုတဲ့ခါကျတော့နွားတက်ကလာကိုကျွေးနွားတွေရောင်းစားလိုက်တဲ့ကျေးဇူးကမ်းမှုမျိုးကတော့ခွင့်ပြုဖို့အတွက်ဥနုကသူ့စိတ်ကိုဘလို့မှဖြေလို့မရဘူးအဲဒါကြောင့်လေယာဉ်လုပ်ငန်းတွေကကျွေးနွားလိုတယ်ဆိုတဲ့အကြောင်းပြချက်ဟာမခိုင်လုံမဲ့သိရတာနဲ့အဲ့ဒီအကြောင်းပြချက်နဲ့ပဲဇော်အတင်းပြပြီးဝန်ကြီးချုပ်ဥနုဟာသူ့ယာရုတတန်းတစ်ခုလုံးမှာကျွေးနွားတတာကိုပိတ်ထားတယ်1958ခုနှစ်အလယ်လောက်မှာဝန်ကြီးချုပ်ဥနုဟာအာဏာအသိမ်းခံရတဲ့အခါအိမ်ဆောင်အစိုးရဟာဥနုရဲ့အမိန့်ကိုပယ်ဖျက်ပြီးကျွမ်းနွားသက်ခွင့်ပြုတယ်။1960အစလောက်မှာအထွေထွေရွေးကောက်ပွဲကျင်းပတဲ့အခါဥနုအဖွဲ့ကအနိုင်ရတယ်။အနိုင်ရတယ်ဆိုတာကိုသိတာနဲ့တပြိုင်နက်သူဝင်းကြီးချုပ်ဖြစ်လာရင်တခြားဘာတွေလုပ်မယ်ဆိုတာကိုဥနုမစဉ်းစားမိဘူး။နှစ်သက်ယုံနေပိတ်ပစ်တဲ့အမိန့်ကိုချက်ချင်းထုတ်ပေးဖို့ဆိုတာကိုပဲပြောခနဲ့စဉ်းစားမိရဲ့။အဲဒါကြောင့်လွတ်တော်ကဥနုကိုဝင်းကြီးချုပ်အဖြစ်မတင်မြှောက်ခင်၃ရက်လောက်အလိုမှာဥနုဟာအတွင်းဝင်ဦးဝင်းဖေကိုခေါ်လိုက်ပြီးအမိတ်စာတစ်စုံကိုအသင့်လုပ်ခိုင်းတာ ਨੇ လွတ်တော်မှာဥနုကိုဝင်းကြီးချုပ်အဖြစ်တင်မြှောက်ပြီးပြီဆိုတာနဲ့တပြိုင်နက်အရာရှိတူကဥဝင်းဖေကို
တယ်လီဖုန်းနဲ့ချက်ချင်းအကြောင်းကြားရမယ်အဲ့လိုကြားရင်ကြားချင်းဦးဝင်းဖီဟာအဲ့ဒီအမိန့်ကို wireless နဲ့တနိုင်ငံလုံးချက်ချင်းပို့ရမယ်ဒီအမိန့်ကိုရတဲ့အချိန်ကစားပြီးကျွဲနွားမတက်ရတပ်သူများကိုဥပဒေအရရေးယူမယ်ဆိုတာအဲ့ဒီအမိန့်ထဲမှာဖော်ပြထားတယ်စာကွဲဦးနုရဲ့အထုပ်ပတ်တွေကိုရေးရင်ဘေးရင်နဲ့နတ်အပေါ်မှာဦးနုကဘလို့သဘောထားတယ်ဆိုတာကိုနည်းနည်းတော့ဖော်ပြတင်တယ်ဗုဒ္ဓဘာသာမြန်မာတွေဟာလူမျိုးနဲ့ကြီးပြီးဘေးရင်ကိုယုံကြည်ကြတယ်ဗုဒ္ဓဘာသာမြန်မာတယောက်မှာသာသမီရရင်ဘေးရင်ဆရာစီသွားကလေးမွေးတဲ့အချိန်နေ့လခုနဲ့တက္ကရာကိုပေးပြီးဇာတာဖွဲ့ရတယ်အိမ်ဆောက်ချင်းနေကောင်းရတာရွေးဖို့အတွက်ဘေးရင်မေးရတယ်အလုပ်တစ်ခုခုလုပ်ချင်ရင်လည်းအဲ့ဒီလို့ဟာကောင်းရင်လားမကောင်းဘူးလားအကယ်၍ကောင်းတယ်ဆိုပြန်ရင်လဲဘယ်နေ့ဘယ်အချိန်မှလောက်ရမယ်ဆိုတာသိဖို့အတွက်ဘေးရင်မေးရတယ်ခီးသွားကန်နေအဲ့ဒီသွားမဲ့အရဟံကောင်းမကောင်းသိမသိသိရင်လဲဘယ်နေ့မှခီးသွားရမယ်ဆိုတာသိအောင်ဘေးရင်မေးရတယ်သားသမီးကိုအိမ်တော်ချတော့မယ်ဆိုရင်ဒီမင်းကလေးနဲ့ဒီယောက်ျားလေးဟာနေချင်းတည့်ရလားနှက်ခတ်ချင်းတည့်ရလားတည့်တယ်ဆိုပြန်ရင်လဲဘယ်နေ့ဘယ်နှစ်နာရီမှလက်ထက်ရမယ်ဆိုတာတွေကိုသိဖို့အတွက်ဘေးရင်မေးရတယ်နေတိုင်းမကောင်းရင်စေးစရာနဲ့ကုသတဲ့အပြင်ရတရားချေဖို့အတွက်ဘေးရင်မေးရတယ်။လင်မယားတစ်ချက်ချက်ရင်ဖြစ်ရင်လည်းရတရားချေဖို့အတွက်ဘေးရင်မေးရတယ်။တီးတဲ့အခါဘယ်နေ့ပဲချိန်မှမတားချရမလဲဆိုတာတခုလောက်ပဲကြံနေ။တခြားကိစ္စတွေအားလုံးလိုလိုဘေးရင်မေးရတာကြီးပဲ။တင်းအလောင်းကိုထားရတဲ့ရက်တွေဟာမဖြစ်ရမယ်စုံမဖြစ်ရဘူး။အလောင်းကို3ရက်5ရက်9ရက်ထားနိုင်တယ်။2ရက်4ရက်6ရက်မထားရဘူး။ဒီအစဉ်လာဟာမြမရီမှာခိုင်မာရှိနေတယ်။ဒါသာမရှိဘူးဆိုရင်အလောင်းကိုဘယ်နဲ့ထားရမလဲဆိုတော့ဘေးရင်မေးကြအောင်လားမသိဘူး။မောင်တို့ဟာဗုဒ္ဓဘာသာမြမဆိုတော့သူများတွေနဲ့မတူဘူး။သူတယောက်တည်းဝါကွက်ကြနေလို့ပဲဖြစ်မလဲ။သူလည်းဘေးရင်ကိုယုံတာပေါ့။သူဟာတက္ကသိုလ်ကျောင်းသားအရွယ်တုန်းကဆိုရင်သူ့မှာအင်္ဂလိပ်မြန်မာဒဏ်ရာရေးစာအုပ်ကလေးတအုပ်ရှိတယ်။အဲ့ဒီစာအုပ်ကလေးထဲမှာဘယ်နေရာရက်ရာသာဘယ်နေရာပြဿနာဘယ်နေရာဝါရမိတ်တုဆိုတာတွေကိုဖော်ပြထားတယ်။ရဲရစာဟာရက်ကောင်းပြတရားနဲ့ဝါရမိတ်တူဆိုတာကရဲဆိုးတွေမောင်တို့ကသူ့ပြတရားနဲ့ဝါရမိတ်တူရက်တွေမှာဆိုရင်တယောက်တယောက်နဲ့ရင်ဖြစ်မှာဆိုလို့အထူးသတိထားနေတယ်။နောက်ပြီးတော့လဲမွေးနေ့တောက်ကြတနေ့လာမှာသပင်မညက်ရဘူးလို့သူငယ်ကလေးကကြားဘူးနေတယ်။အဲဒါကြောင့်အဲ့ဒီနေ့တွေမှာသပင်ညက်တာကိုမောင်တို့အထူးရှောင်တယ်။ဒါတလေမေ့ပြီးအဲ့ဒီနေ့တွေမှာသပင်ညက်မရင်ဖျားတဲ့အခါဖျားတယ်။မဖျားရင်လဲတနေ့လုံးလုံးစိတ်ညစ်တယ်လို့ဖြစ်နေတတ်တယ်။သူနဲ့ចောင်းသားငယ်ချင်းတချို့ဟာចောင်းပည့်ရက်တွေမှာရွှေတကုံဇေယီတော်နဲ့စူးလေဇေယီတော်ကိုအဖူးမြော်သွားကြတယ်။ပြီးတဲ့အခါအဲ့ဒီဇေယီတွေမှာရှိတဲ့ဘေးရင်ဆရာကြီးစီဝင်းပြီးဘေးရင်မေးကြတာပဲ။ဒါပေမဲ့အဲ့ဒီအချိန်တုန်းကမောင်နှုတ်အကြိုက်ဆုံးဘေးရင်ဆရာကတော့တခြားလူမဟုတ်ဘူး။လဲရန်ကအင်္ဂဝိဇ္ဇာဆရာဖြစ်တယ်။သူ့နာမည်ကိုဥနုကောင်းကောင်းမှတ်ပြီးတော့ပါဘူး။ဥထွန်းမြတ်ထင်တယ်လို့ပြောပြဘူးတယ်။သူ့စီမှာဘေးရင်မေးရင်တစ်ချက်နဲ့တစ်ပဲပြီးရတယ်။တစ်ချက်ကိုသူယူတယ်။တစ်ပဲကိုဆုထားပြီးများလာတဲ့အခါနှစ်သက်ယုံမှာနွားဝယ်ပြီးဘေးမယ်ပေးတယ်။မောင်နှုတို့သူ့စီသွားတဲ့အခါငွေတစ်ချက်နဲ့တပဲကိုပေးပြတာနဲ့တပြိုင်နက်တခြားဘေးရင်ဆရာတွေလိုအချိန်တို့မွေးနေ့တို့မွေးလာတို့ကိုမေးမနေဘူး။သူ့ရှေ့ချထားတဲ့နိုင်ကိုကြီးပြီးမင်းဒီကိုအလားလမ်းမှာတော့ကနမဲမှာစိတ်ပါတဲ့မိမတယောက်နဲ့တွေ့တယ်မဟုတ်လား။သုံးရက်လောက်တုန်းကဘဲဥစားလို့မင်းပိုင်းလာရမယ်။နောက်ကိုတနင်္ဂနွေနေ့မှာဘဲဥစားနဲ့ပျောက်သွားတဲ့မင်းရဲ့လက်စွပ်ကိုနမဲမှာအုံးသူမဟုတ်အောင်ပါတဲ့လူတယောက်ကိုးထားတယ်။ကျတဲ့ဘရီးနေမနက်9နာရီအချိန်တန်းတပင်အောက်မှာထိုင်းအရှိစူးစူးကိုကြည့်ပြီးတညက်ခဲသုံးခဲစားလိုက်ပါ။ပြန်ရလိမ့်မယ်။ဆောင်းပွဲအောင်ချိန်ရင်ထောပတ်ထမင်းနဲ့စိတ်သားဟင်းကိုစား။ရွှေတကုံစီဒီရဲ့စနေတုန်းကရုပ်ပွားတော်တစုကိုရေသက်ပစ်လိုက်။အေကန်မုတ်ချက်ဆောင်းပွဲအောင်ရမယ်အစရှိသဖြင့်ဒီဆရာဦးထွန်းမြတ်ဟာဒုရုဒတော်ခေါ်တယ်။မောင်နှုတို့လူစုဟာဘေးဒီပညာကိုနားလည်ကြတာမဟုတ်ဘူး။အဲ့တော့အခုလိုဒုဒောက်ရှောက်ဟောတာမျိုးကိုသိကြိုက်ကြတယ်။အဲ့တော့မောင်တို့ဟာဒီထုတ်ကြတဲ့အတိုင်းမှာအလုပ်လုပ်နေရင်ဒိဗ္ဗစကုဆရာကျော်ဆိုတဲ့ပုဂ္ဂိုလ်တူဦးနဲ့တွေ့ရတယ်။သူကလည်းတမျိုးပဲတခြားဘေးရင်ဆရာတွေလိုကြောက်တင်ပုံနဲ့တွက်ချက်မနေဘူး။သူ့ကိုမင်းရင်သူ့မျက်စုကိုရှေးဥစွာမှိတ်လိုက်တယ်။၅မိနစ်လောက်ကြာမှမျက်စိပြန်ဖွင့်ပြီးဟောတာပဲ။သူလည်းအတော်စိတ်ဝင်စားစရာကောင်းတယ်။နောက်နှစ်နှစ်လောက်ကြာတဲ့အခါဖရာတရားတန်ခါရန္တာ၃ပါးပေါ်မှာကိုနုရဲ့ယုံကြည်မှုတွေဟာရှေးကနဲ့မတူတော့ဘူးပို့မှုခိုင်မာလာတယ်ဘာသာရေးဘုဒ္ဓတာကလည်းရှေးကနဲ့မတူတော့ဘူးပို့မှုများပြလာတယ်တနေ့မှာကိုနုဟာပုပ်ဗန္နတုတ်ကိုဖတ်ရတယ်အဲ့ဒီတုတ်ထဲမှာအဖြစ်အပျက်တစ်ခုကိုဖတ်ပြထားတယ်ဒီအဖြစ်အပျက်ကဒီလို
ရွာတရွာကကုန်တဲ့တူဟာသူ့သားကိုတခြားရွာတရွာကသူ့ငယ်ချင်းတူရဲ့သမီးနဲ့ပေးစားဖို့ကြောင်းလန်းခဲ့လက်ထက်တဲ့နေ့ကိုရောက်လာပြီးအဲ့ဒီရွာကိုသူတို့သားနဲ့မိတ်ဆွေတွေသွားမယ်လို့တဲ့အခါရွာထဲကဘေးရင်ဆရာတူကဒီနေ့နှက်ခတ်မကောင်းဘူးလို့တမ်းမြစ်တဲ့အတွက်မသွားကြရဘူးသူတို့သမီးရဲ့မိဘတွေဟာသူတို့သားမလာကြတဲ့အတွက်စိတ်ဆိုးပြီးသူတို့ရွာထဲကလူတစ်ယောက်နဲ့သူတို့သမီးကိုပေးစားလိုက်တယ်။နောက်နေ့ကျတော့နှက်ခတ်ကောင်းပြီလို့ဘေးရင်ဆရာရဲ့ပြောချက်အရသူတို့သားသိသွားတဲ့အခါသူ့နဲ့ကြောင်းလန်းထားသူဟာတခြားလူတို့နဲ့အိမ်တောင်ကျနေတာကိုမြင်ရပြီးစိတ်ပြက်ပြက်နဲ့ပြန်လာခဲ့ရတယ်။အဲ့ဒီအဖြစ်အပျက်ကိုညွှန်ပြတော်မူပြီးမြတ်စွာဘုရားကအသက်မရှိတဲ့နေလကျဲနှက်ခတ်တရားတွေဟာတတဝါတွေရဲ့ကောင်းကျိုးဆိုးကျိုးကိုမဖန်တီးနိုင်ဘူး။အဲ့ဒါကြောင့်အချိန်အခါကောင်းမကောင်းဆိုတာကိုသိချင်ရင်နှက်ခတ်ကြည့်ဖို့မလိုဘူး။ကိုယ်ကကောင်းတာကိုလုပ်နေတဲ့အချိန်ဟာကောင်းတဲ့အချိန်ပဲ။နှုတ်ကကောင်းတာကိုပြောနေတဲ့အချိန်ဟာကောင်းတဲ့အချိန်ပဲ။စိတ်ကကောင်းတာကိုကြံစည်စိတ်ကူးနေတဲ့အချိန်ဟာကောင်းတဲ့အချိန်ပဲလို့ဟောကြားတော်မူနေ။အဲ့ဒီပုပ္ပန္နတုတ်ကိုလေ့လာပြီးကတည်းကဘေးရင်အပေါ်မှာကိုနုရဲ့စိတ်ဟာတစ်မျိုးတစ်ပုံတိတိတသားကြီးပြောင်းသွားတယ်။အဲ့ဒီအချိန်ကစပြီးပေတင်တဲ့သူနဲ့အဆက်ပြတ်သွားတယ်ဒီလိုပြတ်သွားရင်ဘယ်ကမလဲသူတစ်လုံးဆောင်လာခဲ့တဲ့ရရစာပြတရာဝါရမိတ်တုဆိုတော့ရေးထားတဲ့ဒဏ်ရာကြီးကိုလည်းမဆောင်တော့ဘူးစပင်ညက်ချင်းရင်လည်းအားတဲ့နေ့တွေမှာညှက်လိုက်တာပဲအရင်တုန်းကလိုမွေးနေ့တောက်ကြတနင်္လာဆိုတော့ရက်ကိုမဆောင်တော့ဘူးမဆောင်တဲ့အတွက်ဘာမှလည်းမဖြစ်တော့ဘူးဂျပန်လက်ထက်မှာသူဝင်ကြီးဖြစ်တဲ့အခါသူကမဖိတ်ရပဲပေတင်စရာတဦးနှုတ်ဦးသာသူ့အိမ်ကိုဝင်လာတယ်။သူအတွေ့မခံဘူး။ဒေါ်မြအိမ်နဲ့သူ့သားသမီးတွေကိုပဲပေတင်ဟောပြီးပြန်သွားရတယ်။ဦးနှုတ်ဝင်းကြီးချုပ်ဖြစ်လာတဲ့အခါဦးနှုတ်နဲ့ရင်းနှီးတဲ့မိတ်ဆွေတွေဟာပေတင်စရာတချို့ကိုဦးနှုတ်စီ၃၄ချိန်လောက်ခေါ်လာဘူးတဲ့။အဲ့ဒီမိတ်ဆွေတွေကိုအားနာတဲ့အတွက်ဒီပေတင်စရာတွေကိုအတွေ့ခံတယ်။အိန္ဒိယမှာမိတ်ဆွေတချို့ရဲ့တိုက်တွန်းချက်အရလက္ခဏာစရာတချို့နဲ့ပေတင်စရာတချို့ကိုဦးနှုတ်တွေ့ခဲ့ဘူးတဲ့။တခါမှာတော့ဘေးရင်စရာတဦးဟောနေတော့ဥနုကမယုံတလို့သွားပြီးပြုံးပြီးတော့ဘေးရင်စရာစိတ်မချမ်းမသာဖြစ်ခဲ့ရဘူးလေသူ့စီကိုလာဖို့သူကိုယ်တိုင်ကဘေးရင်စရာတွေကိုဖိတ်တာသူကိုယ်တိုင်ဘေးရင်စရာတွေစီကိုသွားတာဘေးရင်စရာတွေစီကိုသူ့ကိုယ်စားတယောက်ကိုလော့ပြီးဘေးရင်မေးတံမျိုးတွေကိုပုပ္ပန္နတို့လေ့လာပြီးရအချိန်ကစားပြီးဥနုမှတ်မိတယ်လို့တခါမှမလုပ်ခဲ့ဘူးဒီလိုမလုပ်ခဲ့တာဘေးရင်စရာတွေကိုအထင်သေးလို့လည်းမဟုတ်ဘူးဘေးရင်ပညာကိုအထင်သေးလို့လည်းမဟုတ်ပါဘူးသူဘာမှနားမလည်တဲ့ပညာတရက်ကိုသူအထင်သေးလို့ပဲဖြစ်မလဲဒီလိုဆိုရင်ဗုဒ္ဓဘာသာမြန်မာတွေအတော်များများလုပ်နေကြတဲ့သူကိုယ်တိုင်လည်းတခါတော့ကဝမ်းမြောက်ဝမ်းသာစိတ်ရောကိုယ်ပါလုပ်ခဲ့ဘူးတဲ့ဘေးရင်မေးတဲ့အလုပ်ကိုဥနုဘာဖြစ်လို့မလုပ်ကြလဲပုပ္ပန္နတုတ်ထဲမှာမဲဆော်ဘုရားကကိုကကောင်းတာလုပ်နေတဲ့အချိန်နှုတ်ကကောင်းတာပြောနေတဲ့အချိန်စိတ်ကကောင်းတာကြံစည်စိတ်ကူးနေတဲ့အချိန်ဟာအချိန်ကောင်းလို့ဟောထားပြီ။အဲ့ဒီတရားကိုသိနေတဲ့လူတယောက်ဟာဘေးရင်မေးတဲ့လူကိုလှုပ်ဖို့မလိုတော့ဘူးလို့ဥနုကယူသဆိုယုံကြည်တယ်နဲ့။ဒီယုံကြည်ချက်ကြောင့်ဘေးရင်မမေးတာဖြစ်တယ်။တခြားအကြောင်းကြောင့်မဟုတ်ပါဘူး။ဘေးရင်မေးမဲ့စားဥနုဘာလုပ်တယ်ဆိုတာသိအောင်။ဒီနေရာမှာတရကတစ်ခုနှစ်ခုလောက်ဖော်ပြခြင်းနဲ့ဥနုကအိမ်တလုံးစောက်ခြင်းနဲ့ဘယ်နေ့ဘယ်အချိန်မှာစောက်ရမယ်ဆိုတာကိုဒေါ်မြကြီးကဘေးရင်မေးခြင်းနဲ့ဥနုကဘေးရင်မမေးခြင်းဘူးလက်သမားငှားလို့ရတဲ့နေမှာစဆောက်ခြင်းလေဒါပေမဲ့မဆောက်ခင်တည့်ရကြူပြီးအိမ်ဆောက်မဲ့နေရာမှာပရိယူခြင်းလေဒေါ်မြတ်ကြီးသဘောတူတဲ့အတွက်မဟာစီဆရာတော်နဲ့သာသနာရိပ်သာကယဟန်တော်တို့ကြွလာပြီးပရိယူပေးတယ်အိမ်သစ်ပေါ်မတက်ခင်ဘယ်နေ့တက်ရမယ်ဆိုတာမြမာရီဘေးရင်ဘေးလေးရှိတယ်ဥနုကတော့မမေးဘူးစောက်ပြီးနောက်တနေ့တက်တာပဲဒါပေမဲ့အိမ်ထဲမဝင်ခင်တကားဝါမှာတိဝါတပဋိကာရာကိုခန္ဓာကိုယ်ရွေးပြီးဖျားကိုကြော်တယ်။တမေးကြီးဆန်းဆန်းလက်ထက်ခံနေကြတော့ဘယ်နေ့ပဲအချိန်မှလက်ထက်ရမယ်ဆိုတာဘေးရင်မေးဖို့ပြဿနာပေါ်လာတယ်။ဥနုကမမေးခြင်းဘူး။သူအားမဲ့နေလက်ထက်ပေးလိုက်ခြင်းလေ။ဒါကြတော့တမီးနဲ့တမန်လောင်းရဲ့စိတ်ကိုထိခိုက်မယ်လို့ဒေါ်မြကြီးကကန့်ကွက်တာနဲ့ဥနုကမပြောဘူး။သူတို့ကြိုက်တယ်လို့ဘေးရင်မေးခွင့်ပြုတယ်။ဒါပေမဲ့လက်ထက်မဲ့မနဲ့ကြတော့တမီးနဲ့တမန်လောင်းဟာသူ့ဖျားခန်းထဲကိုလာရတယ်။ရှေးဥစွာဖျားကိုကြော်ငါးပါးတိလာယူကျန်ရသုံးပါးကိုစွန့်တော်ကနတ်မြမာတွေကိုလည်းဗလိနဲ့စာပူဇော်ပတ်တာပရိယောမေတ္တာဖို့အမြအတန်းဝေရတယ်ဒီလိုဆိုရင်လွတ်လပ်ရေးကြီးညာဖို့အတွက်ဥနုကဘေးရင်မေးပြီးဘေးရင်ဆရာတွေဟောတဲ့အတိုင်း1948ခုနှစ်ဇန်နဝါရီလ4ရက်မနက်4နာရီမိနစ်20အချိန်ကိုဥနုလက်ခံခဲ့တယ်ဆိုတာဥနုငြင်းနိုင်မလားဘိုးချုပ်အောင်ဆန်းတို့ကြာဆုံးပြီးဥနုဝင်းကြီးချုပ်ဖြစ်ခါစား3-4လအတွင်းမှာ
ဦးနုဟာဘေးရင်မေးပြီးဘေးရင်ဆရာတွေဟောတဲ့အတိုင်းအစိုးရအဖွဲ့ကိုနှစ်ကြိမ်သုံးကြိမ်လောက်ပြန်ပြန်ဖွဲ့ခဲ့ဘူးတယ်ဆိုတာကိုရောဦးနုညင်းနိုင်မလား။1962ခုနှစ်အတွင်းဒုတိယကြိမ်အာဏာမသိမ်းပြီးဘေးရင်ဆရာတို့ရဲ့ဟောပြောချက်အရဝင်းကြီးချုပ်ဦးနုဟာတနိုင်ငံလုံးမှာတဲပုံစီတွေအတည်ခိုင်းခဲ့တယ်ဆိုတာရောဦးနုညင်းနိုင်မလား။ညင်းနိုင်ပါတယ်။လွတ်လပ်ရေးကြီးညာရအောင်ချိန်ကောင်းရွေးဖို့အတွက်ဦးနုကဘယ်ဘေးရင်ဆရာကိုမှမမေးခဲ့ဘူး။သူကိုယ်စားမေးပေးစမ်းပါလို့လဲဘသူကိုမှမပြောဘူး။နှုတ်အတလီစာချုပ်ကိုလက်မှတ်ထိုးဖို့အတွက်ဦးနုပြီးလက်သွားတော့ဒုတိယဝန်ကြီးချုပ်ဗိုလ်လက်ရာနဲ့ဟင်္ဒရာဦးမြတို့ဘေးရင်မေးပြီးဝန်ကြီးချုပ်ဦးနုစီတန်ကျိုးတစ်ဆောင်ပို့လိုက်တယ်။တန်ကျိုးထဲမှာဘေးရင်အရဇန်နဝါရီလ4ရက်နေ့600ဟာလွတ်လပ်ရေးကြီးညာဖို့ကောင်းတဲ့ရက်တွေဖြစ်တယ်။အဲ့ဒီနှစ်ရက်အနက်ဝန်ကြီးချုပ်ဦးနုဟာစိုက်တဲ့ရက်ကိုရွေးပါလို့ဖော်ပြထားတယ်။ဇန်နဝါရီလ4ရက်နေ့ကိုရွေးရင်6ရက်နေ့ကိုရွေးတာတက်လွတ်လပ်ရေးကိုနှစ်ရက်ဆွဲပြီးရတယ်လို့တွေးပြီးဦးနုဟာဇန်နဝါရီလ4ရက်နေ့ကိုရွေးလိုက်တယ်။ဝင်းကြီးများအဖွဲ့ကို3-4ချိန်လောက်ပြန်ပြန်ဖွဲ့တဲ့အခါတုန်းကလည်းဦးနုကဘယ်ဘေးရင်ဆရာကိုမှမမေးခဲ့ဘူးပါဘူး။ဘယ်ဘေးရင်ဆရာကမှလည်းဦးနုကိုဒီလိုအစ်စ်ပြန်ဖွဲ့ဖို့မဟောခဲ့ပါဘူး။ဒါပေမဲ့ဝင်းကြီးအဖွဲ့ထဲမှာဝင်းကြီး3-4ပါးရှိတယ်။အဲ့ဒီဝင်းကြီးတွေဟာကိုကကောင်းတာလုပ်ဖို့နှုတ်ကကောင်းတာပြောဖို့စိတ်ကကောင်းတာကိုကျန်စီစိတ်ကူးဖို့ထက်ဘေးရင်ဆရာတွေစီကိုသွားဖို့မှာပိုးပြီးစိတ်ဝင်စားသူတွေဖြစ်တယ်။သူတို့မှာသူတို့ကိုးကွယ်ထားတဲ့ပရောဟိတ်တွေပုံတစ်ဖြူပုံတစ်ညိုတွေရှိတယ်။အဲ့ဒီပရောဟိတ်တွေပုံတစ်ဖြူပုံတစ်ညိုတွေကသူတို့ရဲ့ဝင်ကြီးတွေကိုအကြံပေးတယ်။အဲ့ဒီဝင်ကြီးတွေကဝင်ကြီးတွေအစိုးရအဖွဲ့နှုတ်ထွက်ပြီးသူတို့ပရောဟိတ်ကြီးတွေပုံတစ်ဖြူပုံတစ်ညိုတွေပြောထားတဲ့အချိန်မှာအစိုးရအဖွဲ့တက်ပြန်ဖွဲ့ဖို့ပြောကြတယ်။ဒီကိစ္စဟာဘာမှအရေးကြီးတဲ့ကိစ္စမဟုတ်တဲ့အတွက်ဝင်းကြီးချုပ်ဦးနုဟာဘာမှမပြောဘူးသူတို့သဘောအတိုင်းအစိုးရအဖွဲ့အစ်ကိုပြန်ဖွဲ့ပေးလိုက်တယ်အခုစာရေးနေတဲ့အချိန်ထိဦးနုဟာဒီပရောဟိတ်တွေကိုတစ်ချိန်တစ်ခါတော့မတွေ့ခဲ့ဘူးဗျတဲပုံစီဒီနဲ့ပတ်သက်တဲ့အဖြစ်အပျက်အမှန်ကဒီလိုဝင်းကြီးချုပ်ဦးနုဟာ1962ခုနှစ်ကုန်ကန်ဒီလောက်မှာပုပ်ပါတောင်ကပြန်လာတယ်သူ့မိရထားဟာပျော်ဝယ်ဘူတာကိုရောက်တဲ့အခါပျော်ဝယ်ကလွတ်တော်အမတ်ဦးသိမ်းမောင်နဲ့မိတ်ဆွေတစုမိရထားဘုဒ္ဓယုံပါဦးနုကိုလာတွေ့ကြတယ်ဦးနုရဲ့မိရထားထွက်သွားရင်တဲပုံစီဒီထီးတင်ဘွဲကိုသူတို့သွားကြမယ်လို့အမတ်ဦးသိမ်းမောင်ကပြောတဲ့အခါခမည်းတော်ဘာဖြစ်လို့တဲပုံစီဒီတဲရတယ်လဲတဲမဲ့တင်ခိုင်ခန့်ခန့်ကောင်းကောင်းမွန်မွန်အုပ်စီဒီကိုတဲပါလားလို့ဝင်းကြီးချုပ်ဦးနုကအမတ်ဦးသိမ်းမောင်ကိုအပြစ်တင်စကားပြောကြတယ်အမတ်ဦးသိမ်းမောင်ကသူတို့တဲချင်လို့တဲရတာမဟုတ်ဘူးအစိုးရရဲ့တာဒနာရေးဝင်းကြီးဌာနကအတက်ခိုင်းလို့တည်ရတာပါလို့ဖြစ်ရင်ရန်ကုန်ပြောင်းပြီးဝင်းကြီးများအစည်းအဝေးမှာဝင်းကြီးချုပ်ဦးနုကစုံစမ်းကြည့်တဲ့အခါသာသနာရေးဝင်းကြီးကတနိုင်ငံလုံးမှာတဲပုံစီစီတည်ဖို့အမိန့်ကိုသူ့ဌာနကထုတ်ပေးလိုက်တယ်လို့ဝန်ခံတယ်။နောက်ကိုစီစီတည်ခြင်းရင်ကောင်းကောင်းမွန်မွန်ခန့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 ်အုပ်စီစီတွေတည်ကြပါတဲပုံစီစီကိုဘယ်တော့မှမတည်ကြပါနဲ့လူတွေရဲ့ခြေနှင်းပဲဖြစ်နေတာကိုသူမကြခဏတွေးရဘူးတယ်လို့ဝင်းကြီးချုပ်ကဝင်းကြီးတွေကိုဩဝါဒပေးတယ်တော်မြတ်ကြီးကတော့ဦးနုနဲ့မတူဘူးဦးနုကိုဘေးရင်ဟောရအောင်လာတဲ့ဘေးရင်ဆရာတွေကိုဦးနုမတွေ့ချင်နေပါစေသူတိုင်ခံတွေ့တယ်အဲ့ဒီဘေးရင်ဆရာတွေထဲမှာသူအကြိုက်ဆုံးဘေးရင်ဆရာတွေကတော့တခြားဆရာတွေမဟုတ်ပါဘူးတော်မြတ်ကြီးရဲ့ဇာတာတွေကအင်မတန်ကောင်းတဲ့ဂျူတွေကြောင့်ဦးနုဝင်းကြီးချုပ်ဖြစ်ရတာလို့ဟောတဲ့ဘေးရင်ဆရာတွေပဲဖြစ်တယ်အဲ့ဒီလူများဟောပြီးဆိုရင်တော်မြတ်ကြီးဟာဝမ်းသာလွန်းလို့ထင်ပါရဲ့တဟဲဟဲနဲ့ရည်ရယ်စမြင်စွဲဝင်းကြီးချုပ်ဦးနုတိုင်းပြည်ကိုအုပ်ချုပ်တဲ့နေရာမှာနှက်မပါမပြီးဘူးဆိုတာကတော့ဘလို့လဲဘလောက်မှန်တယ်လဲ20နှစ်တိုင်းမြန်မာ21ရဲ့နေမှာဝင်းကြီးချုပ်ဦးနုဟာဗလိနှက်စာဘွဲကိုကျင်းပလေးရှိတယ်ဗလိနှက်စာဆိုတာတခြားမဟုတ်ပါဘူးနှက်တွေကိုအစားအသောက်နဲ့ပူဇော်ပတ်သားပြီးပြည်တော်စုသားတွေနဲ့ကဘာသူကဘာသားတွေကိုဘေးရန်အန္တရာယ်တွေကင်းလွတ်အောင်ကိုယ်စိတ်နှပြချမ်းသာအောင်ဆောက်ရှောက်ကြပါလို့ဆုတောင်းမြတ်တာပို့သားတဲ့ဘွဲဖြစ်တယ်ဒီဘွဲကိုအစိုးရရဲ့အခမ်းအနားတစ်ခုအဖြစ်သတ်မှတ်ထားပြီးအဲ့ဒီဘွဲကိုသမ္မတဝန်ကြီးချုပ်နဲ့သာသနာရေးဝန်ကြီးတို့အစဉ်တက်ရောက်ကြတယ်။ဦးနုကဗလိနှက်စာဘွဲကိုဒုတိယကမ္ဘာစစ်ကြီးအတွင်းကတကြိမ်တွေ့ခဲ့ဘူးရဲ့။အဲ့ဒီတော့ကဗလိနှက်စာဘွဲအကြောင်းကိုသူဘာမှမသိသေးဘူး။သူ့ရဲ့လူတွေလောက်တာကိုသူကရဲကြည့်သူအနေနဲ့ကြည့်ခဲ့ဘူးတာပါပဲ။ဝန်ကြီးချုပ်ဖြစ်လာတဲ့အခါမန္တလေးမှာတက်ကြီးဝါကြီးရဟန်းတော်ကြီးတွေကိုရှောက်ကြတော့ရင်ဟန်သာဝတီဆရာတော်စီကိုရောက်သွားတယ်။ဟန်သာဝတီဆရာတော်ကဝင်းကြီးချုပ်ကိုဩဝါဒပေးတယ်။ဩဝါဒပေးတဲ့အထက်မှာမြတ်စွာဘုရားဟောကြားတော်မူခဲ့တဲ့အပရိဟာနိယ108ပါးအကြောင်းကိုထည့်ပြီးအမိန့်ရှိတယ်။ဒ
ီအပရိဟာနိယ108ပါးဆိုတာစောရုပ်ချင်းမရှိအောင်ဆောင်ရွက်တဲ့အလုပ်9မျိုးလို့အဓိပ္ပာယ်ရတယ်။အဲ့ဒီ9မျိုးထဲမှာပလိနတ်စာပူဇော်ပတ်သက်ရတဲ့အလုပ်တစ်ခုပါလာတယ်။ပလိနတ်စာပူဇော်တယ်ဆိုတာနတ်တွေကိုအစားအသောက်တွေပူဇော်တာတစ်ခုတည်းကိုပြောတာမဟုတ်ဘူး။တက်နိုင်ရင်အဲ့ဒီလိုပူဇော်ပတ်သက်ကြမတက်နိုင်ရင်ဖျက်ရှိခိုးပြီးတဲ့အခါပိတ်ရွတ်ပြီးတဲ့အခါအလူအတန်းလှုပ်ပြီးတဲ့အခါအစရှိသဖြင့်ကောင်းတဲ့ကိစ္စတစ်ခုခုကိုဆောင်ရွက်ပြီးတဲ့အခါတိုင်းဆောင်ရွက်သူရရှိတဲ့ကုသိုလ်တွေကိုဝေငှယူကြပါဆိုပြီးနတ်တွေကိုနှုတ်နဲ့အမြတ်ဝေလိုက်ရင်ပလိနဲ့ပူဇော်လာရောက်တယ်။အစိုးရအဖွဲ့ဟာတက်နိုင်သားပဲအဲ့တော့ဖရားရဲ့အလိုတော်ကြအတိုင်းဖြစ်အောင်အနည်းဆုံးတစ်နှစ်တစ်ချိန်ကြနတ်တွေကိုအစားအသောက်နဲ့ပူဇော်ပါသားပြီးပလိနဲ့စာပွဲလုပ်ပါလို့ဟန်တာဝရီဆရာတော်ကဝင်းကျုပ်ဦးနုကိုဩဝါဒပေးတယ်။ရန်ကုန်ကိုပြန်ရောက်တဲ့အခါဦးနုကသာသနာ့ရေးဝင်ကြီးဦးဝင်းကိုဒီအကြောင်းပြောပြတယ်။ဝင်းကြီးဦးဝင်းကနိုင်ငံတော်ဩဝါဒစရိယအဖွဲ့ရဲ့ဆရာတော်ကြီးတွေကိုရောက်ထားတယ်။ဆရာတော်ကြီးကသူတို့ရဲ့ဩဝါဒကိုစာနဲ့ရေးပြီးအစိုးရအဖွဲ့ကိုပြန်ကြားတယ်။ဒီလိုပြန်ကြားတဲ့ဩဝါဒကိုဗလိနစာဝိနည်းစရာကျမ်းအမည်နဲ့အစိုးရကပုံနှိပ်ထုတ်ဝေခဲ့တယ်။အဲ့ဒီကျမ်းထဲမှာမြတ်စွာဘုရားရဲ့အလိုတော်ကြအတိုင်းဖြစ်အောင်ပလိနေစာပူဇော်ပတ်သက်ရမယ်လို့ဩဝါဒစီရဆရာကြီးတွေကအဆုံးအဖြတ်ပေးထားတယ်။အဲ့ဒီအဆုံးအဖြတ်ကိုရတော့မှဝန်ကြီးချုပ်ဦးနုဟာပလိနေစာပူဇော်ပတ်သက်ပွဲကိုနှစ်စဉ်နှစ်တိုင်းမြန်မာနှစ်စဉ်တည့်ရက်အမှာကျင်းပခဲ့တယ်။မြတ်စွာဘုရားရဲ့တရားတော်ကိုလေ့လာကြည့်ရင်ဒါနသီလဘဝနာဆိုပြီးအဓိကအပိုင်းကြီး၃ပိုင်းရှိတာကိုတွေ့ကြရလိမ့်မယ်။ဒါနဆိုတာပေးကဲဆွံ့ကြတာသီလဆိုတာကိုယ်ကမကောင်းတာမလုပ်အောင်နှုတ်ကမကောင်းတာပြောအောင်ဆောင်ထိန်တာဘဝနာဆိုတာစိတ်ကိုတည်ငြိမ်အောင်လုပ်ပြီးမိမိရဲ့ရုပ်နဲ့စိတ်တို့ရဲ့မမြဲတဲ့သဘောကိုမြင်အောင်ကြည့်တာဖြစ်တယ်။ဒါနမှာဆိုရင်လှူတဲ့သူဟာမိမိရဲ့ဥစ္စာပစ္စည်းကိုသာမကဖြစ်နိုင်ရင်သာသမီမယားတွေကစားပြီးမိမိရဲ့အသက်ကိုပါလှူရမယ်လို့မြတ်စွာဘုရားဟောကြားထားတော်မူတယ်။အလူခံပုဂ္ဂိုလ်တွေဆိုပြန်ရင်လည်းဘုရားပြည့်စုံကဗုဒ္ဓနဲ့တန်ခါကိုသာလှူရမယ်လို့မြတ်စွာဘုရားဟောတော်မူဘူး။ဖြစ်နိုင်ရင်နတ်တွေမြန်မာတွေကိုလည်းစားကောင်းတောက်ဖွယ်တွေလှူရမယ်လူတွေကိုလည်းလှူရမယ်လူတွေမှာလည်းလူမျိုးမရွေဘာသာမရွေလှူရမယ်ကုန်ကုန်ပြောမယ်တရိတ်ဆန်တွေကိုပါအစားအသောက်လှူရမယ်စေးလှူရမယ်ကောင်းကောင်းမွန်ချမ်းသာနေအောင်နေရာထိုင်ခင်းတွေကိုလှူရမယ်လူသည်များအချီးနီးရဲ့လဟတာပဲတော့မှမဖြစ်ဘူးကုသိုလ်တွေဖြစ်ပြီးဒီကုသိုလ်တွေဟာလှူတဲ့လူကိုဒီဘဝမှာလည်းအကျိုးပြန်ပေးနိုင်တဲ့နောက်ဘဝတစ်ခုခုမှလည်းအကျိုးပြန်ပြီးနိုင်တယ်။ဒီသဘောနဲ့မြတ်စွာဘုရားကနတ်ပြမာတွေကိုစားကောင်းတောက်ဖွယ်ရီလှူဒန်းကြပူဇော်ပါသာကြလို့တိုက်တွန်းတော်မူခဲ့ခြင်းဖြစ်တယ်။ဗလိနေစာပူဇော်ပါသာတဲ့အခါအစာအသောက်တွေကိုလှူတာအပြင်အင်မတန်ကောင်းတဲ့အချက်တစ်ချက်လည်းရှိသေးတယ်။အဲ့ဒါကတော့တခြားတော့မဟုတ်ဘူး။ကဘာသူကဘာသားတွေကိုယ်စိတ်နှပြချမ်းသာအောင်ဆူတောင်းတာဖြစ်တယ်။ဒီလိုဆူတောင်းတဲ့အခါတကယ်မေတ္တာစိတ်ဖြစ်အောင်အထူးဆင်ခြင်ပြီးစုတောင်းနိုင်ရင်နတ်ပြမာတွေကိုအစာအသောက်လှူတာထက်ပိုပြီးကုသိုလ်ရတယ်လို့မြတ်စွာဘုရားဟောကြားတော်မူတယ်။နတ်ပြမာတွေရဲ့စီစဉ်တွေဟာလူတွေရဲ့စီစဉ်တွေထက်မနှိုင်းယှဉ်တောင်ကြီးကျယ်တယ်။အဲဒီတော့နတ်ပြမာတွေဟာလူတွေကိုစောင့်ရှောက်ဖို့ဆိုတာများသောအားဖြင့်မေ့နေကြတယ်။သူတို့ရဲ့စီစဉ်ကိုခံစားနေကြတာနဲ့ပဲအချိန်ကုန်နေကြတယ်။အဲအရာကြောင့်ယန္တနာတုတ်ထဲမှာမြတ်စွာဘုရားကပလိနေစာနေရောညပါပူဇော်ပတ်သားတဲ့လူတွေကိုခူညီဆောင်ရှောက်ဖို့မမေ့ကြနဲ့လို့တော့နတ်ပြမာတွေကိုတတိပေးခဲ့ရဘူးတယ်အဲ့ဒါကြောင့်နတ်ပြမာတွေဟာလူတော်ဝါတွေကိုအစင်ထာဝရကူညီဆောင်ရှောက်ကြလိမ့်မယ်ဆိုတာအမြဲတမ်းမျှော်လင့်ထားလို့မရဘူးနတ်ပြမာတွေကအကူညီသည်ဖြစ်စေမကူညီသည်ဖြစ်စေဒါနကုသိုလ်ဖြစ်အောင်မေတ္တာဘဝနာကုသိုလ်ဖြစ်အောင်ဗုဒ္ဓဘာသာဝင်တွေဟာနတ်ပြမာတွေကိုမိမိတို့တက်နိုင်သလောက်ပူဇော်ပတ်သားတဲ့နယ်လို့အနုယုံကြည်နေတယ်အခုလိုပလိနေစာပဲကျင်းပါနေတာကိုပြည်သူလူထုလောကနဲ့ယဟန်တော်များလောကမှာဘာမှပြောတတ်မကြရဘူးတရားတော်ကိုလည်းမသိပဲဗုဒ္ဓဘာသာဝင်တွေလုံနေကြတဲ့အင်္ဂလိပ်စာတသမားတွေရဲ့ရက်ကွက်မှာတော့တချို့လူတွေဟာဒီလိုပလိနေစာပူဇော်ပတ်သားနေကြကိုပြက်ရယ်ပြကြတယ်အနောက်နိုင်ငံကစာရေးဆရာတွေသတင်းတောက်တွေဟာမြန်မာပြည်ကိုရောက်လာတဲ့အခါစကားပြောဘာသာကက်ကဲကြောင့်တခြားလူတွေနဲ့တွေ့ခွင့်မရကြဘူးဒီအင်္ဂလိပ်စာတသမားတွေနဲ့ပဲတွေ့ရတာပဲဒီအနောက်နိုင်ငံကသတင်းစာဆရာတွေနဲ့စာရေးဆရာတွေယုံကြည်ကိုးကွယ်နေတဲ့ဘာသာထဲမှာထာဝရသခင်နဲ့အင်ဂျယ်ဆိုတဲ့ထာဝရသခင်ရဲ့တမန်တော်တွေချွေရင်သင်းမင်းတွေပဲပါတယ်လက်တွေမပါဘူးအဲ့ဒါကြောင့်
နတ်တွေအကြောင်းကိုသူတို့ဘာမှမသိကြဘူးဗုဒ္ဓတရားတော်အရာတတဝါတွေနေတဲ့နေရာတွေကိုဘုံတွေလို့ခေါ်တယ်အဲ့ဒီဘုံတွေဟာမြမဘုံပေါင်း20နတ်ဘုံပေါင်း6ဘုံလူဘုံ2ဘုံအပယ်လေးဘုံဆိုပြီးဘုံပေါင်း32ဘုံရှိတယ်ဆိုတာလည်းသူတို့မသိဘူးအဲ့တော့ဒီစာရေးဆရာတွေနဲ့သတင်းစာဆရာတွေဟာမြမဘီကအင်္ဂလိပ်စာတက်သမားတွေစီကဗလိနဲ့စာပွဲအကြောင်းကိုကြားရတဲ့အခါသူတို့အထက်ကသဘောထားကြည့်သူများကဝင်းကြီးချုပ်ဦးနုကိုတနာကြတယ်။ဒီဦးနုဟာတက္ကသိုလ်မှာလည်းစာသင်ခဲ့ဘူးတဲ့။အနောက်နိုင်ငံတွေကိုလည်းရောက်ဘူးတဲ့။အဲ့ဒါနဲ့တောင်လောကမှာမရှိတဲ့နတ်တွေကိုဗလိနဲ့စာပူဇော်ပတ်တာလေ။ဒီမရှိတဲ့နတ်တွေကပြည်တော်စုသားတွေကိုကူညီဆောင်မအောင်တောင်းပန်တိုးရှိုးနေတယ်လို့တွေးမိပြီးစုတ်တက်တက်ရင်တစ်ခက်ခန့်နဲ့ဦးနုကိုအင်ပရန်တနာနေကြတယ်။သဘောထားမကြည့်တဲ့စာရေးဆရာတွေနဲ့သတင်းစာဆရာတွေကတော့မြမဘီကအင်္ဂလိပ်စာတက်သမားတွေနဲ့ရောရောင်းပြီးတဝါဝါနဲ့ဥနုကိုပြည့်ရပြကြတယ်။သိပ္ပံပညာမထွန်းကားရင်ရှေးခေတ်တွေတုန်းကကဘာသူကဘာသားတွေဟာတောင်ကြီးတွေသစ်ပင်ကြီးတွေလေမုန်တိုင်းတွေလှိုင်းတဘိုးတွေမိုးရိုးပြတာတွေကိုတွေ့ရတဲ့အခါအင်မတန်ကြောက်လန့်ပြီးသူတို့တွေ့ရတာတွေကိုတတဝါတွေရဲ့ကောင်းကျိုးဆိုးကျိုးဖန်တီးနိုင်တဲ့တကိုးရှင်တွေအဖြစ်နဲ့ကြံ့ကြံ့ဖန်ဖန်ယုံကြည်လာကြတယ်။အဲ့ဒီယုံကြည်မှုတွေကတိုက်တွန်းလှုပ်ဆော်ပေးတဲ့အတွက်အဲ့ဒီမြန်ရတာတွေကိုကိုးကွယ်ရတယ်အဖြစ်နဲ့ဒီကဘာသူကဘာသားတွေကိုးကွယ်လာကြတယ်ပူဇော်ပတ်သားလာကြတယ်နတ်တွေကိုပူဇော်ပတ်သားတဲ့အတွက်ဝန်ကြီးချုပ်ဦးနုကိုလည်းအဲ့ဒီစာရေးဆရာတွေနဲ့သတင်းစာဆရာတွေဟာအခုပြောခဲ့တဲ့ကဘာသူကဘာသားတွေနဲ့သတင်းစာတွေထားပြီးကြံ့ကြံ့ဖန်ဖန်ယုံကြည်တတ်သူတယောက်အဖြစ်နဲ့သူတို့ရဲ့စာအုပ်တွေစောင်းမားတွေထဲမှာဖော်ပြထားတာတွေ့ရတယ်သူတို့ဘာရဲ့ဘာသာအကြောင်းကိုဘာမှမသိဘဲနဲ့အရင်ပုတ်ခတာမကောင်းဘူးမြန်မာပြည်မှာလည်းဒီစာရေးဆရာတွေနဲ့သတင်းစာဆရာတွေလိုသူတစ်ပါးရဲ့ဘာသာကိုအရင်ပုတ်ကတ်သူတွေအတော်များများရှိတယ်။မြန်မာပြည်မှာဗုဒ္ဓဘာသာဝင်တွေဟာဇေဒီတော်တွေကိုတည်ကြပြီးအဲ့ဒီဇေဒီတော်တွေထဲမှာဖျားထက်တော်တွေ၊တန်ဃာထက်တော်တွေ၊ငွေပြားရွှေပြားတွေမှာထူထွင်းထားတဲ့တရားစာတွေကိုဌာပနာကြတယ်။သူတို့ဟာဇေဒီတော်ကအုပ်တွေကိုရှ िख ိုးတာမဟုတ်ဘူး။အတွင်းမှာရှိတဲ့ထက်တော်တွေတရားစာတွေကိုရှ िख ိုးကြတာဖြစ်တယ်။အဲ့လိုရှ िख ိုးကြရင်လူနဲ့မြန်မာတတ္တဝါတွေကိုဥနာတိကွဲအဆရှိတဲ့တန်တရာဝစင်းရဲတွေကလွတ်မြောက်စေနိုင်တဲ့တရားတော်တွေကိုဟောကြားတော်မူတဲ့မြတ်စွာဘုရားရဲ့ဂုဏ်တော်တွေကိုအာရုံပြုရတယ်။မြတ်စွာဘုရားရဲ့ရုပ်ပွားတော်တွေကိုရှ िख ိုးတဲ့အခါမှာလည်းကြောက်ရွံ့တွေသစ်သားရုပ်တွေကိုရှ िख ိုးတာမဟုတ်ဘူး။ဘုရားရဲ့အခုပြောတဲ့ဂုဏ်တော်တွေကိုအာရုံပြုပြီးရှ िख ိုးကြတာပဲ။ဒီချက်တွေကိုမြန်မာပြည်ကခရစ်ယာန်အနေနဲ့မွတ်စလင်တွေကောင်းကောင်းသိဖို့မပေါ်ဘူး။အဲဒါကြောင့်ခရစ်ယာန်တချို့နဲ့မွတ်စလင်တချို့ကဗုဒ္ဓဘာသာဝင်တွေဟာအုပ်ပုံနဲ့စင်တုကိုးကွယ်နေတဲ့လူတွေပဲလို့ဆွဆွဲပြီးသူတို့အထက်မှာသဘောထားကြည့်သူတွေကဗုဒ္ဓဘာသာဝင်တွေကိုတနာကြတယ်။သဘောထားမကြည့်သူတွေကပြည့်ရည်ပြူကြတယ်။ဗုဒ္ဓတရားတော်ထဲမှာ God ဆိုတာမရှိဘူး။ Allah ဆိုတာမရှိဘူး။အဲဒါကြောင့်ဗုဒ္ဓဘာသာဝင်တချို့က God နဲ့ Allah ဆိုတာတွေဟာတကယ်ရှိတာတွေလည်းမဟုတ်ဘဲနဲ့အဲဒါတွေကိုဒီခရစ်ယာန်တွေနဲ့မွတ်စလင်တွေကိုးကွယ်နေကြတယ်။သူတို့ကိုကယ်မဖို့အမျိုးမျိုးဆူတောင်းနေကြတယ်ဆိုပြီးဒီဗုဒ္ဓဘာသာဝင်တွေအထွေမှာသဘောထားကြည့်သူတွေကခရစ်ယာန်နဲ့မွတ်စလင်တွေကိုတနာကြတယ်သဘောထားမကြည့်သူတွေကပြည့်ရည်ပြုကြတယ်ဒီသတင်းတွေကိုကြားရတဲ့အခါတိုင်းဦးနုကအင်မတန်စိတ်မချမ်းသာဖြစ်တယ်သူပြောဆိုနိုင်တဲ့လူတွေဆိုရင်ဗုဒ္ဓဘာသာဝင်တွေပဲဖြစ်ဖြစ်ခရစ်ယာန်တွေနဲ့မွတ်စလင်တွေပဲဖြစ်ဖြစ်ချက်ချင်းခေါ်တွေ့ပြီးသူတစ်ပါးဘာသာအကြောင်းကိုကောင်းကောင်းလည်းမသိဘဲနဲ့ဘာဖြစ်လို့ပုတ်ခတ်ခြင်းရတယ်လဲဒီလိုပုတ်ခတ်တာအင်မတန်ယုံညံ့ကြတယ်မပုတ်ခတ်ကြနဲ့လို့ဆုံးမလေးရှိရဲ့ဥနုဟာရောင်စုံတပုံတွေအဝိုင်းခံနေရတဲ့အခါမှာပဲဖြစ်ဖြစ်ရောင်စုံတပုံတွေရဲ့ဘေးကလွတ်မြောက်တဲ့အခါမှာပဲဖြစ်ဖြစ်ဝင်းကြီးရုပ်လို့ရတဲ့အခါမှာပဲဖြစ်ဖြစ်အာနာလူသူတွေရဲ့လက်တွဲမှာအချုပ်ခံနေရတဲ့အခါမှာပဲဖြစ်ဖြစ်အခက်အခဲတစ်ခုနဲ့ရင်ဆိုင်နေရတဲ့အခါမှာပဲဖြစ်ဖြစ်ဒီကကဲကိုကြော်နေနိုင်တဲ့အခါမှာပဲဖြစ်ဖြစ်ဗုဒ္ဓတရားတော်ကိုယုံကြည်လက်ခံလာတဲ့အချိန်ကစပြီးဒီကနေ့ထိသူအင်မတန်မကျဲမမာဖြစ်နေတဲ့အခါမျိုးမှာတပါနေ့စဉ်နေ့တိုင်းသူပါတွေလုပ်တယ်ဆိုတာဒီနေရာမှာအကျဉ်းလောက်ဖော်ပြခြင်းနဲ့နနက်၄နာရီလောက်မှာအိယာကထားတယ်၄နာရီခွဲလောက်ဖျားကန်းနဲ့ဝင်တယ်ရှေးဥသွားရန္နာသုံးမကိုကတော့၅ပါးတိလသို့မဟုတ်၈ပါးတိလကိုခံယူပြီးပရိတ်ရွတ်တယ်နနက်၅နာရီလောက်မှာရန္နာသုံးမကိုရည်စူးပြီးစွန့်တော်ကတဲ့စနေနေ့တိုင်းမှာရန္နာသုံးမကိုစွန့်တော်ကတဲ့အပြင်ပြမာရီနဲ့နတ်တွေကိုလည်းပလိနဲ့စာပူဇော်ပတ်တာတယ်။အဲဒီနောက်မေတ္တာပို့အမြတ်တန်းဝေကမနက်6နာရီခွဲလောက်မှာမနက်ပိုင်းအထွက်ပြီးသွားတယ်။စွန့်တော်နဲ့ပလိနဲ့စာကတ်တဲ့အခါအသားမထည့်ဘူး။
ဆန်ကိုချက်ထားတယ်ဆုံးထဲတယ်။နောက်ပြီးတော့မုံမျိုးစုံနဲ့တသားတွေကိုထဲတယ်။ကော်ဖီနဲ့ရေချမ်းကိုလည်းထဲတယ်။ဓာမီးရှိပေမဲ့ဖျောင်းနိုင်ကိုလည်းကတ်လှူသေးတယ်။ဆုံးတော်ကတ်တဲ့အခါလူတွေနဲ့တွေပြမာတွေကိုအူနာတီကွဲအဆရှိတဲ့တန်တရာဝစင်းရဲတွေကလွတ်မြောက်စေနိုင်တဲ့တရားကိုဟောတော်မူတဲ့ဖျားအဲ့ဒီဖျားရဲ့တရားတော်အဲ့ဒီဖျားရဲ့တပည့်များဖြစ်ကြတဲ့တန်ဃာတော်တွေကိုတတ်နိုင်သလောက်ကျေးဇူးဆက်တဲ့အနေနဲ့စွန့်တော်ကတ်လူပါတယ်လို့နှုတ်ကဆိုပြီးကတ်တယ်။ဗလိနဇာပူဇော်တဲ့အခါမှာတော့တပည့်တော်ထက်အတအားဖြင့်၎င်းဂုံအားဖြင့်၎င်းကိုကျင်တရားအားဖြင့်၎င်းပုံမူကြီးမားမြင့်မြတ်တဲ့မြမာနဲ့နှစ်တွေကိုရည်မှန်းပြီးဗလိနဇာပူဇော်ပါတယ်လို့ဆိုပြီးပူဇော်ပတ်တာတယ်။ခရီးထွက်တဲ့အခါတွေမှာဆိုရင်မြမာပြည်တွင်းမှာပဲထွက်ထွက်နိုင်ငံခြားကိုပဲထွက်ထွက်ဥနုမှာတက်တာပေါ်ပေါ်နဲ့လှုပ်ထားတဲ့လက်ဆွဲတက်တာကလေးတစ်လုံးပါတယ်။အဲ့ဒီတက်တာထဲမှာတက်တာကလေးတစ်လုံးရှိတယ်။အဲ့ဒီတက်တာနှလုံးကိုဖွင့်လိုက်ရင်ဇပွဲကုံတစ်ကုံဖြစ်လာတယ်။နည်းနည်းပူကြီးတဲ့ဇပွဲကုံပေါ်မှာရဏသုံးပါးအတွက်စွန့်တော်ကတည်းဇပွဲကုံငယ်မှာပေါ့။နှစ်မြမာတွေအတွက်ပလိနဆာကတည်းအဲ့ဒီလက်ဆွဲတက်တာကလေးထဲမှာစွန့်တော်နဲ့ပလိနဆာအတွက်ပကံများတွေကော်ဖီပကံတွေရေချမ်းဖန်ခွက်တွေနဲ့ဖျောင်းနိုင်ထုံးဖို့စင်ကလေးနှစ်ခုကိုပါထည့်နိုင်တယ်။ဒီလက်ဆွဲတက်တာကိုခီးသွားတဲ့အခါတည့်သွားရတာမတက်တာလားဘူး။အထူးသဖြင့်နိုင်ငံသားတွေကိုသွားတဲ့အခါမတက်တာဘူး။အဲဒါကြောင့်ဒီတက်တာကိုတည့်သွားပါနဲ့။ရောက်တဲ့နေရာတွေမှာဇပွဲကုံနဲ့ပကံတွေဖန်ကွက်တွေရှိပါတယ်လို့မိတ်ဆွေတွေကအကြံပေးပေမဲ့ဦးနုနားမထောင်ဘူး။အရက်တောက်တဲ့လူတွေသုံးမိသားဇပွဲကုံတို့ပကံတို့ဖန်ကွက်တို့ကိုစွန့်တော့ကတဲ့နေရာမှာမသုံးချင်ဘူးလို့ဦးနုပြန်ပြေတယ်။ဒီတက်တာကိုတတော်ရေးဝန်ကြီးဌာနကဥနုအတွက်အထူးလုပ်ပေးထားရတယ်။အိမ်မှာဆိုရင်ဗလိနဆာကိုစနေနေ့မှာကတ်တယ်။ခီးထွက်တဲ့အခါမှာတော့စွန့်တော်ကတ်တယ်လို့ပဲဗလိနဆာကိုနေ့စဉ်ကတ်တယ်။ဥနုကစွန့်တော်နဲ့ဗလိနဆာကိုတခြားနေရာတွေအပြင်ဝန်ကြီးချုပ်နေရူးရဲ့အိမ်မှာလည်းကတ်ဘူးတယ်။မော်စကိုကမိုင်းဆယ်လောက်กว่าတဲ့ထီးယူးပင်တော်ထဲမှာစောက်ထားတဲ့စတာလင်ရှိစဉ်တုန်းကသူ့အနားယူလေးရှိတဲ့အပန်းဖြေရိတ်တံမှာလည်းကတ်ဘူးတယ်။အနောက်နိုင်ငံတွေမှာဆိုရင်ဆန်နဲ့ချက်ထားတဲ့စွန်းကိုရာခဲ့တယ်။မရတာများတယ်။ဒါပေမဲ့အဲ့ဒီစတာလင်ရဲ့အပန်းဖြေရိတ်တံမှာကတ်တုံးကတော့တခြားကတ်စရာတွေအပြင်ဆန်နဲ့ချက်ထားတဲ့စွန်းကိုလည်းရတယ်။လန်ဒန်ကရစ်စ်ဟိုတယ်မှာလည်းကတ်ဘူးတယ်။ဝါရှင်တန်ကဘလဲယာအိမ်မှာလည်းကတ်ဘူးတယ်။ညဘက်ဆိုရင်၈နာရီလောက်ကစားပြီးပရေရွမေတ္တာပို့အမျှအတန်းဝေတယ်။၉နာရီလောက်မှပြီးသွားတယ်။ညဘက်မှာအပြင်ထွက်စရာရှိမယ်။တခြားအလုပ်တစ်ခုခုလုပ်စရာရှိမယ်ဆိုရင်နေ့လယ်မှာဖြစ်ဖြစ်ညနေမှာဖြစ်ဖြစ်ညဘက်ရွတ်စရာရှိတဲ့ပရိတ်ကိုရွတ်ထားလိုက်တယ်။အဲ့ဒီအတိုင်းဆောင်ရွက်နေတာနှစ်ပေါင်းအတော်ကြာသွားပါပြီ။အဆုံးအထိကြည့်ရှုအားပေးခဲ့တဲ့အတွက်ကျေးဇူးထူးတင်ရှိပါတယ်။နောက်များမှာလည်းယခုလိုဗီဒီယိုလေးတွေကိုကြည့်ရှုခြင်းနဲ့ဆိုရင်တော့ကျွန်တော်တို့ channel လေးကို subscribe လုပ်ထားကြပါအောင်လို့တောင်းဆိုချင်ပါတယ်။နောက်ဗီဒီယိုမှာပြန်တွေ့ကြပါမယ်။